မင်္ဂလာညချမ်းလေးပါရှင်ကျမတို့ရဲ့ A Story Entertainment Channel ကနေပရိသတ်တွေကြိုက်ဘုသူတရဆရာစေဝန်စားဖွဲ့ရအကြောင်းအရာတွေနဲ့ဇာတ်လမ်းလေးတွေကိုအမြဲတမ်းထုတ်လွှင့်ပေးနေပါတယ်ဒီကနေ့မှလည်း YouTube ချစ်ပရိသတ်တွေအတွက်စေဝန်စားဖွဲ့ရဇာတ်လမ်းကောင်းနေတဲ့ကမှစာရေးဆရာဒရိဆက်ကရဲ့ညစင်းရောင်နဲ့ရှင်ကြီးအိမ်ဆိုတဲ့ဇာတ်လမ်းလေးကိုကျမရေမုံကတင်ဆက်ပေးတော့မှာဖြစ်ပါတယ်အဲ့ဒါကြောင့်လေချက်ပရိသတ်တွေကဘုသူတရဆရာစေဝန်စားဖွဲ့ဇာတ်လမ်းလေးတွေကိုအမြဲတမ်းဆင်ကျင်နေဆိုရင်တော့ A Story Entertainment Channel လေးကို Subscribe လေးလုပ်ထားပြီးကလစားရဲဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြပါဦးနော်ကျေးဇူးပါရှင်အရာရာပြောင်းလဲခဲ့ကြပြီအသွင်ခြားနာလေးပြီရှင်းနေပေါင်းတရားကျော်200နီးပါးချိန်ကစိတ်ကံအလှရင်နဲ့ပြည့်စုံခဲ့တဲ့မြေမြို့လေးရဲ့စိတ်ကံကအခုတော့စီကားချင်းရှုပ်ထွေးခြင်းတွေကအစာထိုးနေရယူခဲ့လေးပြီလူရည်များပြားလာခဲ့ပြီလူမျိုးပေါင်းစုံကလည်းစုံလာပြီမြေကအယောင်းဝယ်ချက်ချကြတဲ့ပင်လယ်စိတ်ကမ်းမျိုးတစ်မျိုးဖြစ်တာကြောင့်အယောင်းဝယ်သမားတွေမှောက်ခိုးသမားတွေနဲ့အတူစီကားလိုက်မြေမျိုးရဲ့စီကားရဲ့နေရာတွေပြပါဆိုရင်ဈေးနဲ့စိတ်ကမ်းတစ်ဝိုက်ကိုပြရပါမယ်စိတ်ကမ်းတစ်ဝိုက်မှာမှောက်ခိုးရောင်းဝယ်လာတဲ့မှောက်ခိုးသမားတွေအရှုပ်တွေဆုံးရှိကြတယ်မြေမျိုးရှိစိတ်ကမ်းတွေနဲ့အစီကားဆုံးနေရာကစိတ်ငယ်ဘော်ဒရာနေရာဖြစ်ပေတယ်အဲဒီစိတ်ကမ်းဘော်ဒရာမှာပဲအောင်စရတဲမော်လဲစိုက်ကတ်ထားတယ်ရန်ကုန်တဝယ်မော်လမြိုင်ကော့တောင်စားတဲ့ခီးဝေးမှလာကြတဲ့ဆက်လေတွေမှလည်းအဲ့ဒီတရားကနေပိုင်စိုက်ကတ်ကြတယ်။ဒါအပြင်မြေမြုပ်နယ်တွင်ရှိရွာတွေကျုံးနေရှိရာကိုပြေးဆွဲနေတဲ့ဆက်လေတွေလည်းအဲ့ဒီစိတ်ကမ်းမှာပဲဝင်ရောက်စိုက်ကတ်ကြလေတယ်။ဒါကြောင့်စိတ်ငယ်ဘော်ဒရာကလူဆောင်တက်ဆောင်ဆက်လေဆောင်တင်းမော့ဆောင်မြင်ကွင်းဆောင်မြင်တွေ့နိုင်တဲ့နေရာတစ်ခုဖြစ်ပေတယ်။အိမ်တွေကထူးထူးခြားခြားရာသီဥတုသားရနေတယ်။အချိန်က1988ခုနှစ်ဝန်းကျင်ချိန်ဖြစ်တယ်။ဧပြီလနောက်ပိုင်းကလာကလေးကအရှိန်ယူနေတဲ့မုတ်တုံးကဘေးလဆန္ဒနဲ့မြေမျိုးကိုဝင်ရောက်လာခဲ့တယ်။ပင်လယ်နဲ့နေတဲ့ကမ်းခြေဒေသတွေရဲ့ထုံးစံတိုင်းမုတ်တုံးဝင်လာတာနဲ့လေပြင်းတွေတိုက်ခတ်ကြမိုးရွာသွန်းတာပင်လယ်ပြင်တွေမုန်တိုင်းထန်တာတွေဖြင့်တခါတည်းဟန်လေပြင်းမုန်တိုင်းတွေပါတိုက်ခိုက်လို့ရှိရဲ့။အဲလိုရာသီဥတုဆိုးဝါးနေပါကစိတ်ကံအာဏာပိုင်တွေကခီးဝေးထွက်မဲ့ဆက်လီနဲ့တင်မောတွေကိုစိတ်ကံမှထွက်ခွာခွင့်မပေးတော့ဘူး။အဲဒီကစိတ်ကံတစ်လျှောက်လုံးမှာဆက်လီနဲ့တင်မောတွေစုပေါင်းနေတတ်တယ်။မနေ့ကတနေ့လုံးလေပြင်းတွေတိုက်ခတ်နေပြီးမိုးရွာနေရကြောင်းဆက်လီနဲ့တင်မောတွေစိတ်ကမ်းမှထွက်ခွာခွင့်မရကြပေ။ဒီကနေ့မနက်ပိုင်းမှာတော့ရာသီဥတုကထူးထူးခြားခြားကြည်လင်လျက်ရှိနေတယ်။ဒါကြောင့်ဆက်လီနဲ့တင်မောတော်တော်များများထွက်ခွာခွင့်ရကြတယ်။အဲ့ဒီထဲမှာတော့ကော့တောင်းကိုပြေးဆွဲနေတဲ့ပင်လယ်မင်းသားဆက်လီလည်းတစင်းပါဝင်ဖြစ်ပေတယ်။ဆက်လီထွက်မယ်လို့သတင်းကြားတဲ့အခါစိတ်ကမ်းပေါ်တရားပေါ်မှာကော့တောင်းကိုသွားမယ်ခရီးသည်တွေကြိတ်ကြိတ်တိုးနေကြလေတယ်။လူတွေတင်တာမကပစ္စည်းပုံတွေကလည်းမနေလာပဲအထောက်ပေါ်တွေချက်နှောင်းတွေလက်ဆွဲအိတ်လက်ဆွဲကျင်းတွေမှမနေလာပဲပင်လယ်မင်းသားဆက်လေးကကော့တောင်နဲ့မြေမြုပ်ကိုပြေးဆွဲနေတဲ့ဆက်လေးဖြစ်ပြီးဆက်လေးပဲ့ပိုင်းမှာဦးမွန်ကျော်ဖြစ်ပြီးတော့ပဲ့ထောက်ပဲ့နေမှာဆက်လေးကိုအဆဆရာစိတ်ချအကိုရသူနေမောင်ဖြစ်တယ်နေမောင်ကအသက်25နှစ်ရွယ်ကရှိပြီးအရမြင့်မြင့်နဲ့ခန္ဓာကိုယ်တက်ကိုင်တန်ဆွမ်းတဲ့လူရဲ့ဖြစ်တယ်အစကအဖြူရောင်သားမှာလေးနဲ့မိုးရံနဲ့နှိပ်စက်မှုတန်းကြောင့်အညိုရောင်ကိုတန်နေပြီလေကောက်ထီရှင်ရဲ့သပင်ကိုတရေကွင်းနဲ့စီထားပြီးဂျင်းအင်ကြီးလက်ပြပေါင်းမိတွေကိုဝစ်စင်ထားရင်တင်မောထွက်ခါနီးတော့ဥမောထွက်ခါမိတယ်။ဒီမှာဆက်လေကိုစစ်စေးကြည့်ပြီးလား။ပြီးပါပြီပါ။အချိန်နဲ့အားလုံးကောင်းပါလေ။ဆက်ချင်းနေရောကောင်းပါလေ။စီပီပါနဲ့တောက်ရပြပါရောစုံရလား။ဟုတ်ကဲ့စုံပါလေ။ညရေကစစ်စေးပြီးတင်ထားတာပါ။မင်းကတော့အလုံးလုံးတဲ့နေရာမှာအတော့ကိုစစ်ဆက်သေးချာတဲ့လူငယ်ပဲ哦။ဒါကြောင့်လဲတထေးဥထင့်ကျော်ကမင်းတို့သဘောကျပြီးလက်မလွတ်နိုင်မဖြစ်နေရအောင်အဲ့ဒီစကားကြောင့်နေမဘာမှပြန်မပြောတော့ဘဲကြုံယုံသာပြုံးနေတော့တယ်နေမဘောဒရာပေါ်မှာခီးတယ်လေများလာလေလားညမှာပေါ့ပါရဲ့ရာသီဥတုမကောင်းတော့ဆက်လေမထွက်နိုင်တဲ့ရက်တွေမှာလူတွေစုထားတယ်လို့ဖြစ်နေမှာပေါ့နေမကတော့အဲ့ဒီမြင်ဝင်တွေကတူတက်မဆန်တော့တယ်လို့ဖြစ်နေတယ်သက်ဆိုင်ရာကဆက်လေတစ်စက်မှာ85ယောက်ပဲတင်ခွင့်ပြုထားတာမဟုတ်လားဒီလိုများတဲ့လူတွေဘယ်လိုလိုက်ကြမှာလဲလက်မရှိတဲ့လူတွေပဲလိုက်ခွင့်ရမှာပေါ့ပါရဲ့တတက်ငါတို့ဆက်လီထဲမှာညတွေကလာနေကြတဲ့ခီးတယ်လည်းရှိသေးရဲ့ဘလို့လုံမလဲသက်ဆိုင်ရာကဆင်းစစ်လို့လက်မမပါရင်တော့ပြန်ဆင်းနေခဲ့ရမှာပေါ့ဥမော်ထော်မှာဆက်လီပဲ့နေတာဝန်နဲ့လုတ်တက်ကြခဲ့ပြီဖြစ်ပေမဲ့မြိတ်ကော့တောင်ခီးလန်းအတွက်တော့အတွေ့အကြုံသိမ့်မရှိလာပြီအဲ့ဒီခီးလန်းကိုကျွမ်းကျင်သူကနေမောင်ဖြစ်တယ်ဒါကြောင့်တမေတမေနေခြင်းဖြစ်ပေတယ်အဲ့လိုပြောနေစမှာစိတ်ကံမှာတာဝန်ကျသူတွေကခီးတယ်တွေကိုဆက်လီထဲချပေးဖို့ပြင်ဆင်နေကြပြီအဲ့လိုပြင်ဆင်လိုက်တာနဲ့လူအုပ်ကြီးကကြောင်ကိုတုံးနဲ့ထိုးလိုက်တယ်လို့လှုပ်လှုပ်ရွရွဖြစ်လာတော့တယ်။ဘောဒရာဂိဘဝမှာတစ်တာလက်ရန်တန်နေနဲ့ကာယံထားပြီးလူတကောဝင်နိုင်ဖို့အပေါတပေါဟားထားတယ်။ဂိဘဝမှာလူဝင်မှုကြီးကြပ်ရေးအရာရှိနဲ့စစ်စင်မဲ့အရာရှိတွေစောင့်နေကြတယ်။
တမဘာကိုလိုက်ပါခွင့်ရမယ်သူတွေမှာမတ်ပုံတဲ့ဒါမှမဟုတ်ခီးသွားထောက်ခံစာတခုခုပြပြီးအဲ့ဒီဝင်ပေါင်းမှဝင်ချရမှာဖြစ်ပေတယ်။ကော့တောင်နယ်မြေကအဲ့ချိန်ကာလမှာသူနယ်မြေဖြစ်တမတ်ထားရအဲ့ညာကိုသွားလို့ရင်မြိတ်မှာရှိတဲ့ MCC လို့ခေါ်တဲ့ဘုတ်ဖွဲ့ကိုရှာရတယ်။ဘုတ်ဖွဲ့မှာစစ်ဆေးပြီးသွားခွင့်လက်မထုတ်ပေးတယ်။မြိတ်မှာကော့တောင်ကိုစစ်လီတစ်ခေါက်ကိုတရားဝင်လိုက်ပါခွင့်ရသူ85ယောက်ရှိတယ်။မြိတ်မှာဘုတ်ဖွဲ့အနေနဲ့ခီးသွားပါမယ့်ကိုစစ်စစ်စစ်ချပေးသေးတယ်လက်တွေမှာတော့85ယောက်မကပဲ။ တော်လာကင်လက်မကခုနှစ်ဆယ်ငါးယောက်ဖြစ်ပေမဲ့တစ်ခေါက်ကိုအနေဆုံးတရာကျော်ခန်းပါတယ်။တချို့ကမနက်စောစောလေးကဆက်လေးတဲ့ရောက်နေကြတယ်။တချို့ဆိုရင်ညချိန်ကလေးကသွားအိမ်နေကြပြီးဂိတ်ပေါက်ဝါမှာဆစ်ဆေးပြီးစင်ကွင်းပေးလိုက်တဲ့အခါအလူထမင်းစားရုံမှာလက်မှတ်တိုးဝဲယူသလိုအတင်းတိုးဝဲစင်ကြတယ်။တန်းစီပြီးစင်ကြရမှာလဲပြေးပွဲပြိုင်ပွဲတကူစတင်တာလွတ်လိုက်သလိုရှိလေတယ်။ဆက်လေးတဲ့က
ဆက်လေတစင်းလုံးကုန်ပစ္စည်းအဖြစ်လူအဖြစ်ဖြစ်သွားလေရောလူတွေကပစ္စည်းလုံးတွေပေါ်မှာထိုင်လျက်တမျိုးလဲလျောင်းလျက်ထလျက်ခွေလျက်ဆက်လျက်တချို့ကတော့အခုမှစိတ်ချလက်ချဖြစ်သွားဟန်တဲ့ငိုင်းမီနေကြရဆက်လေတစင်းလုံးချေချစရာတကွမ်းမှမရှိရောပဲတနေ့ရက်နဲ့တနေ့ရက်ကိုသွားလို့ရင်လူနဲ့ပစ္စည်းတွေကိုကျော်လွှားသွားရင်သွားမသွားလို့ကတော့မရပါ ဆက်လေကဘောဒရာတွေမှာကထားပေမဲ့ဈာထဲမှာဘောကွင်းနေရှိပြီးဘောကွင်းနေကြတဲ့မှာအနေငယ်ဟာနေတယ်ဆက်လေပေါ်ရောက်ဖို့လှမ်းဖို့ကတော့အားကောင်းတဲ့ရောက်ကြတဲ့ပုံမကက်ခဲလာပေမဲ့အမျိုးသမီးတွေကတော့ခက်ခက်ခဲခဲကူကြရတယ်ဆက်လေပေါ်မှာရေနဲ့ဆက်စီရရှိနေကြအောင်ချော်နေရမကြခဏချော်လေတာတွေလည်းရှိတယ်အကမ်းမသိမှာကရေတဲကိုတော့ပြုတ်ချသွားနိုင်တယ်ပင်လယ်မင်းသားဆက်လေကပေတရာကအလျာရှိတယ်တဝက်လော
နောက်ဘက်မှာပဲရှိတယ်။နောက်ဘက်ကိုပပပပသွားလိုပါကလူတယောက်သွားလာရုံရှိတယ်။အဲ့ဒီခန်းတစ်ပင်မှာကက်ကက်တက်တက်သွားကြရတယ်။ဒါပေမဲ့လည်းအဲ့လမ်းတစ်လျှောက်မှာလည်းခီးတဲ့တွေပြင်းနေတယ်။ဆက်လက်စီရဲတာထွန်းအောင်ကတော့နောက်ဘက်ကိုသွားနိုင်ဖို့လူသွားလမ်းခြံပေးဖို့အတွက်လိုက်လံပြောဆိုနေတယ်။နောက်ဘက်အင်တာသွားဖို့လူသွားလမ်းဖယ်ပေးကြပါ။ဒီချက်တော့အိတ်ကဘသူအိတ်လဲ။တန်စာကဆောင်ပါ။ခမရတို့ဒီလိုလမ်းပိတ်ထိုင်နေလို့ဘယ်ဖြစ်ပါမလဲဒီအာလူအိတ်ကရောဘသူအိတ်လဲတန်စာဆောင်ပါတာထွန်းအောင်ကအဲ့လိုလိုက်ပြောနေသလိုအလုတ်ကိုလည်းတခါတည်းလှုပ်သွားတယ်တကယ်တော့ခီးတဲ့တွေကိုလိုက်ပြောခြင်းနဲ့တန်စာကတွေလိုက်လံကောက်ခံခြင်းသာဖြစ်တယ်မလန်မကန်မှတည်ရင်ရေမော်တွေပြည့်နေတဲ့ကန်ရင်ပြင်ပေါ်ကိုလေတစင်းဖြတ်သွားတာနဲ့ပမာတူလာပေးတယ်တင်မော်ကြမ်းမြမော်မှပြည့်နေတဲ့ခီးတဲ့တွေကတာထွန်းအောင်လာတာကိုမြင်ရင်လူတယောက်သွားလာရောလမ်းဖဲ့ပေးကြပြီးသူ့လူသွားတာနဲ့မူလာတိုင်းပြန်စိတ်သွားကြတယ်ခီးတဲ့တွေကများလာကြအောင်အပြင်ဘက်မှာသာမကပဲ့နေခန်းစိတ်ရဲခန်းနဲ့အခြားတွေမှာလည်းခီးတဲ့တွေများနေတယ်။မြိတ်မှာကော့တောင်ခီးတွေလူတယောက်ကို125ကျပ်သတ်မှတ်ထားတယ်။ဒါပေမဲ့လည်းပါမစ်မပါပဲလိုက်မယ်ဆိုရင်တအုပ်ကိုနောက်ထပ်65ကျပ်ထပ်ဆောင်ပြီးပေးကလိုက်လို့ရတယ်။ပါမစ်မပါသူတွေမှာဆက်လက်သမားတွေနဲ့မျက်မှန်တမ်းမိခင်မင်းသူဝေးချစ်တန်နိုင်သူတွေသာဖြစ်တယ်။ဆက်လေပေါ်မှာခြေချစရာမရှိလောက်အောင်ပြည့်နေပြီဖြစ်ပေမဲ့ဘောဒရားပေါ်မှာလူကတော့ရော့မသွားသေးပဲပြည့်ကျန်နေစေပဲရှိသေးတယ်။အဲ့ဒီတည်းမှာတော့ခီးတယ်မဟုတ်ပဲလိုက်ဖို့သူတွေလည်းပါကြတယ်။ပဲ့နေကြည့်ဦးမော်တော်ကအချက်ပေးလိုက်တဲ့အခါဆက်စရာတွန်ရှင်ကတင်မော်ဆက်ကိုနိုးတယ်။အားလုံးစင်းနေဖြစ်တဲ့အခါစော်တီနဲ့ငမဲအောင်တို့ကဦးပိုင်းတယောက်ပဲ့ပိုင်းတယောက်နေရာယူပြီးဘောထိတ်မှာချီထားတဲ့တိုးတွေကိုဖြုတ်ထားတယ်။ဆက်လေစာထွန်းနိုင်ပြီ။ဦးမော်တော်ကဆက်လေကိုဘောဒရားနဲ့ဝေယာကိုခွာထုတ်လိုက်တယ်။ရှာဒီဥရုကလည်းတာယာနေတယ်။ဒါပေမဲ့လည်းချက်ချင်းပဲအနောက်ရက်ကပေါ်လာပြန်တယ်။ဘောဒရာပေါ်မှာဝစ်စီမုတ်တန်ပေါ်ထွက်လာတယ်။ဆက်လေကိုဘောကိုပြန်ကပ်ဖို့အချက်ပြနေတယ်။ဘာဖြစ်လို့လဲလဲ။လူတွေတိတ်မြာလွန်ပြီးဝိတ်ပိုနေလို့ပါ။ဥမတော်ဆက်လေကိုတပတ်လည်မောင်းပြီးဘောဒရာစိတ်ကိုပြန်ကပ်တယ်။နေမောက်ကခီးတဲ့တွေကြောင့်အတန်ကြဲကြဲနဲ့အော်ပြောရတယ်။ဆက်လေပေါ်မှာရှိရခီးတဲ့အားလုံးတယောက်မကျန်ဆက်လေပေါ်ကပြန်ဆင်းကြပါမယ်။ဆက်လေပေါ်မှာပါမင်းမပါတဲ့သူတွေတိတ်များပြီးဝိတ်ပုံနေတဲ့အတွက်ဆက်လေထွက်ခွင့်မရပါဘူး။ဒါကြောင့်အားလုံးပြန်ဆင်းပြီးတယောက်ချင်းစစ်ပြီးတော့ပြန်တင်ပေးပါမယ်။အားလုံးပြန်ဆင်းပေးကြပါ။ခင်ဗျားတို့မဆင်းမနေရင်ဒီကနေ့ဆက်လေထွက်ခွင့်ရမှာမဟုတ်ပါဘူး။အဲ့လိုပြောနေစဉ်ဆက်လေကဘော်ဒရာစိတ်ကိုပြန်ကတ်သွားပြီးရဲချိုးနဲ့လူဝင်မှုကြီးကြပ်ရေးမှာအရာရှိတယောက်ရောက်လာပြီးခရီးသည်တွေကိုဘော်ဒရာဘော်ကိုပြန်တက်ခိုင်းနေ။တချို့ရဲတွေကတော့နားလေသဘောပေါက်အောင်ပြောပြကြတယ်။ဆက်လေဝိတ်များနေတော့အနေရများပါတယ်။လမ်းမှာလေမိုးနဲ့တွေ့ရင်အလုံးဒုက္ခရောက်ကြလိမ့်မယ်ဒီတော့အလုံးပြန်ဆင်းမိကြပါရဲနဲ့
လူဝင်မှုကြီးကြပ်ရေးအရာရှိကအသက်ကြီးကြီးနဲ့ထပ်ပြောတယ်။ကဲအချိန်မရှိတဲ့အတွက်ဆက်လီဘောကခီးတဲ့အာလုံးပြန်စင်းကြပါခမရတော့မစိရင်ဒီဆက်လီထွက်ခွင့်ရမှာမဟုတ်ပါဘူးပြီးရင်လူစစ်လက်မှတ်စစ်ပြီးတယောက်ချင်းတေးပေးပါမယ်ဒါကလည်းခမရတော့အနေရကင်းဖို့တော့စီစဉ်ပေးကြတာပါအဲ့လိုထပ်ပြောတော့မှလှုပ်လှုပ်ရွရွနဲ့နေရာမှာထားကြ誒အဲ့ဒီတိုင်အောင်မကြတကြနဲ့ပြောသူကပြောနေကြသေးတယ်ငါတို့တော့ကိုယ့်အတက်ကိုမနှမျောပဲလိုက်ရသေးတာသူတို့ပူကြနေရပဲဘာမှမဟုတ်ပါဘူးကွာဆက်လီပေါ်မှာလက်မှတ်မဲ့တွေဘလောက်များလဲဆိုတာစစ်ကြည့်ရနေမှာပေါ့ဟုတ်တယ်လေဆက်လီသမားတွေက၁၀ယောက်ပို့ပါရင်၅ယောက်ပြောတော့ဘေးရောက်မှာလဲအဲ့လိုပွားစီပွားစီနဲ့မကြည့်မနဲ့ပြောဆိုကဘော်ဒရာဘော်ကိုပြန်တက်လာကြ誒အစင်းတော့ကမြန်ဆန်တွက်လက်တလောက်အတက်ကြတော့နေကွေးလာ誒ဒီမှာကဆက်လီတစ်စင်းလုံးပတ်ကြည့်နေစဉ်ပဲ့ပိုင်းအင်တာနေကိုရောက်တဲ့အခါတကားပေါင်နာမှာညနာငယ်လေးနဲ့ရက်နေတဲ့အမျိုးသမီးတစ်ယောက်ကိုတွေ့ရ誒တယောက်ကအသက်50ကျော်ရွယ်ရှိပြီးကြံတယောက်ကအသက်20ကျော်ရွယ်ရှိရယ်နှစ်ယောက်စလုံးကော့တာမှာဖြစ်ဟန်တူတယ်ရင်းရင်းနေနေမဟုတ်ပေမဲ့မြင်ဘူးတွေ့ဘူးလေးတယ်နေမောင်ပဲ့ပိုင်းရောက်သွားတော့အမျိုးသမီးငယ်ကထလာပြီးတော့အကူညီတောင်းတယ်အကူကျမတို့ကကော့တာမှာပါဒုက္ခရောက်လာလို့အကူညီပေးပါကိုရယ်ဘလို့ဒုက္ခရောက်လာလို့လဲကျမတို့သားမြင့်မြင့်ရောက်နေရအတော်ကြပါပဲတင်မောမရှိလို့မပြန်ရတာပါတင်မောရှိပြန်တော့လဲလက်မကမရပါဘူးပတ်စံကလည်းကုန်ကန်နီးနေပြီမို့ဒီမှာသာစင်မီကြံခဲ့မယ်ဆိုရင်တော့မြိတ်မှာအသေးကြမ်းမရှိရမို့ဒုက္ခရောက်တော့မှာပါအဲ့လိုအကူကြီးတောင်းနေဒီမောင်ရဲ့ပင်ကုန်စိတ်မှာလည်းဒုက္ခရောက်နေသူတွေ့ရင်အကူကြီးပိတ်တတ်သူမို့ထူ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 စဉ်းစားစရာမလိုတော့ပဲကဲဒီလိုဖြစ်လဲကျွန်တော်ခံမှာလာနေကြပါစစ်စေးရည်လာတော့အစဉ်ပြေအောင်ပြောလိုက်ပါမယ်အဲ့လိုပြောကသူ့ခံကိုခေါ်သွားပြီးနေရာချပေးထားလိုက်တယ်သူ့ခံမှာလည်းလူတယောက်အိတ်သာယုံသားဖြစ်ပေမဲ့လည်းလူနှစ်ယောက်ကိုထိုင်သာယုံတော့ရတယ်။ခဏကြတော့အဲ့ဒီနေရာကိုစစ်စေးအရာရှိတွေရောက်လာရင်အခန်းထဲမှာနှစ်ယောက်ကိုမြင်တော့မတင်ငါတဲ့မျက်လုံးနဲ့ကြည့်ပြီးမိတယ်။သူတို့ကဘသူတွေလဲ။ကျွန်တော်မိနေနှမပါ။ဟုတ်ရဲ့လား။အပေါ်ဝင်ငွေရအောင်အကြံဖတ်လောက်ထားတာမဟုတ်လား။ရဲတယောက်ကအိပ်ပြီးရောမိတယ်။ခမည်းမတင်ငါရဲ့သူတို့တက်ကြတဲ့ငွေကိုကျွန်တော်ပေးလိုက်ပါမယ်။ပြပါစေတော့ကွာ။အဲ့လိုပြောပြီးတခြားနေရာကိုဆက်လျှောက်သွားတယ်။အဲ့ဒီခါမှနေမောင်တက်ပြင်းချနိုင်တော့တယ်။အမျိုးသမီးနှစ်ယောက်ကတော့သူ့ကိုကျေးဇူးတင်တဲ့အချီနဲ့လှန်ချီနေကြလေတယ်။နောက်ဆုံးတော့စိတ်ကံမတော်ဝင်ရှိသူတွေကလူတွေကိုဆစ်ဆဲပြီးဆက်လေတွင်ကိုပြန်ချပေးလိုက်တယ်။ဆက်လေကိုလည်းထွက်ခွာခွေပေးလိုက်တယ်။သူတို့တွေက85ယောက်စီစီပြီးတင်ပေးလိုက်တဲ့ဆိုပေမဲ့တင်မောထွက်တဲ့အခါစောစောကအတိုင်းပဲဆက်လေပေါ်မှာလူပြေးရှိနေပြန်တယ်။ဘလို့နည်းနဲ့မူလတိုင်းပြန်ပြေးသွားတယ်တော့မသိရပါဘူး။အားလုံးပြီးတော့ဆက်လီကိုထွက်ခွာခွေပေးလိုက်ရာဦးမတော်ကဆက်ရှင်မြင့်ပြီးဘော်ဒရာမှာပြန်လို့ခွာတယ်။အဲ့ဒီအချိန်မှာစစ်စီရီလည်းစိတ်ကမ်းမှမရှိရောပဲ။သူတို့တာဝန်ပြီးသွားပြီဖြစ်တာကြောင့်ကမ်းပေါ်ကိုတက်သွားကြပြီဖြစ်တယ်။စစ်စီရီမရှိရောတဲ့အခါနောက်မှာတန်နေသေးတဲ့ခီးတဲ့တွေမှာထွက်ခွာနေပြီဖြစ်တဲ့ဆက်လီဘော်ကိုအလူရတက်ကြလေရောတယ်။ဆက်လီကတဖြည်းဖြည်းခွာထွက်လာပြီဖြစ်ရာအထုပ်တွေကိုအရင်ပြစ်တင်ပြီးနောက်မှာလူတွေကခုန်တက်လာတယ်။ဆက်လီဘော်ရောက်သူတွေရှိတယ်။မမီမကန်းနဲ့ရေထဲပြုတ်ကျသွားသူတွေလည်းရှိရယ်။တချို့ကြတော့လေတပိုင်းကရေထဲမှာတပိုင်းကဆက်လေပေါ်မှာရောက်ပြီးတန်လန်းကြီးပါလာရယ်။တချို့ကတော့လေနရံကိုသာမိပြီးတွဲလောင်းကြီးပါလာရယ်။အဆိုးဆုံးကတော့ဆက်လေစီမရောက်ပဲရေထဲပြုတ်ကျသွားခြင်းဖြစ်ပေရယ်။တချို့ကတော့လူကြီးပြုတ်ကျသွားရယ်။တချို့ကတော့အထုပ်ရောလူပါပြုတ်ကျသွားခြင်းဖြစ်တယ်။သူတို့ကခေသူတွေမဟုတ်ကြပဲ။သူတို့နဲ့တူပါလာတဲ့ချင်းတော်တွေအထုပ်တွေလက်ဆွဲအိတ်တွေကိုရေထဲမှာဒီတိုင်းထားခဲ့ပြီးလူလို့သာဆက်လေရှိရာရောက်အောင်ပဲကူသွားကြရဲ့ပြီးသူရှိတယ်လို့မမီရောပဲကြံခဲ့သူတွေရှိလေတယ်အဲ့လိုကြံနေရမှာခြေကုံလက်ပံကြပြီးတေသူတွေလည်းအများကြီးရှိကြရဲ့အဲ့ဒီမြင်ကွင်းကိုစိတ်ကံအာနာပိုင်တွေကလည်းဘာမှမတတ်နိုင်ပဲဒီတိုင်းပဲလက်ပံကြည့်နေရဲ့စိတ်ကံအာနာပိုင်ဆိုတာကစိတ်ကံပေါ်မှာသာအာနာပိုင်ပြီးဆက်လေနောက်ကိုရေးထဲမှာကူခတ်လိုက်ရမှာအရင်နဲ့တွေ့ကြသူတွေကိုဆောင်ရွက်ခွင့်ရှိကြဟန်တော့မတူပဲအဲ့ညာတစ်ပိုင်းမှာမကြကနရေနေသေးဆုံးကြတဲ့အဖြစ်အပျက်တွေကသူတို့အတွက်ထူးဆန်းတော့မဟုတ်တော့ဘူး။အမှန်တော့အနေရရှိတဲ့မြင်ကွင်းပဲဖြစ်နေပေမဲ့သူတို့အတွက်ကတော့မြင်ပါများနေရာကြောင့်ယိုနေပြီးဖြစ်ဟန်လည်းရှိတယ်။အနေငယ်တော့ကြတော့မြစ်စိတ်ကန်နဲ့တဖြည်းဖြည်းဝေးကွာလာပြီးနောက်ရေထဲမှာကူးခတ်လာသူတွေလည်းဝေးလိုကြံခဲ့တယ်။မြစ်စိတ်ကန်နဲ့ဝေးလာတဲ့အခါဦးမော်တော်ကဆက်လေကိုဆက်ရှိန်ရှော့ချလိုက်တယ်။အခုတော့လေစစောကရှုပ်ထွေးနေတဲ့မြင်ကွင်းထဲမှာအေဂျင့်တည်ငိမ့်သွားတဲ့အောင်ရှိလေတယ်။ပဲ့နေကြည့်ဦးမတော်ခမရမှာလဲအခုမှတက်ပြင်းချနိုင်တော့တယ်ဦးမတော်မှာအရင်ကမှကိုဆက်လေတွေမောင်းနေရသူဖြစ်ပြီးအခုမှလိုင်းပြေဆွဲနေတဲ့ဆက်လေဘော်ကိုရောက်ခြင်းဖြစ်ပေတယ်သ
तू का ये को ताकि से डर अटूट जाते मन्या दे आ जाओ ऐ में वो ने को अटूट सांप्य ने यारे निमाओ या सेले बो वाई ओ टूटा ने चाय लूरे ची बी मासे जे मासे में काम से लाते लोगे तू रो ची यारा तन्या के ओ पौसे दे वाई ओ ने टाइम में गा ठीक ही से मारो टाइम यो यो ने बाबी पाया जाने पाचाओ डी लाम न्या यारा ले तो मैं खी दे आम न्या बी ठटे ते मोम शिलो खी दे पौ न्या बा ना बी तू रो पा में ठो बी राले खोना संगा याओ सुरो ခွင့်ပြုတာနဲ့လိုက်မဲ့ခီးတယ်ရီအမမြအုပ်ဖြစ်နေလို့ပါဥမတော်ကုန်းတမြမြဝါရမအသက်ပြန်တစ်ချက်ချလိုက်တယ်တကယ်လို့တာရှက်ပတ်မမှန်နဲ့ဆက်လေးထွက်ပေးနိုင်ရင်တော့ဒီလောက်လူတွေများတော့မှာမဟုတ်ပါဘူးရိတ်စိတ်ကန်းနဲ့ဝေးလာတဲ့ကနေမကပြောရေးအဖဆက်လျှော့ပေးလိုက်ပါနောက်ထပ်ခီးတယ်နဲ့ကုန်းနေလာလေဦးမယ်ဟင်ဘယ်ရလာမှာလဲဟိုမှာလေမြို့စုံဘက်ကစက်တက်တမန်နေနဲ့စောင့်နေကြတာ ဦးမတော်တဖက်ရေပြင်ကိုလန့်ကြည့်လိုက်တဲ့အခါကိုပြည့်စီရဲ့တင်ဆောင်မိမိတို့ဆက်လေးရှိရာကိုမောင်းလာတဲ့လင်းနဲ့တမန်တွေကိုတွေ့ရတယ်။အားလုံးဆယ်ဆင်းခန့်ရှိရဲ့။ဘသူတွေများလဲကွာ။စစောကစိတ်ကမ်းပေါ်မှာတက်နေခဲ့တဲ့သူတွေပဲ။စိတ်ကမ်းမှာတော့အလိုရေးကြောက်တဲ့သူတွေ။ရေမကူးရတဲ့သူတွေကဆက်လေးတွေငါပြီးလက်အနေလာစောင့်နေကြတာ။ဒီတော့မှဦးမတော်သဘောပေါက်သွားပြီ။အဲ့လောက်သာမကသေးပဲဆ
နေ့မှာမုံမင်းမိအချိန်ကလေးကအဲ့ဒီနေရာကနေဝရိယကောက်စွာလာဆောင်နေကြခြင်းဖြစ်တယ်။အဲ့ဒီဆက်တဲ့တံမန်တွေထွက်လာတာကိုလှမ်းမြင်တော့မုံမတော်ဆက်ရှိန်လျှော့ပေးလိုက်တယ်။တကယ်တော့အဲ့လိုဆက်ရှိန်လျှော့ပေးရုံသာရရဲ့လုံးဝဆက်ရက်ပြီးတင်ခွင့်မရပေ။ဆက်ရက်ပြီးတင်ရင်စိတ်ကံအာနာပိုင်းတွေကတရားမဝင်တဲ့မှောက်ကိုကုန်နေတင်နေရလို့တမတ်ကဖန်စီအရေးယူနိုင်တယ်။တတ်မှတ်ထားတဲ့ဥပဒေဆိုတာကလည်းလက်တလုံးချလေးလှည့်စားလို့ထိုးပေါင်းရင်လွတ်နိုင်တယ်။လက်မဖြတ်တင်လာတဲ့ခီးတဲ့တွေကိုဆက်ရက်ပြီးတင်ခွင့်မရှိပေမဲ့ဖြည်းဖြည်းကလေးမောင်းမိတင်ရင်တော့အပြစ်မရှိပြန်ပေ။လုံလုံဆက်ရက်ပြီးတင်ရင်အပြစ်ရှိပေမဲ့ဖြည်းဖြည်းလေးမောင်းမိတင်ရင်လည်းအပြစ်ကင်းပြန်တယ်။ဒီတော့လေလူတွေကတတ်မှတ်ထားတဲ့ဥပဒေကိုလက်တလုံးချပါပါလေးနဲ့ထိုးပေါင်းကြလေတယ်။တကယ်တော့ဆက်မရက်ပဲဆက်နိုးထားတဲ့ဆက်လေးမှာရေးစည်းတဲ့မှာမျောနေတဲ့အချိန်လောက်သာရှိရကြောင်းဘလို့ဆက်တဲ့တမန်မစိုးမိလာနိုင်တယ်။စေကံအာနာပိုင်းတွေကခီးတဲ့85ရောင်းနဲ့တတ်မှတ်ကုန်ပစ္စည်းတန်ချိန်ကိုတတ်မှတ်တင်ပေးလိုက်ပေမဲ့လည်းမြိတ်မှာ2မိုင်3မိုင်ကွာဝေးတဲ့ကျွန်းကျူကျွန်းကြားတွေကြားရောက်တဲ့အခါဆက်လီပေါ်မှာလူပြေကုန်ပြေဖြစ်သွားလေတော့တယ်။မြိတ်မှာထွက်လာပြီးပထောပတတ်တောင်ကိုလွန်လာတဲ့အခါကလက်ကျော်စကျော်တောမွေတောင်ကျော်စတဲ့ကျွန်းတွေကိုဖြတ်တန်းရတယ်။ကုန်းတဲ့လူတွေနောက်ထပ်မတင်နိုင်တော့မှဦးမော်တော်ကပင်လယ်မင်းသားဆက်လီကိုရေလန်းချောင်းတိုင်းမောင်းနေတယ်။ကတောင်နဲ့အော်ဂျပန်မော်တမိလာကျွန်းဆာရာကိုလွန်တဲ့အခါပင်လယ်ပြင်ကိုထွက်လာ၏။မြိတ်မကော့တောင်ကိုသွားတဲ့ဆက်လေးကကတောင်နဲ့အော်နဲ့တမိလာကျွန်းမှဖြတ်ပြီးပင်လယ်ကိုထွက်လေရှိတယ်။တခြားဆက်လေးအများစုမှာမောင်ကိုကုတ်ပစ္စည်းတင်စရာရှိရင်တခြားနေရာမှာမတင်မဲ့အဲ့ဒီနေရာမှာဆူရက်ဖြစ်တတ်မှတ်ပြီးတင်လေရှိတယ်။အများဖြင့်တော့ဆက်လေးတော်တော်များများမှာပင်လယ်ပြင်မှာသွားလေမရှိကြပေ။လူအပြည့်ကုန်ပြည့်တင်လာတာကြောင့်လေမိုးနဲ့ရင်ဆိုင်တို့ရင်အကာအကွယ်ရစေဖို့ကျွန်းကျိုကျွန်းကြရင်မှသာသွားလေရှိတယ်။မနက်ပိုင်း7:00လောက်ကျော်တဲ့အခါဆက်လီသမားတွေကဆက်လီပေါ်မှာပါလာတဲ့ခီးတွေအားလုံးကိုထမင်းကျွေးရယ်အဲ့လိုမကျွေးရင်လဲပင်လယ်ရေပြင်ပေါ်မှာဘယ်နေရာမှာဝယ်စားစရာနေရာရှိမှာမဟုတ်ပေဆက်လီကယူတဲ့ငွေတွေမှာထမင်းစိတ်ပါပါပြီးဖြစ်တယ်ဒါပေမဲ့လည်းအများစားမို့ဖွဲ့ဖွဲ့ရရတော့ချက်မကျွေးနိုင်ကြပေထမင်းရဲ့ချက်သူတွေမှာတင်မော်တာယောက်ျားလေးတွေဖြစ်တာကြောင့်အရသာရှိဖို့ထက်စားလို့ဖြစ်ုံသာချက်တတ်ကြရယ်သူတို့အနေနဲ့ထမင်းမစားရလဲအရေးမကြီးပေဆက်လီပေါ်လိုက်လာရတဲ့အောင်ခြေနှံနေကြရယ်အရင်ကလေသမားတွေပြောလို့ရှိတဲ့စကားမှာအိမ်ပြန်ရေဆမ်းမရှိဆိုတဲ့စကားဖြစ်တယ်။မိမိသွားလို့တဲ့နေရာကိုသွားနေရခြင်းကပဲအဲ့ဒီနေရာကိုရောက်တော့မယ်ဆိုတဲ့အသည့်တခုနဲ့ပဲခြေနံနေကြလေပြီ။တမင်မစားရလဲအရင်မကြည့်တော့ပေ။ဆက်လီမှာချက်တွေ့တဲ့ထမင်းနဲ့ဟင်းဆိုတာကလည်းပင်လေအတွက်ငှက်ချောက်ဟင်းတမဲသာပါတဲ့ထမင်းသာဖြစ်ပေတယ်။အဲ့ဒီတိုင်အောင်လူကများပြီးပကံမရှိရကြောင်းတန်းစီပြီးအလဲကျစားကြရတယ်။တချို့ကပကံနဲ့စားရပေမဲ့တချို့ကမစောက်နိုင်လာကြောင်းတန်ဖို့အဖုံးနေနဲ့ပုံစားကြရင်တချို့ကလည်းတယောက်စားနေရကြတာကြောင့်မဆောင်နိုင်တာနဲ့အဲ့ဒီပကံကိုအတင်းလူရတာလည်းရှိတယ်။ဒါပေမဲ့အချင်းချင်းနေဖြစ်တာကြောင့်စိတ်မဆိုးကြပေ။တခါတည်းကလိုက်လာသူတွေကတော့တနေရာမို့တနေရာသွားဖို့မလွယ်ကူတာကြောင့်ထမင်းငန်းခံကြရင်တချို့ကလည်းထမင်းစားရေတောင်းရင်အပေါ်ပါဆင်းရမှခတာကြောင့်မစားတော့ခြင်းပဲဖြစ်တယ်။ဒီမောင်ကပကတစ်ချက်ကိုယူပြီးထမင်းနဲ့ဟင်းတွေကိုပုံထည့်ပြီးသူ့ခန်းမှာရှိနေတဲ့သားမီးနှစ်ယောက်ကိုသွားပေးတယ်။ရော့စားကြပါရပါရဲ့ကိုရဲကျမတို့တို့နေရာလေးပေးတော့ပဲကျေးဇူးတင်လာပါပဲအာနာဘုံမလို့ပါဘူးဆက်လီဘုံမှာခီးတဲ့တွေများနေတော့တနေရာနဲ့တနေရာသွားလာဖို့မလွယ်လောက်ကျေးဇူးတင်ပါတယ်ငါတို့ရဲအတော်တော့အောက်ဒုက္ခရက်ွက်မှာနေပါရဲ့
အတော်နာမည်ကတော်စောင်းဝေကြီးလို့ခေါ်တယ်။သမီးရဲ့နာမည်ကစောမာလာလို့ခေါ်ပါတယ်။ရက်ကွက်ထဲရောက်ရင်ဘသူမေမေရပါတယ်။နေမှာပြုံးမိကောင်းကြီးပြလိုက်တယ်။အဲ့ဒီအချိန်မှာစောမာလာဆိုတဲ့အမျိုးသမီးကသူ့ရိတ်ထဲမှာတစ်တစ်ပအောင်ထည့်ထားတဲ့ငွေစက်ကိုချုပ်ကိုထုတ်ပေးတယ်။ဆက်လီကပေးနေခြင်းဖြစ်တယ်။သူ့အခန်းထဲမှာဝင်နေရကြောင်းစရဲသားတောင်ကလည်းဆက်လီကယူသွားဟန်မတူပဲ။ဒါကတော့တင်မောတာချင်းချင်းတယောက်နဲ့တယောက်နားလည်မှုရှိကြခြင်းဖြစ်တယ်။မယူတော့ပါဘူး။ရှင်။ဒီတစ်ခေါက်တော့အခမဲ့သာဆေးသွားကြပါ။အကိုရဲ့အခုလိုလိုက်လာခွင့်ရအောင်အကိုညီပေးတော့ပဲကျေးဇူးတင်လာပါရဲ့။ဆက်လီကတော့ယူပါ။ဆက်လီကကျွန်တော်ပိုင်နဲ့ဆက်လီတော့မဟုတ်ပါဘူး။ကျွန်တော်လည်းတင်မောတာတူပါပဲ။ဒါကြောင့်အခွင့်ရရတော့အကိုညီပေးရတာပါ။အဲ့ဒီစကားကြတော့စောမလာမအံ့ဩသွားတာကြောင့်မျက်လုံးဝိုင်းသားနဲ့နေမကိုကြည့်နေရဲ့ပတ်စံကိုင်းထားတဲ့လက်လေးမှတဆက်ဆက်တုံနေရှာရဲ့သူစိတ်လှုပ်ရှားမယ်ဆိုတာကလည်းစိတ်လှုပ်ရှားစရာဖြစ်ပေတယ်။မြင်းနဲ့ကော့တာတာမန်ဆက်လေးကလူတယောက်ကို125ချက်ဖြစ်တယ်။တကယ်လို့ပါမင်းမပါပဲလိုက်မယ်ဆိုရင်နောက်ထပ်65ချက်ထပ်ဆောင်ပြီး190ချက်ပေးရတယ်။ပါမင်းမရပဲလိုက်ပါလာတဲ့ဆုံးမလာတော့နှစ်ယောက်အတွက်ဆိုရင်ငွေ400နီးပါးရှိနေပြီ။အဲ့ဒီချိန်ကာလမှာငွေကလေးရာကနည်းလာတော့မဟုတ်ပဲ။တာမန်ဘဝတစ်ခုအတွက်အရင်နေ့ပြုလုပ်လို့ရနိုင်လောက်အောင်တမ်းမှုရှိတဲ့ဝေချေပမာဏဖြစ်လေတယ်။ပင်လယ်မင်းသားဆက်လေမှာဆက်လေပေါ်မှာလူပြေကုန်ပြေတင်ဆောင်ပြီးပင်လယ်ဘက်ကဦးတီကကျွန်းစုတွေချာမခုံမောင်းလျက်ရှိနေတယ်။အဝင်မှလန်ကြည့်ရင်ကျွန်းစုတွေကရွှေပြင်းမမာဘောလုံးမျောနေတဲ့ကြောက်စိမ့်လုံးနေတဲ့တောင်ပုံသဏ္ဍာန်တူလာတယ်။အရင်ကအဲဒီကျွန်းစုတွေချာမငါးဖန်ဆက်လေတွေလေတွေအများပြားတွေ့ကြရတယ်။နောက်ပိုင်းပရှုတမျှတွေတောင်းညာလာပြီးပြည့်စည်ရုံမကလူတက်တဲ့အဆင့်မှာရောက်လာတာကြောင့်တော်တော်များများပင်လယ်ကုန်မထွက်ရဲကြတော့ပဲ။ဒီမောင်တို့ဆင်းနေလာတဲ့ပင်လယ်မင်းသားဆက်လီမှာအဲ့ဒီကျွန်းနေကြမှာဆက်ရွှေမမှန်နဲ့မောင်းလာရဘလို့အနေနဲ့အနောက်ရှက်မှာတော့မတွေ့ကြရပြီ။စကန်တဲ့ကျုံကိုလွန်လာတဲ့အခါညနေပိုင်းအချိန်ကိုတောင်ရောက်လာခဲ့ပြီ။ပင်လယ်သမားတွေတောင်းညနေတဲ့အချိန်ကာလဖြစ်တာကြောင့်ညအချိန်ခီးသွားကြရတာကအထူးကြူဆိုက်ရည်။ညနေ9နာရီဝန်းကျင်အချိန်လောက်မှာတော့ကံမော်ရွာကိုရောက်ကြရင်အဲ့ဒီရွာမှာခီးတောင်နာကြမှာဖြစ်တယ်။တင်မော်လဲနာဆက်လဲနာခီးတဲ့တွေလည်းနာကြမှာဖြစ်ပေးတယ်။ရေးကြခြင်းဖြစ်နေရကြောင်းဆက်လီကကန်းကျင်ရအောင်မကတ်နိုင်ပဲကန်းကျင်နဲ့ဝေးတဲ့ရေပြင်းနေရမှသာရက်ထားရရဲ့ရွာကျေကိုရောက်နေပြီဖြစ်ပေမဲ့ချက်ချင်းတော့ကန်းမော်တက်ခွင့်မရသေးပေကန်းမော်မှာရေတက်စကန်နဲ့ရေစကန်ရှိရကြောင်းဆက်လီစိုက်ကတ်ခွင့်ကိုသူတို့ထံမှယူရအောင်မှဖြစ်တယ်အဲ့တာဝန်ကဆက်လီစရေတာချုံအောင်လုပ်ရမယ့်တာဝန်ဖြစ်တာကြောင့်တာထုံးအောင်ကဆက်တက်တမန်တစင်းခေါ်ပြီးကန်းကိုအရင်တက်သွားလေတယ်အနေငယ်လောက်ကြတော့သူပြန်လာတယ်ကံမမစစ်စီရရှိရပါလာပြီဆက်လီကိုတပတ်ပတ်ကြည့်ပြီးဆက်လီဘော်ကခီးတဲ့တွေကိုကံမတက်ခွင့်ပေးလိုက်တယ်အဲလောက်စစ်စီမဲ့ကိစ္စကိုအချိန်ပေးပြီးတိုင်းဆောင်နေရတဲ့ခီးတဲ့တွေမှာကံမတက်ခွင့်ရတာနဲ့ဆက်တက်တမန်လက်လော်လေးတမန်လေးတွေကိုခေါ်ပြီးကံမကိုတက်ကြရင်ဒီနေ့လောတင်မောထဲမှာမလုတာမလဲတာနေခဲ့ရတာကြောင့်အခုလိုကံမတက်ခွင့်ရတဲ့အခါစိတ်ထဲမှာပျော်ရွှင်နေကြရင်ကံမကကက်သရင်လို့ခေါ်တဲ့ကျွန်းကြီးပေါ်မှာတည်ရှိတဲ့ရွာဖြစ်တယ်အများစုကတော့ပင်လယ်ပြင်ထွက်ပြီးဝမ်းစာရှာဖွေရဲ့အလုပ်လုပ်ပြီးအတမွေဝမ်းစာပြုကြတယ်။ရေကင်ရေတဲ့စခန်းနဲ့မူလာတဲ့ကြောင်ရှိတယ်။ကက်သရင်ကျော်မမကံမော်ရွာပြင်တခြားရွာတွေလည်းရှိသေးရာစီကားတဲ့နေရာဖြစ်တယ်။တရားစိတ်နဲ့နီးရဲ့နေရာမှာခောက်ဆွဲဆိုင်၊ရက်ဆိုင်၊လက်ဖေးဆိုင်၊ကုန်စုံဆိုင်တွေအပြင်ရွာလယ်လောက်မှာရေချိုးနိုင်တဲ့ဆိုင်တွေရောင်ရှိရယ်။ရွာကရွာတန်းရှိကြီးဖြစ်တယ်။အဲဒီရွာမှာအနေငယ်ကြောင်နေပြီးမှဆက်လေးပြန်ထွက်ကြလေတယ်။ညောက်ပိုင်းချိန်ရောက်တဲ့အခါရှားတိဥဒုကမကောင်လာတော့ပဲ။မိုးရိပ်မိုးသားတွေတက်လာပြီးကောင်းငင်တစ်ခုလုံးညှို့မိုင်းလျက်ရှိတယ်။ဥမော်တော်ကပင်လယ်ပြင်ခြေနေကိုကြည့်ပြီးတော့နေမောင်နဲ့တိုင်မင်းနေ။နေမောင်အခြေအနေကောင်းရဲ့လား။ဒီပြင်းနဲ့တွေ့နိုင်မယ်ထင်တယ်။ဥမော်တော်ကဝိုင်းရင်ပဲ့နေကြည့်တယောက်ဖြစ်တာကြောင့်ကောင်းငင်ခြေနေကိုကြည့်ရုံနဲ့ရာသီဥတုကိုခတ်မှန်းနိုင်တယ်။ဒီပြင်းနဲ့တွေ့ရင်တော့လိုင်းတန်နဲ့ခတ်ရနိုင်တယ်။ဒီကလွန်လို့ပုတ်ပြင်းမြုပ်နယ်နဲ့ရောက်ရင်တော့မြေပြင်ကျယ်တွေများရဲ့ပါ။ဒါဆိုသွားကြမလား။သွားမယ်ဆိုရင်တော့ရနိုင်ပါတယ်။အဲ့လိုချင်းချင်းတိုင်မြင်ပြီးကံမော်မှာပြန်ထွက်ကြတယ်။တကယ်တော့ညချေခီးသွားရတာကအနေရများလာပေးတယ်။လေမိုးပြင်းထန်တာကြောင့်လိုင်းတန်နေပြင်းညချေဖြစ်တာကြောင့်ပက်ရှူပင်လဲတမျှတွေရန်ကိုလည်းစိုးရင်ရသေးရဲ့။ဒါပေမဲ့မတက်နိုင်တော့ပြီ။ခီးဆက်ကြရပေးမယ်။ပင်လဲပြင်းမှာခီးသွားကြနေရမှာလိုင်းကိုကြောက်နေလို့လည်းမဖြစ်ပင်လဲတမျှရန်ကိုကြောက်ပြီးမသွားရဲလို့လည်းဖြစ်ကြမှာမဟုတ်ပေ။အချိန်ကမြောက်ပိုင်းချိန်ရောက်နေပြီဖြစ်ပေမဲ့လည်းပင်လဲပြင်းမှာအလင်းရောင်တစုံတစားကျနေသေးတယ်။ဘလောက်ပဲအမောင်တို့များနေပေမဲ့ပင်လယ်ရေမျက်နှာပြင်ပေါ်မှာတော့အလင်းရောင်အနေငယ်ရှိနေတတ်တယ်။အနောက်ဘက်နဲ့အနောက်တောင်ဘက်မှာမိုးရိပ်တွေတက်လာရင်မိုးရိပ်တွေနဲ့ဒူလေးကပါလာရင်မိုးနဲ့မိုးငွေတွေကိုတည်ဆောင်လာတဲ့မုတ်တုံးလေးကငိမ့်တက်နေတဲ့ပင်လယ်ရေမျက်နှာပြင်ကိုနှိုးဆွပေးနေသလိုရှိတယ်။
ပင်လယ်မင်းသားဆက်လေးကကံမော်မလုံမီပုတ်ပြင်းမြို့နယ်တွင်ကိုရှောက်လာခဲ့ပြီ။အဲ့နေရာရောက်တဲ့ကပင်လယ်ရေပြင်ကကျဲလိုက်။အနောက်ဘက်မှာပင်လယ်မှန်ကျော်၊စင်ကျော်နဲ့ပလဲကျော်တို့ရှိပေမဲ့အမောင်ရိပ်တွေကြောင့်ကောင်းစွာလမ်းမမြင်ရတော့ပေ။လေနဲ့တူမိုးဆက်မိုးပေါက်တွေပါကျဆင်းလိုက်။ရေစီးကြောင်နဲ့လေနဲ့မျက်နှာချင်းဆိုင်တွေ့တဲ့ကလိုင်းလုံးတွေကြောတက်လိုက်။ဆက်လေးကအဲ့လိုင်းလုံးတွေကြောင့်မှပဲမောင်းနေသွားရလေတယ်။လေကပိုပြင်းလိုက်။မိုးရေဆက်တွေပိုများလာခဲ့တယ်။လိုင်းလုံးတွေပို့ကြည့်လာတာကြောင့်ဆက်လေကလူလိုက်။ကုံပြည့်လူပြည့်တင်းထားတာကြောင့်အတော်မြင့်တဲ့ဆက်လေဥပိုင်းမှာပဲနှစ်ပေသုံးပေခန်းသာမြင်တော့တယ်။လိုင်းတွေကအဲ့ဒီညမှာကြော်ပြီးဆက်လေတဲ့ရောက်အောင်တက်လိုက်။ဒါပေမဲ့လည်းအပေါ်နိုင်ရန်လေးနဲ့ထိပြီးကုံဘက်ပေါ်မှာတစ်ဆင့်ပင်လယ်တွင်းကိုပြန်ဆင်းသွားကြတယ်။အစွန်ဘက်မှာရှိနေကြတဲ့ခီးတဲ့တွေမှာတော့ရေပတ်တဲ့တန်းပြင်လိုင်းပုတ်တဲ့အချိန်ကြောင့်ဆွဲဆိုကုန်ကြလေတော့တယ်။ဒါပေမဲ့သူတို့တွေအတွက်ကတော့လုံးဝအမှုမထားကြပါဘူး။ပင်လယ်မှာမွေးပင်လယ်မှာကြည်ပြင်းလာသူတွေဖြစ်တာကြောင့်ပင်လယ်ပြင်မှာလိုင်းလီနဲ့ကြုံတွေ့ရတာကိုပဲအမှုထားကြဟန်မတူပဲအများပြေတော့ပင်လယ်ပြင်ထွက်တဲ့ဆက်လေတွေမှာလိုင်းတန်လေးတန်ခန့်နိုင်အောင်ကိုင်ကန်ကန့်ကန့်ရှိပြီးဥပိုင်းကခမမောပဲ့ပိုင်းကဝင်နေရတော်ရုံလိုင်းနဲ့တွေ့ရုံလောင်းနေတော့မမှုကြပဲဒါပြင်ဥမွန်တော်ကလည်းဝိုင်းရဆက်လေသမားတယောက်ဖြစ်ရာဆက်လေကင်ရမှာလည်းပေးမဖြစ်စေဖို့ကောင်းစွာထိန်ချောင်းနိုင်လေတယ်ပင်လယ်ပြင်မှာလိုင်းမျိုးစာကိုခွဲခြားတတ်တယ်အဲ့လိုင်းတွေရဲ့သဘောတဘာဝကိုနားလည်ရင်အန္တရာယ်ကိုရှောင်ကွင်းသွားနိုင်ကြရဲ့ညောက်ပိုင်းချင်းရောက်တဲ့ကဥမတော်ကအသက်ကြီးပြီးမျက်စိမကောင်းတာကြောင့်လက်ထောက်ပဲ့နေဖြစ်တဲ့နေမောင်ကပဲ့နေတာဝန်ကိုတလဲယူရတယ်။နေမောင်ကအလေးရောက်နေငယ်ရှိတဲ့ပင်လယ်ပြင်ပေါ်ဆက်လေကိုအတိန်ဆောင်မရှိစေဖို့ကြမ်းကျင်စွာထိန်းချောင်းမောင်းနေတယ်။သူ့နားမှာတော့စောတိနဲ့ကမဲရောက်ကလာကူပေးနေကြရဲ့ညချင်းဆက်လေမောင်းရတာကတပင်းနာမှာစကားပြောဖို့မရှိရင်မကြခဏအင်ငိုက်တက်တယ်။ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေတယောက်ယောက်ကစကားပြောနေမှအိတ်ချင်းစိတ်သက်သာရဲ့။ဒီမှာအဖဦးမတော်ကဒီမှာခဏမောင်းပြီနေတာဆိုတော့တကယ်လို့ तू ကဟိုဘက်ဆက်လေကိုပြန်သွားရင်မင်းကိုပဲ့နေခတ်မယ်ထင်တယ်။ငမဲအောင်ပြောရဲ့။ဒါကတော့ပိုင်ရှင်ရဲ့သဘောပေါ့ကွာ။တတိယကတော့မင်းရဲ့လုပ်ရည်ကိုင်ရည်ကိုသဘောကျတဲ့ပုံမှာပဲ။ပင်လယ်မင်းသားဆက်လေပိုင်ရှင်ကဥထင်ကျော်ဆိုသူဖြစ်တယ်။သူကအရက်မြင့်မြင့်ကိုလုံးကိုတဲတောင်းနေပြီးအသားညွန့်ညွန့်နဲ့ယူရီးယားမွတ်စလင်ကကြလူမျိုးဖြစ်တယ်။သူ့ရဲ့မိမကယူရီးယားသူစစ်စစ်ဖြစ်တယ်။အဲ့ဒီမိမပြင်လက်ချားယူထားတဲ့မိမများစွာလည်းရှိသေးတယ်။သူမတီတီကျော်ဆိုတဲ့အမျိုးသမီးတစ်ယောက်ရှိပြီးအသက်20ကျော်ရွယ်ကန်းရှိရဲ့။သူမကယူရီးယားသွေးပါသူဖြစ်တာကြောင့်ချော့မော်လှပါပြီးမာနာကြီးသူတဦးဖြစ်တယ်။အလုသမားတွေဆက်လေတွေနဲ့ပတ်သက်တဲ့စီးရင်တွေကိုသူမကတာဝန်ယူပြီးလုပ်တယ်။ဦးထင်ကျော်မှာပင်လယ်မင်းသားဆက်လေပြင်အချားမောင်ကိုကူးနေတဲ့ဆက်လေများစွာလည်းရှိပေးသေးတယ်။အဲ့ဒီချိန်ကမောင်ကိုဆက်လေလောကမှာရှမ်းထောင်ကဲလို့ခေါ်တဲ့ယူရီးယားတထေတွေကစိုးမိုးချုပ်ကင်ထားတဲ့အချိန်ဖြစ်တယ်။သူတို့တွေကမြမလုပ်သမားတွေပါဝင်ယုံကြည်စိတ်ချတဲ့သူတွေကိုဆက်လေနဲ့အရင်နှီးထုတ်ပေးကမြမနိုင်ငံပိုင်နက်တွေကိုဆစ်လို့ကမောင်ကိုကူးခိုင်းခြင်းပဲဖြစ်တယ်။အဲ့ဒီချိန်ကမြမပြည့်စည်ကွက်မှာရောင်းလို့ကောင်းတဲ့အာချီနိုမိုတိုချုံမောင်းငင်းကြားတစိမ့်စတိဖြစ်စေပလတ်စတစ်ပစ္စည်းတက်ထရွန်လိုအထည်မျိုးစုံစပိုရှယ်အင်ဂျီစားတဲ့ပစ္စည်းတွေကိုတင်ဆောင်လာပြီးကော့တောင်မြိတ်နဲ့ဓာဝယ်ဈေးကွက်မှာရောင်းနေ။ရောင်းမိတာနဲ့မြမပြမထွက်တဲ့ကြက်ပေါင်ဈေးတက်ထူငါးပစုံဆန်းကြက်တော်ပဲအိတ်တွေကိုဆက်လီနဲ့အပြည့်ပြန်တင်သွားကြ၏။အဲ့လိုနဲ့ဆက်လီတစ်ခေါက်ချက်ချက်မမလွတ်မြောက်လာရင်တင်းချီပြီးတော့လည်းအမျက်ဆွန်ရကြ၏။တကယ်လို့လမ်းမှာဖမ်းဆီးခံရရင်တော့ပစ္စည်းကိုသာအမိခံနေ။လူကိုတော့အမိမခံကြပဲ။လူဆရာကျုံးနေပေါ်ကိုတက်ပြေးကြ၏။သူတို့အနေနဲ့ပြက်စီဆုံးရှုံးတာကအရင်မကြည့်လားလူမမိဖို့သာအရေးကြီးတယ်လူတွေလွတ်လာပြီးနောက်တစ်ခေါက်ထပ်စူးစမ်းလို့လွတ်ရဲပထမဆုံးရှုံးထားတဲ့အရင်ကတေးလေးတယ်မောင်ကိုလောကဆိုတာကအမျက်ဆုံးနေရှိတယ်လို့ဆုံးရှုံးမှုလည်းများလာတယ်တချို့ကလည်းရှမ်းထောင်ကဲတွေထူထောင်ပေးလိုက်တဲ့ဆက်လေးနဲ့ကုန်ပစ္စည်းတွေကိုမြန်မာနိုင်ငံဘက်ကိုယူဆောင်လာပြီးအားလုံးကိုပိုင်စီကတခါတည်းခြေရာဖြောက်သွားကြတာလည်းရှိရဲ့အဲ့လိုပြုလုပ်သွားရင်တော့ရှမ်းထောင်ကဲတွေကလူမိုက်တွေကိုတပ်ပုံပေးပြီးပတွေ့တွေ့အောင်လိုက်ရှာပြီးတော့တတ်ခိုင်းနေဆေလွတ်လိုက်တဲ့လူမိုက်တွေကလည်းဆေခိုင်းလိုက်တဲ့အတိုင်းမြမပြည်နဲ့သတင်းစုံစမ်းပြီးမတွေ့တွေ့အောင်ရှာကလိုက်လံတက်ပြဲလေးရှိကြတယ်။ပင်လယ်မင်းသားဆက်လေးပိုင်ရှင်ဦးထင်ကျော်ကအဲ့လိုလူစားမျိုးဖြစ်တယ်။တတိယသဘောကျရင်တော့သူ့သမီးကသဘောကျမှဖြစ်မှာလေ။သူ့သမီးကအတော့ကိုဆိုတာစောတိကပါဝင်ပြောရဲ့။တီတီကျော်မှယူရီးယားသူစစ်စစ်မဟုတ်ပေမဲ့ယူရီးယားသွေးပါသူတယောက်ဖြစ်တယ်။အလုသမားတွေပေါ်မှာဆက်ဆံရမှလည်းမောင်းမသူဖြစ်တယ်။ဒီမှာကတော့သူတို့နဲ့ပြောဆိုနေကြတာကိုဘာမှပြန်မပြောပဲဆက်လေကိုသာခရူးတဆိုင်မောင်းနေနေတယ်။အဲ့လိုနဲ့ညနေပိုင်းရောက်လာတော့မိုးနှင်းငယ်ဆက်ကလေပြင်းတွေလည်းအချိန်ရောသွားတယ်။
ဒါကြောင့်ပင်လယ်ပြင်ပေါ်မှာလိုက်လုံနေကွဲပြောက်သွားပြီးတာမန်တိုင်းလေးလိုက်တော့ကြံငဲတော့တယ်ဒါပေမဲ့လည်းတာမန်လိုက်ဆိုပေမဲ့အတော်တန်ကြီးရဲ့လိုက်နေလောက်တော့ရှိနေသေးတယ်ကောင်းငင်ပြင်ပေါ်မှာကြည်လင်သွားပြီးတိတ်တိတ်တေချာမှလာရောက်ထိုးတော့ဖြာဆင်ချလာတယ်ပင်လယ်ရေမျက်နှာပြင်ပေါ်မှာလာရောက်ကတစုံတစဖြာဆင်ချလာတာကြောင့်အတော်ဝေးဝေးကိုလှမ်းမြင်နိုင်တယ်ဒီမောင်ကဆက်လေဦးတရားလမ်းကြောင်းကိုဂရုတစိုက်ကြည့်ပြီးသူ့ရဲ့ဆက်လေဦးတရားရေပြင်ပေါ်မှာထူးဆန်းတဲ့ဖြစ်ပျက်တွေကိုလှမ်းမြင်လာရလေတော့တယ်တခြားတော့မှရေပြင်တနေရာမှာအလေးအောင်ချိုးဖျက်တတ်နေခြင်းဖြစ်တယ်ရှေ့မှာဘာတွေလဲဟိမီးရောင်တွေများဖြစ်မလားတင်မောတစင်းစင်းရဲ့စလိုက်မီးရောင်တော့ဖြစ်နိုင်တယ်အလေးအောင်ကြည့်ရတာစလိုက်မီးရောင်တွေတော့သိမတူမီးဆုံးတတ်တယ်တောက်နေရမျိုးနဲ့တူတယ်ဒီတော့မိုးလေထိုင်နေတဲ့ချိန်မျိုးမှာမီးဆုံးတတ်တော့မရှိနိုင်ပါဘူးအဖြေသိကျင်တော့အလေးအောင်ရှိရနေရမောင်းကွာအဲ့လိုချင်းချင်းပြောဆိုပြီးနောက်အလေးအောင်တွေတောက်ပါနေတဲ့နေရာဘက်ကိုဦးတည်မှားသွားတယ်မင်းမွေရောက်တဲ့အခါဖြာထွက်နေတဲ့အလင်းရောင်တွေနဲ့ပဲရေမျက်နှာပြင်မှာပေါ်နေတဲ့အရာဝတ္ထုတွေကိုမသိမကွဲလမ်းမြင်ကြရတယ်။လိုင်းတွေရှိနေတာကြောင့်မြုပ်ချီပေါ်ချီဖြစ်နေရတဲတဲကွဲကွဲမရှိလာတာကြောင့်နေမောင်ကမီးစလိုက်ရောင်နဲ့လှန်တိုးကြည့်လိုက်တယ်။ဟင်းရေပြင်ပေါ်မှာမျောနေတဲ့အရာကရှေ့ရှေ့မျောမျောနဲ့ကျိုးတက်တာကြီးတစ်လုံးနဲ့ပုံစံတူလာတယ်။နေမောင်ကအဲ့ညာကိုရောက်တဲ့အခါဆက်ရှင်ကိုရှော့ချလိုက်ရမျောပါလာတဲ့တက်တာကြီးနဲ့ဘေးချင်းရှယ်လျက်အနေထားဖြစ်သွားတယ်။အဲ့ဒီခါမှာ၃ယောက်သားမျက်လုံးပြူသွားကြလေတော့ခေါင်းတလားကြီးမဟုတ်လားဟုတ်တယ်ကျွတ်တတားကြီးနဲ့အလောင်းထည့်ထားတဲ့ခေါင်းတလားကြီးပဲကနှုတ်ဖက်နေပါရင်လည်းကွာဘလို့စိတ်ကူနဲ့ဒီလိုရေလုံးခေါင်းနဲ့ထည့်ပြီးရေထဲမျောလိုက်တာလည်းမသိဘူးဆက်လေဆက်ရှိန်ရက်သွားပြီးပဲ့နေခါမှာစူးစူးညံ့ညံ့တန်းနေချောင်းခီးတဲ့ချို့ကကုန်းပတ်နေရာကိုရောက်လာကြတယ်ဘာတွေဖြစ်နေကြလဲဟာရေထဲမှာဘာကြီးမျောလာတာလဲဟာခေါင်းတလားကြီးမဟုတ်လားဟုတ်တယ်ဟေ့ခီးသွားနေတော့ခေါင်းတလိုက်နဲ့အခုလိုတွေ့တာနမိတ်မကောင်းဘူးအဲ့လိုအားလုံးဆူဆူညံ့ညံ့နဲ့အော်ဟစ်ပြောဆိုနေရအိပ်ပျော်သူတွေပါနိုးလာကြရဲ့တယောက်စကားတယောက်ကြားပြီးဆက်လက်နေပြီးမှရောက်နေတဲ့ခေါင်းတလားကြီးကိုမြင်တဲ့အခါနမိတ်မကောင်းဘူးလို့ယူဆပြီးထိတ်လန့်နေကြတော့တယ်ဒီမောင်လဲဆက်ရှိန်ကိုပြန်မြင့်တင်ပြီးအဲ့နေရာမှာမောင်းထွက်ခဲ့လေတော့တယ်ခေါင်းတလားကြီးကတော့နောက်ဘက်မှာဝဲလေလျက်ကြံခဲ့လေတော့တယ်ပင်လယ်ရေပြင်ပေါ်မှာဘယ်နေရာကမျောပါလာမှမသိရတဲ့ခေါင်းတလားကြီးတစ်လုံးနဲ့အမှတ်မထင်တွေ့ရတာကစမ်းတယ်လေလို့မဆိုတာပဲမဲ့ခြောက်ခြားပွဲကိစ္စမျိုးတော့ဖြစ်ပေတယ်။မိမောင်တို့စီလာတဲ့ပင်လယ်မင်းသားဆက်လီကပင်လယ်ပြင်မှာခေါင်းတလားကြီးတစ်လုံးနဲ့တွေ့ရတဲ့ဆိုတဲ့ကိစ္စကကော့တောင်ရောက်တဲ့အခါခရီးသည်တွေကတယောက်တည်းမျိုးဝိဒါရချဲ့ပြီးပြောချင်ရာအချိန်သိမ့်မကြခင်မှာအဲ့ဒီအကြောင်းကိုလူတော်တော်များများသိသွားကြတော့တယ်။ဘယ်ကမျောလာတဲ့ခေါင်းတလားကြီးလဲ။ပင်လယ်ရဲ့မျောလာတာဘယ်နေရာကလဲဆိုတော့ဘယ်သိပါမလဲဒီလိုတွေ့တာအတိတ်နမိတ်မကောင်းတာတော့အမှန်ပဲခေါင်းတလားကြီးနဲ့တိုက်တိုက်ဆန်ဆန်တွေ့ရတာဘာမှမဖြစ်ပဲကော့တောင်ပြန်ရောက်လာတော့ကံကောင်းတာပေါ့နော်ဒါပေမဲ့အခုမဖြစ်လဲနောက်မဖြစ်တော့ဘူးလို့ဘယ်သူပြောနိုင်ပါလဲအဲ့လိုအမျိုးမျိုးပြောဆိုနေကြရင်သူတို့ပြောဆိုနေကြတဲ့အတိုင်းပဲနောက်ပိုင်းမှာတော့အဲ့ဒီခေါင်းတလားကြီးနဲ့ပတ်သက်တဲ့အကြောင်းတိုက်ဆိုင်မှုတွေကတစ်ခုပြီးတစ်ခုပေါ်ပေါက်လာလေတော့ပထမဆုံးတွေ့ကြုံရတဲ့ဖြစ်ပျက်ကမောင်ကိုဆက်လက်တဆင်းဖြစ်တယ်သူကယူရီးယားဘက်မှာမောင်ကိုပြစ်စီရတင်ဆောင်ပြီးမြမပြေရေးပိုင်းနဲ့အတွင်ကိုဝင်လာ යි ။ကြားကြိုက်အော်အနီးရောက်တဲ့အခါရေပြင်ပေါ်မှာထူးဆန်းတဲ့အရာတစ်ခုကိုတွေ့ကြရ යි ။အော်ဆိုတာကပင်လယ်ပြင်မှာကုန်းတွင်ပိုင်းကိုအစွန်းထိုးဝင်တဲ့ရေဆွဲကြီးတစ်ဆွဲကိုခေါ်ကြခြင်းဖြစ်တယ်။အဲ့ဒီနေရာမျိုးကရေစီတံမီဝဲကြော်တွေရှိကကြောက်စရာကောင်းတဲ့နေရာမျိုးဖြစ်ပေတယ်။ကြားကြိုက်အော်ကွေ့အနီးရောက်တဲ့အခါဆက်လီမောင်နေသူကရေပြင်ပေါ်မှာမျောနေတဲ့အရာဝတ္ထုတစ်ခုကိုလှမ်းမြင်ရ යි ။ရေပြင်ပေါ်မှာတစ်တာကြီးတစ်လုံးတွေ့ရတယ်ဟဲ့လာကြည့်ကြပါဦးအဲ့လိုအော်ပြောတာကြောင့်တန်လူတွေကဆက်လေကောင်ပတ်ပေါ်ကိုတက်လာပြီးကြည့်ရင်တချို့ကလည်းဥပိုင်းထွက်ကြည့်ကြရင်ရွာသည်ဥဒုကသာရနေကြောင်းရေစီးနဲ့မျောပါလာတဲ့အရာဝတ္ထုကိုကောင်းစွာလက်မြင်ကြရလေတယ်ဘာတစ်တာကြီးလဲဘဲတိမာလဲတင်မောတစင်စင်ကပြုတ်ကျနေကြတာဖြစ်မှာပေါ့အဲ့ညာမောင်ဟဲ့ကြည့်ကြရအောင်တယောက်ကအော်ပြောတာကြောင့်ဆက်လေမောင်နေသူကအဲ့ညာကိုဦးတီးပြီးမောင်းသွားလေတယ်အနာရောက်တော့မှတာမန်တစ်တာမဟုတ်ပဲရှေ့ရှေ့မြောမြောနဲ့ခေါင်းတလားကြီးတစ်လုံးဖြစ်နေရကိုတွေ့ကြရလေရောခေါင်းတလားကြီးတစ်ခုလုံးမှရင်းညိရင်မော်တွေတက်နေပြီးအဲ့ဒီပေါ်မှာခရုနဲ့ပင်လယ်ကနန်းကောင်တွေကဝိုင်းအောင်တွေ့ကန်နေတယ်ရုတ်တရက်ကျင်ရဲ့အစိမ့်ရောက်တစ်တာကြီးတစ်လုံးနဲ့တူနေရောခေါင်းတလားကြီးအနီးရောက်တဲ့အခါမှာဆက်လီပေါ်မှာလူတွေမှမျက်လုံးပြူသွားကြလေရောဟာတစ်တာကြီးမှမဟုတ်ပဲခေါင်းတလားကြီးပါလားအတိတ်တမင်မကောင်းဟဲ့ဆက်လီကိုမြန်မြန်မောင်းပြီးရောအဲ့လိုပြောပြီးဆက်လေကိုအဲ့နေရာမှာအမြန်မောင်းထွက်သေးတဲ့ဝဲလေပြီးတော့နှာမလိုက်လိုက်အနေငယ်တော့ကြတော့မှတဖြည်းဖြည်းနဲ့ဝေးကြံရစ်ခဲလေရောဟဲ့ကြောက်စရာကောင်းလိုက်တာကွာဘဲကခေါင်းတလိုက်များပင်လေနဲ့မျောလာလည်းမသိပါဘူး
ပင်လယ်ထဲမှာတော့ဒါမျိုးတွေရှိနေရမဆန်းဘူးငါတို့ကံမကောင်းလို့သာငါတို့နေတွေ့ရတာဖြစ်မယ်ပင်လယ်ပြင်မှာဒီလိုအတိတ်အမိတ်မကောင်းတာနဲ့ကြုံတွေ့ရရင်ဘေးအန္တရာယ်ဆိုရင်လည်းတွေ့ရတတ်တယ်လို့ငါကြားဘူးတယ်အဲ့လိုအမျိုးမျိုးထင်မြင်ချက်ပေးကပြောဆိုနေတယ်ဆက်လက်ပေါ်မှာပါလာတဲ့သင်္ဘောသားတွေမှာပရှုနဲ့ယိုဒရာလူမျိုးတွေများပါပဲသူတို့အနေနဲ့အဲ့လိုတွေ့ကြုံရခြင်းအတွက်ကြောင်ရွံ့နေကြရင်အထူးသဖြင့်သက်စေသက်ရဲယုံကြည်မှုများတဲ့ယိုဒရာလူမျိုးတွေကပိုလို့ကြောင်ရွံ့ကြရင်သူတို့ကြောင်ရွံ့နေကြတဲ့အတိုင်းပဲညောက်ပိုင်းချိန်ရောက်လာတဲ့အခါမှာတော့မမျောလင့်မဲ့အန္တရာယ်ဆိုနဲ့တွေ့ကြရတယ်ကျွန်းကြဲမှာထွက်လာတဲ့ရေတဲသင်္ဘောကြီးတစ်စင်းနဲ့အပတ်ပင်တို့ရောက်အဖက်မခံပဲရှောင်ကွင်းလို့အမြန်လော်ခတ်တာကြောင့်တိုက်ပွဲဖြစ်ကြရင်ဒါပေမဲ့လည်းလက်နက်အင်အားလွတ်အင်အားမမျှတာကြောင့်လွတ်အောင်ပြေးဖို့စူးစမ်းပေမဲ့လည်းမလွတ်တော့ဘဲအဲ့ဒီဆက်လေးတစ်စင်းလုံးအဖမ်းခံရလေတော့တယ်။ဆက်လေးပေါ်မှာပါလာတဲ့သင်္ဘောသားတွေကတေသူတေတန်းရရသူရနဲ့ထိခိုက်တန်းရရမှုများလေတယ်။သူတို့တွေကတော့မမျော်လင့်မဲ့ပင်လယ်ပြင်မှာခေါင်းတလားကြီးနဲ့တွေ့ရကြောင်းအခုလိုအနေရဆိုးတွေနဲ့တွေ့ကြုံရတယ်လို့ယူဆကြလေတယ်။ဇက်တိုက်ဆိုသလိုပင်လယ်ပြင်မှာမျောနေတဲ့ခေါင်းတလားကြီးနဲ့တွေ့ရကြောင်းအနေရဆိုးတွေနဲ့တွေ့ကြုံရတဲ့အဖြစ်အပျက်တွေဇက်တိုက်ပေါ်လာခဲ့တယ်။ကောင်းတလားကြီးနဲ့ပတ်သက်ပြီးနောက်ထပ်ကြုံတွေ့ရတဲ့သူတွေကတော့မြိတ်မှငါးဖန်ထွက်လာတဲ့ဆက်လေးတစ်စင်းဖြစ်တယ်။ပင်လယ်ရေဆောက်နေရင်အော်တစ်ခုတွေ့ဝင်ပြီးတော့ကမ်းနဲ့မင်းမွေးနေရာမှာကြောက်ချရန်တာနေကြတယ်။သူတို့တွေအဲ့ဒီနေရာရောက်နေတဲ့အချိန်မှာပင်လယ်ပြင်ကလည်းရာသီဥတုကမကောင်းလာပြီ။ပင်လယ်ပြင်တစ်ခုလုံးမိုးသားမိုးရိပ်တွေတက်ခါအောင်းမိုင်းလျက်ရှိတယ်။အဲ့လိုချင်းနေမျိုးမှာအမျိုးလိမ့်မဲ့ရာသီဥတုဆိုးလာတဲ့အနေအထားမျိုးဖြစ်တာကြောင့်လေသွင်းမော်တွေပင်လယ်ပြင်ကိုမထွက်ကြတဲ့အချိန်တွေမျိုးဖြစ်တယ်။အဲ့ဆက်လေးသမားတွေကတော့အရေးဆောင်ကခီးလာတာကြာချင်းဖြစ်တယ်အချိန်ကနေဝင်တရားချင်းဖြစ်ပေးတယ်ရာသီဥတုသားရနေရင်အဲ့လိုချိန်မျိုးဆိုရင်တော့စီးစာရောင်းနေနဲ့လှပနေတဲ့အချိန်မျိုးဖြစ်ပေးတယ်အခုတော့ရာသီဥတုမကောင်းတာကြောင့်အမောင်ရိပ်တွေရောင်းတန်နေခဲ့တယ်ဆက်လီသမားတွေကတော့ရာသီဥတုမကောင်းသေးတဲ့အချိန်လည်းဖြစ်နားနေချိန်လည်းဖြစ်တာကြောင့်ညနေစာစားတော့ပြရနဲ့တေးတမောအိတ်ကြဲအဲ့လိုအိမ်နေကြစဲမောင်စပြိုတဲ့အချိန်မှာချွန်းထိတ်ဝဲကတော့အတွင်ကိုခေါင်းတလားကြီးတစ်လုံးဝင်လာပြီးတော့ဝဲလဲနေတော့ခေါင်းတလားကြီးကချွန်းထိတ်ကတော့အတွင်မှာအနေငယ်ကြအောင်ဝဲလဲနေပြီးမှအော်အတွင်ကိုတရွေ့ရွေ့နဲ့ဝင်လာလေတော့ရေစီးနဲ့ပါလာတဲ့ခေါင်းတလားကြီးမှာကြောက်ချရက်နာထားတဲ့ဆက်လင်နေဘေးကိုရောက်တဲ့အခါဝဲကတော့ထိုးပြီးရက်သွားလေတော့သူကဆက်လင်နေဘေးမှာရှင်လျက်သားရက်နေရလှိုင်းပုတ်တဲ့အခါမှာတော့တုံတုံအတန်မီကထိမိခိုင်မိနေတော့ဟာတတုံးတုံးနဲ့ဘာတိုင်းလဲဆက်လီနေရောဘာနဲ့များထုတ်နေရလဲသွားကြည့်ကြစမ်းကွာခေါင်းဆောင်ဖြစ်သူအမိန်ပေးလိုက်တာကြောင့်ဆက်လီသမားချိုးကနှစ်ဖေးကိုငုံကြည့်ရမဲမဲတရံကြီးတစ်ခုကတ်နေရကိုသာတွေ့ရပြီးဘယ်လိုရဖြစ်မှန်းတော့မသိရပြီခေါင်းတလားကြီးကရင်းညင်ရင်မော်တွေကတ်နေရကြောင့်အစင်းပုတ်ရောင်ဖြစ်နေရအမောင်ရိပ်တွေတန်းနေတဲ့အချိန်ဖြစ်တာကြောင့်တဲတဲကွဲကွဲမမြင်ချင်ရခြင်းဖြစ်တယ်တစ်တာကြီးတလုံးဆက်လီနေဘေးမှာလာကတ်နေရဆရာကြီးဟေးဘာတစ်တာကြီးလဲဘာတစ်တာလဲတော့မသိဘူးရင်ကြီးကတ်နေလို့တဲတဲကွက်ကွက်မမြင်ရဘူးအခြားသင်းမော့တစ်စင်းစင်းကပြုတ်ကျနေခဲ့တဲ့တစ်တာများလားဆက်လီပေါ်ဆွဲတင်ကြည့်ကြစမ်းကွာခေါင်းဆောင်လို့သူအမိန်ပေးရကြောင်းတန်းနဲ့သင်းမော့သားတွေကစကြောင်ရွံ့နဲ့ကျိုးတွေနဲ့ဆိုင်ပြီးဆက်လီပေါ်ဆွဲတင်ဖို့စူးစမ်းကြရင်ဒါပေမဲ့လည်းခေါင်းတလားကြီးကအတော်လေးလက်နေရကြောင်းတော်တော်နဲ့ဆွဲတင်လို့မရနိုင်ပဲဖြစ်နေတယ်ဆက်လီသမားတွေမှာငါးပန်းပိုက်မှာငါးတွေအပြည့်ရှိနေတာကိုရေထဲမှာဆက်လီပေါ်ရောက်အောင်ဆွဲတင်နိုင်ကြရင်ပိုက်ပြရတဲ့ငါပိတ်တဲ့ချိန်ကနင်းနေတော့တော့ပိတ်သားမျိုးတော့မဟုတ်ပဲအဲ့လောက်လေးတဲ့အချိန်ကိုတော့ဆွဲတင်ကြပြီးမှအခုတစ်တာတစ်လုံးကိုဆွဲတင်တဲ့အခါမှာအလွယ်တကူမရနိုင်ပဲဖြစ်နေကြတယ်။ပထမတော့တယောက်နှစ်ယောက်အားနဲ့ဆွဲကြည့်ရင်ကျန်လူတွေကနဘေးနာမှာကြည့်နေကြတယ်။တယောက်နှစ်ယောက်အားနဲ့မရတဲ့အခါနောက်မှကြည့်နေသူတွေကဝင်ကူပေးရကြောင်း3-4ယောက်ဖြစ်လာတယ်။နောက်မရတော့4-5ယောက်ဖြစ်လာတယ်။ကျွန်းတတာကြီးမှဘလို့မှဆွဲတင်မိမဲ့လည်းမရနိုင်ပဲရေအောက်မှတစ်စုံတစ်ယောက်ကဆွဲထားတယ်လို့ရှိနေတော့။နောက်ဆုံးဆက်လေဦးစီးတွေရောပဲ့နေနေပါအားလုံးဝင်ဆွဲကြရဆက်လေတစ်စင်းလုံးတချမ်းစောင့်နေရတဲ့ဖြစ်နေရကြောင်းရုတ်တရက်ကျင်ရင်ပိုက်ထဲမှာအပြင်းမိနေတဲ့ငါးထုပ်ကြီးကိုဆွဲတင်နေသလိုရှိရောအချိန်ကလည်းညနေဆောင်ချိန်ကိုရောက်နေပြီဖြစ်တာကြောင့်တဖြည်းဖြည်းနဲ့အမောင်ရိပ်တွေကြီးဆိုလာတယ်ဒါကြောင့်ပတ်ဝန်းကျင်ကိုတဲတဲကွဲကွဲမမြင်ရတော့ဘူးတစ်တာတစ်လုံးနဲ့ဒီလောက်တောင်လေးနေရလားအထဲမှာရွှေငွေကြောက်တံပရံများရများအပြည့်ပါလာသလားမသိဘူးရွှေငွေရန်နာရီပါလာရင်တော့ငါတို့တွေချမ်းသာပြီပေါ့ကွာလူရဲ့ကံကြမ္မာဆိုတာဘယ်ပြောလို့ရပါမလဲငါတို့တွေကြီးပွားချမ်းသာဖို့အချိန်ကျရောက်လို့ပင်လယ်ဆောင်တဲ့တည်းကဒီဘက်ကိုရန်နာတစ်တာကြီးမျောထလိုက်တာလည်းဖြစ်ချင်းဖြစ်မှာပေါ့အဲ့လိုပြောဆိုပြီးအားစိတ်ပြီးတော့ဆွဲတင်ကြရခေါင်းတလားတီမှာတဖြည်းဖြည်းနဲ့ရေပေါ်မှာအပေါ်ကိုကြွားတက်လာလေရောအဲ့အချိန်မှာတယောက်ကမိအောင်နဲ့ထိုးကြည့်လိုက်တယ်ဟာရန်နာတစ်တာကြီးမဟုတ်ပဲဒါဆိုဘာကြီးလဲငါထင်တာကတော့ခေါင်းတလားကြီးဖြစ်မယ်ချင်းနေဟင်အ
အဲ့ဒီခါမှာအားလုံးမျက်လုံးပြူသွားလေတော့တယ်ဆက်ပြီးဆွဲတင်ရမလားအောက်ကိုပြန်ချရမလားလို့စဝေစဝါဖြစ်နေကြစဉ်ကောင်တလာတီကိုဆိုင်းထားတဲ့ကြိုတွေမှာတပြိုင်နက်တည်းပြုတ်ထွက်သွားကလေးရောတယ်ဝုံငနေဆိုအာအမလီကျိုးကိုအားဆိုင်ထားကြရာကျိုးပြက်သွားတဲ့အခါဆက်လက်ကျမြင်ပေါ်ကိုလဲပြိုချသွားလေတော့တယ်လွန်ဆွဲကြရမှာကျုပ်ပြတ်သွားတဲ့အခါမြေပေါ်ကိုလဲကျသွားတဲ့ပုံသဏ္ဍာန်မျိုးနဲ့တူလေရောရယ်ဆက်လီမှလည်းတက်တက်ခအောင်လူသွားရယ်အားလုံးလည်းအထိတ်တလန့်နဲ့ဖြစ်သွားကြရယ်ဆက်လီငြိမ်သွားတဲ့အခါမှာအောက်ကငုံတရားဆော့ဆော့ကခေါင်တလာကြီးကိုတော့မတွေ့ရတော့ဘူးအချိန်နဲ့ပြုတ်ကျသွားပြီးရေအောက်ကိုနှစ်သွားတဲ့ထင်တာကြောင့်စောင့်ကြည့်ပေမဲ့လည်းပေါ်မလာတော့ဘူးအဲ့လိုနဲ့ညနေပိုင်းချိန်ရောက်တဲ့အခါရွာသီဥဒုကြီးလင်းလာတာကြောင့်ခွေတွင်မှပင်လယ်ပြင်ကိုထွက်ကြလေရောရယ်အဲ့ဒီချိန်မှာဆက်လီသမားတွေကညောက်ပိုင်းကတွေ့ခဲ့ကြတဲ့ခေါင်တလာကြီးတောင်ကိုမေ့လျော့ထားကြလေပြီ။ပင်လယ်ပြင်ကိုရောက်တဲ့အခါကောင်းကင်မှာရွာသည်ဥရုတရားနေရာကြောင့်လက်ရောင်ကလင်းလျက်ရှိရာအတော်ဝေးဝေးနေရာကိုလှမ်းမြင်နေရတယ်။တနေရာကိုရောက်တဲ့အခါမှာတော့ရေပေါ်မှာမျောလာတဲ့ခေါင်တလာကြီးကိုတိုက်တိုက်ဆိုင်ဆိုင်နောက်တစ်ချိန်ပြန်တွေ့ကြရတယ်။ဒါပေမဲ့အနည်းမှမဟုတ်ပဲမလက်မကတ်နေရာစီမှာမျောပါသွားခြင်းကိုလှမ်းမြင်ကြရခြင်းဖြစ်တယ်။အဲ့လိုလှမ်းမြင်လိုက်ရပြီမကြာမီမှာကြည်လင်နေတဲ့ကောင်းငင်မြတ်တခုလောင်းချက်ချင်းဆိုသလိုမဲမောင်ကြားသွားလေရောရဲ့ဆက်လီသမားတွေမှာချက်ချင်းပြောင်းလဲသွားတဲ့ရာသီဥတုချင်းနဲ့ကြောင့်နိစ္စရာကန်းချေကိုပြန်လှည့်ပြေးဖို့စူးစမ်းကြတယ်။ဒါပေမဲ့မရတော့ဘူး။ချက်ချင်းဆိုသလိုလေနီကျန်းတွေကြာရောက်လာပြီးလိုင်းလုံးကြီးတွေကြွားတက်လာလေရောရဲ့ဆက်လီသမားတွေရဲ့ကန့်ကြမ္မာကစိုးဝါတဲ့ချင်းတွေကိုရှောင်ရှီသွားလေရောရဲ့ပင်လေရေပြမမစုံကြီးစံကြီးမြောပါနေတဲ့တဲ့ကနေ့ချင်းညချင်းဆိုသလိုကော့တောင်မျိုးနဲ့ပတ်ဝန်းကျင်တစ်ဝိုက်မှာပြန်နှံသွားလေရောရင်အဲ့လိုသတင်းပြန့်နှံ့ရမှာလဲကောင်းတဲ့သတင်းပြန့်နှံ့ခြင်းမျိုးတော့မဟုတ်ပေခေါင်တလာချီကိုမမျော်လင့်မဲ့တွေးကြရတဲ့ဆက်လေးတဲမောတွေမှာဘေးဆိုးအန္တရာယ်တွေနဲ့ကြုံတွေ့ကတေးကျေပြတ်ဆီကြတဲ့တဲ့နေသားဖြစ်ပေရောရင်အဲ့ကြောင့်ကိုကြတဲ့ကနီမောက်မှာသူတို့တွေ့ခင်ရတဲ့ခေါင်တလာချီတောင်ကိုပြန်လဲတတိယနေမိရဲ့အခုပင်လေပြမရေဆုံရေဆံမျောနေတဲ့ခေါင်တလာကြီးကငါတို့ဆက်လီနဲ့တွေ့ခဲ့တဲ့ခေါင်တလာကြီးများဖြစ်နေမလားမသိဘူးဒီလိုမျိုးတွေ့ရတာလှေဘာမှမဖြစ်တာအတော်လေးကံကောင်းကြတာပေါ့နေမောင်တွေ့မိရဲ့ဒီနေ့မှာတော့မနေ့ပိုင်းချင်းနေမောင်နေထိုင်တဲ့ရွှေစွင်ရောရက်ွက်ရွှေနေအင်ကိုလူတယောက်ရောက်လာတခြားတော့မဟုတ်ចောင်းစရာလုံးနဲ့အသက်မွေးဝမ်းကြောင်ပြူနေတဲ့ဥခွန်ရှိန်ဆိုသူဖြစ်တယ်။ဥခွန်ရှိန်ကအသက်50ကျော်ရွယ်ကန်းရှိတဲ့ယူရီးယားမြန်မာဆက်တအုပ်ဖြစ်တယ်။သူကမြန်မာဘာသာစကားရောယူရီးယားဘာသာစကားပါတက်တဲ့ပြင်အင်္ဂလိပ်ဘာသာပါကောင်းကောင်းကျွမ်းကျင်သူဖြစ်ပေတယ်။ဥခွန်ရှိန်ကသဘောမနော်ကောင်းသူတအုပ်ဖြစ်ပြီးထူးဆန်းတဲ့အကြောင်းအရာတွေကိုစိတ်ဝင်စားတာကြောင့်မှတ်တမ်းမှတ်ရာတွေနဲ့ရေးသားဆူဆောင်းထားတယ်။ဒီမောင်ကပင်လယ်ပြင်နဲ့ပတ်သက်တဲ့ထူးခြားတဲ့အကြောင်းအရာတွေတွေ့ရင်မှတ်သားထားပြီးဥကွန်ရှင်ကိုတွားရောက်ပြောပြသလိုသူသိလို့တဲ့အကြောင်းအရာလေးရှိရင်လဲဥကွန်ရှင်ရှီယာကိုတွားရောက်မေးမြန်းလေးရှိရဲ့ဟာဆီယာမလားစောစောစီစီဘယ်ရလဲလားလဲမင်းစီပဲတမင်လာခဲ့ရနေမောင်သိကျင်တာလေးရှိလို့ကဥကွန်ရှင်အိမ်မော်တက်လာပြီးနေမောင်ခင်းထားပြီးရဲ့နေရာမှာဝင်ထိုင်နေဘာများသိကျင်လို့လဲဆရာရဲ့အခုတလောကော့တောင်မှာနာမည်ကြီးနေတဲ့ပင်လယ်ထဲမှာမျောပါနေတဲ့ခေါင်တလာကြီးတောင်မော်ကွာကျလောကမင်းတို့ဆက်လီနေတော့တွေ့ကြသေးရမဟုတ်လားဟုတ်တယ်ဆရာမြိတ်ကကော့တောင်ကိုပြန်လာတဲ့ချိန်မှာပင်လယ်ထဲမှာမျောနေရတွေ့ခဲ့ရတာမင်းတိတိဆာဆာမြင်ခဲ့ရတာလားဟုတ်ကဲ့မြင်ခဲ့ရပါတယ်ဘလို့ပုံသဏ္ဍာန်မျိုးလဲပြောပါအောင်ကွာကျွန်တော်တတိထားမိလိုက်တာတော့ဒီမှာတွေ့နေကြခေါင်းနေနေတော့ပုံသဏ္ဍာန်မတူကြိုးရရင်တော့နိုင်ငံခြားခရီးယန်တင်းညိုင်းတွေမှာတွေ့ရတဲ့အပေါ်ပိုင်းကြည့်ပြီးအောက်ပိုင်းတွေ့တဲ့ခေါင်းတလားမျိုးပဲအဲ့စကားကြတော့ဥကွန်ရှင်အလွန်စေဝင်စားသွားဟန်ရှိရဲ့အဲ့နောက်မှာတော့သွေလန်လာတဲ့လူတွေမှာစာအုပ်ကြီးကိုချောက်ယူပြီးနေမောင်ရှိကိုချပေးလိုက်တယ်။ငါဆုထားတဲ့ခေါင်တလာမှတ်တမ်းဓာတ်ပုံတွေပဲနေမောင်။မင်းတွေ့ခဲ့တဲ့ခေါင်တလာကြီးနဲ့တူနေရများပါသလားလို့ကြည့်ပါအောင်။အဲ့လိုပြောပြီးဓာတ်ပုံတွေကိုပြတာကြောင့်ကြည့်လိုက်ရနေမောင်တွေ့လိုက်တဲ့ခေါင်တလာကြီးနဲ့တူတဲ့ပုံသဏ္ဍာန်မျိုးကိုတွေ့ရလေတယ်။ဆရာရဲ့စောင့်ထဲမှာပါတဲ့ခေါင်တလာနဲ့ကျွန်တော်မြင်ခဲ့ရတဲ့ခေါင်တလာကြီးကဒီပုံလေးထဲမှာပါတဲ့အခောင်းနေနဲ့အတော်လေးကိုစင်နေ။ရေစက်နဲ့နေရဲ့တင်းနိုင်ဟောင်းတစ်ခုခုပြိုချပြီးရေထဲမှာမြောက်ပါလာတာဖြစ်မှာပေါ့။ကျွန်တော်ကြားရတာကတော့အဲ့ဒီခေါင်းတလားနဲ့တွေ့ရတဲ့သူတိုင်းအနေရဆိုးတွေနဲ့ကြုံတွေ့ရတယ်လို့သတင်းကြားနေရတယ်။ကျွန်တော်တို့တွေ့ခဲ့ရတယ်ဆိုတော့ဒီတကာပင်လေထွက်ရင်အနေရနဲ့တွေ့များတွေ့နေရမလားမသိဘူးနော်။မိမောင်ရာဒီလိုတော့လူတိုင်းမဖြစ်နိုင်ပါဘူး။ဒါပေမဲ့ငါထင်တာတော့တစ်ခုရှိရဲ။ဒီခေါင်းတလားကြီးကတာမန်တော့မဖြစ်နိုင်ဘူး။အကြောင်းတစ်ခုခုရှိလို့များဒီပင်လယ်ဘက်ရောက်လာတာလားမပြောတတ်ဘူးဘလို့အကြောင်းမျိုးဖြစ်မလဲဆရာငါလည်းတိတိကျကျတော့မသိရသေးဘူး
nga tin na man ni le so yin no twin ni ja yin no a phit ta khu khu lo paw la ma te ja ye ai lo pyo so bi u kwan shwe nga lwe chi ko lwe le niya ma tha ga ni ma ko nout set bi pyan thwa twa le yo ye ko ta myo sait kan ne mini mwe taung gung ta khu ba ma tai khan na tha ain ta long shi ye ောက်ခံအုပ်တွေကိုအနည်းအောင်တောက်ထားပြီးအပေါ်ပိုင်းမှာကားထားတဲ့ပြင်ချက်တွေကိုရွှေနံချီတွေတောက်ထားတာကြောင့်မှောင်မဲလျက်ရှိရယ်။အမိုးကိုအုပ်ချွတ်တွေမိုးထားပြီးညညောင်ဆေးတွေတောက်ထားပေမဲ့လေတံမိုးတံကြမျက်စာခံခဲ့ရတာကြောင့်အယောင်စင်းတော့မပေါ်တော့ပြီ။အင်ကြီးရဲ့ပတ်ဝန်းကျင်မှာခြံဝင်းကျဲကြီးခတ်ထားပြီးခြံဝင်းတွေမှာတော့ဆက်ပစ္စည်းအဟောင်းတွေ၊ဆက်လေအင်ဂျင်ဆက်တွေ၊ဆက်လေတောင်ပစ္စည်းတွေနဲ့ငါးပါးပိုက်တွေရှိရယ်။တချို့နေရာတွေမှာတော့ငါးပစုံရေခဲရိုက်ထည့်ထားတဲ့ထင်းရှုတတာဘုံကြီးတွေတက်ထားလေတယ်။အဲ့ဒီအင်ကြီးရဲ့အရှင်သခင်ကပင်လယ်မင်းသားဆက်လီပိုင်ရှင်ဦးထင်းကျော်ဖြစ်တယ်။ဦးထင်းကျော်ကယုဒယမွတ်စလင်ကားပြားတအုပ်ဖြစ်ပြီးအသက်50ကျော်ရွယ်ကန်ရှိရယ်။သူကရှန်ကန်ဘတ်မာလေးနေအိမ်ရှိပြီးယုဒယနဲ့မြမပြေထွက်ကုန်တွေကိုမှောင်ကိုကုန်ကူနေသူဖြစ်ပေတယ်။ပထမတော့ယုဒယဘက်ကမှနေပြီးမှောင်ကိုလောက်ကိုအကြီးကျယ်လောက်ကိုင်းနေ။ယုဒယအပတ်မှာထွက်ကုန်ဖြစ်တဲ့အချုံမုံနိုင်ရေဒီယိုကက်ဆက်ပလတ်စတစ်အသုံးဆောင်ပစ္စည်းစတီးနဲ့ပြုလုပ်ထားတဲ့အသုံးဆောင်ပစ္စည်းတက်ထရွန်နေတက်ထရွန်ပိစားတွေအသင်းချုပ်ပြီးစပိုရှယ်နိုင်ငံသားပြည်အရက်စီကရက်နဲ့အခြားသုံးဆောင်စားကုံတောက်ကုံတွေကိုတင်ဆောင်ပြီးမြမပြည်ကိုမှောင်ခိုတည်ယူလိုက်အဲ့ဒီပစ္စည်းတွေကအဲ့ဒီခေတ်ခါကမြမပြည်သူပြည်သားတွေနဲ့သက်သဘောကျတဲ့ပစ္စည်းတွေဖြစ်ခဲ့တယ်အချီနိုမိုတိုဒစိစွင့်တဲ့ယူရီယာဖနက်နေတက်တက်ထရွန်အင်းကြီးငင်းကြတဲ့စိတ်စတိပစ္စည်းတွေကအလွန်နဲ့တဘောကြကြရင်ယိုဒယာဘက်မှာတည်ဆောင်လာတဲ့ပစ္စည်းတွေကိုမြမပြည်မှာရောင်းပြီးမြမပြည်မှာထွက်တဲ့ဆံပဲကျက်သောငရုတ်တွေငါးပစုံခဲမဖြူတတ်သူရရာဘာဆရှိရာတွေကိုပြန်လည်တင်ဆောင်သွားရင်အတော့ပြန်ဆက်လီတစ်ခါလွတ်သွားရင်တိတ်နဲ့ချီပြီးအမျက်စွန်ရတဲ့အချိန်ကာလဖြစ်ပေတယ်တကယ်တော့မှန်ကိုလုပ်ငန်းဆိုတာကအမျက်စွန်မြတ်မြတ်ရတဲ့အလုပ်ဆိုပေမဲ့အတက်ပင်ရဲ့နည်းနည်းရဲ့အလုပ်မျိုးဖြစ်တယ်ပင်လယ်ပြင်မှာအချင်းချင်းတိုက်ခိုက်တက်ဖြတ်ပြီးပြည့်စည်ယူကဆက်လီကိုပါအစာဖြတ်ပြစ်လိုက်တဲ့အဖြစ်တွေရှိသလိုပင်လယ်ဓမြအန္တရာယ်နဲ့လည်းတွေ့ရတတ်တယ်။အဆိုးဆုံးကတော့ကန့်ကျင်ဆောင်တပ်ဖွဲ့တွေရဲ့အဖမ်းအစီခံရတဲ့မဲ့ဖြစ်ပေတယ်။အဲ့လိုဖမ်းမိရခါဆက်လီနဲ့ပြည့်စည်ရဲကိုတင်ပြီးလူတွေကိုအပြစ်ပေးနေရှိတယ်။မောင်ကိုသမားတွေကလည်းအဲ့လိုရင်ဆိုင်တွေ့ပြီးလိုက်လံဖမ်းဆီးရခါဘဲတော်မှအမိမခံမဲ့နီးစက်ရကျွနေရှိရာကိုမောင်ပြေးပြီးဆက်လီနဲ့ပြည့်စည်ရဲကိုဒီတိုင်းပြစ်ထားခဲ့ပြီးမှလူလော်ထွက်ပြေးတတ်ကြတယ်။သူတို့တော့လူကိုဖမ်းမမိဖို့သာရည်ကြည်ရယ်အဲ့လိုလွတ်မြောက်သွားပြီးယိုရီယာတစ်သိစီပြန်သွားပါကနောက်ထပ်ဆက်လေးနဲ့အရင်နေထပ်တောင်းပေးတယ်သူတို့တော့ပြစ်စီဆုံရှုံသွားတာကအရင်မဟုတ်လူလွတ်ဖို့သာရည်ကြည်ရယ်တစ်ခါဆုံရှုံသွားတဲ့ငွေချေအရင်နေကိုနောက်တစ်ခါလွတ်သွားရင်အရင်နေသားမကအမျက်ပါရတာကြောင့်ဖြစ်ပေတယ်အရင်ကဦးထင်းကျော်မှာယိုရီယာဘက်ကမှနေပြီးမှောက်ခိုးလုပ်ငန်းတွေလုပ်တယ်နောက်ပိုင်းစီးပွားရေးမြင်ရှိလာတဲ့အခါမြမနဲ့နမိတ်အတွင်းကိုရောင်းရှိလာပြီးမောင်ကိုလှုပ်တွေသားမကညိတ်နဲ့ကော့တောင်းဆက်လေပြည့်ဆွဲတဲ့အလုပ်တွေကိုပါတို့ချဲလောက်ကိုင်းနေအခုဦးထင်ကျော်အင်ရဲ့ဧကန်နဲ့မှနေမောင်ပါဝင်အလုပ်သားမှချော့ရောင်းနေကြတယ်။ဦးထင်ကျော်ကစီးပင်းလေးကြီးကိုတွင်တွင်ဖိုင်းရင်သူသိလို့တဲ့ချက်တွေကိုမေးလေတယ်။နေမောင်မင်းတို့ဆက်လေမြေကာကော့တောင်းကိုပြန်ဆင်းလာတော့ဘုတ်ပြင်းမြို့နယ်အလွန်လောက်မှာခေါင်းတလာတီတလုံးတွေ့ကြရတယ်ဆိုတာဟုတ်သလား။ဟုတ်ပါရဲ့တဲ့။မင်းတိတိကျကျတွေ့လိုက်ရလားတွေ့လိုက်ရပါရဲ့ဘလို့ပုံစံမျိုးလဲကွာငါ့ကိုပြောပြပါအောင်ပုံစံကတော့ရှေးဟောင်းလက်ရံနဲ့လှုပ်ထားတဲ့ခေါင်းကြီးပါပဲရင်းညင်းရင်မော်တွေကတ်နေတော့တိတိကျကျတော့မတွေ့လိုက်ရပါဘူးဒီမောင်စကားကြားတဲ့အခါဦးထင်ကျော်ကစေပြင်းလေးကိုတွင်တွင်ဖွာပြီးစဉ်းစားနေတယ်အဲဒီခါမင်းမွေးမှာရှိနေတဲ့တမိဖြစ်သူတိတိကျော်ကမေးလိုက်တယ်အဖေကဘလို့ထင်လို့လဲငါတော့ဖြစ်နိုင်မယ်ထင်တာပဲနေပေါင်းများစွာပြောင်းနေပြီးအခုမှပြန်ပေါ်လာတာဆိုတော့အဖေတွေ့ချင်တာဖြစ်ပါမလားသူတို့ပြောတဲ့ပုံမှန်တဲ့မျိုးကမှန်နေရင်တော့ငါတွေ့ချင်တဲ့ပြစ်စီဖြစ်ဖို့များမယ်ဦးထင်ကျော်တို့သားဖာနှစ်ယောက်ကသူတို့ပြောနေတဲ့အကြောင်းကိုနေမောင်တို့မသိစေလိုတာကြောင့်စကားကိုထိမ့်ပြီးပြောနေကြခြင်းဖြစ်တယ်ဒါဆိုအဖေဘယ်လိုလုပ်မစိတ်ကူထားလဲငါကတော့ငါမျက်စိနဲ့မြင်ရရင်ပိုကောင်းမယ်လို့ထင်တာပဲဒီလိုဆိုရင်လည်းသူတို့ပဲလိုက်ရှာခိုင်းပေါ့ဒါပေမဲ့ဒီကြောင့်ကိုတခြားသူတွေမသိတာပိုကောင်းမယ်ချင်းနေအမှန်ပဲပေါ့ဒါထက်ကော့တောင်မှာဒီကြောင့်ကိုသိရလို့မရှိဘူးမဟုတ်လားရှိရချင်းနေဘသူရေလဲငါလည်းသူတို့ကိုကောင်းကောင်းမသိဘူးဒါပေမဲ့သူတို့ဒီမှာရှိနေရတော့သိကြရဲ့အဲ့လိုအချင်းချင်းနားလည်စကားနဲ့သာပြောဆိုနေရညီမောင်တို့မှာတော့ဘာမှနားမလဲကြပဲအနေငယ်တော့ကြတော့ဦးထင်ကျော်ကညီမောင်ကိုမေးရင်ညီမ
Minu kandala ji ko dui biye nama padri ni cha di le. Cha ya ra ro, eri kandala ji la tamma mo, ta cha kandala ji la ro mbyo dhapu. Pen le bie ma kandala ji di la o mnyo ni e tani no cha ya bae. Pyo bao. Nau bi, eri kandala ji ne dui de sali mpanda miya ani e zuri ne dui bi, te je bie si cha ya re sure tani ni le cha ya bae tati. Dimao zga cha re ka, uthe njo ka, gaunta nye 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 na thao nye ye, tu tien tha dilo pya me lo, kama miya chao, jena niya shi ye. Mi bio dilo so ye no, jen sa dai cha re, kaunta la ji miya pya ne ma la. Jano le ee lo be dwe mi ba re. Nga ro, ee kaunta la ji o, go rai dwe jem yen chen ne. Eh? Ta ti ya, kaunta la ji o, dwe jem yen chen ne, hou la. Ee, hou de. Jano ro cha ya dilo do, ee kaunta la ji ne dwe ya selim pan na miya, Ani ezui ne dui cha ya ilu tarin cha ya bae. Mi maus ka cha re ka uthin cho ka tapo cha cha ne de chai gila de. Tu miyari phipi me ngā cha ra phipi ma phipi ma po kwa. Tiyo, minu di tika miyai pa go piya ma tra te ye. Adi kaunta la ji go lai sha cha sa ma. Uthin cho sa ka cha ro ni maus da ma ka da cha tu di ba miya lo piu ta cha e. U mo to ta to a so ti ngame yao nu ba ba sa hao ta phipi ta e. Chit no ru a. ပင်လေရင်းညောနေရဲ့ကောင်တလာကြီးကိုလိုက်ရှာရမယ်ဟုတ်လားဟုတ်တယ်တွေ့ရင်ငါ့ကိုလာပြောကြငါကိုယ်တိုင်လိုက်ကြည့်မယ်ညီမောင်တို့မှာဘာမှပြန်မပြောသားပဲညင်သက်သွားကြတယ်သူတို့အနေနဲ့ဦးထင်းကျော်ထမ်းမှာအလုပ်သမားတွေဖြစ်တာကြောင့်လဲစေခိုင်းရင်လုပ်ပေးရမယ်တာဝန်တော့ရှိရဲ့ဒါပေမဲ့လည်းအတိတ်နမိတ်မကောင်းတဲ့အဲ့ဒီကောင်တလာကြီးကိုတော့လိုက်မရှာချင်ကြဘူးညီမောင်တို့မျက်နှာအမူအရကိုအကဲခ
ပိုင်ရှင်ကခိုင်းရင်လောက်ရမှာပဲမဟုတ်လားဒီလိုမှမလောက်ချင်ရင်တော့ဟဲ့သမီးဒီလိုမပြောနဲ့လေဦးထင်ကြောင်ဝင်ဟန်လိုက်တော့မှတိဟိကြောင်စကားရက်သွားတယ်ဒီမှာတက်ပြင်းတစ်ချက်ချလိုက်တယ်တတိပြောတဲ့အတိုင်းကျွန်တော်တို့လိုက်ရှာပေးပါမယ်ဦးထင်ကြောင်မျက်နှာပေါ်မှာကျေနပ်မှုအပြုံရိပ်တွေထင်ဟပ်သွားလေတော့အဲ့နောက်မှာတော့ငါးယောက်သားအပြင်ကိုပြန်ထွက်ခဲ့ကြတယ်အပြင်ရောက်တော့တာထွန်အောင်ကပြောတယ်နမိတ်မကောင်းပါဘူးလို့ပြောနေတဲ့ခေါင်းတလားကြီးရောငါတို့တတိယဘာကြောင့်များရအောင်ရှာခိုင်းတာလဲမသိဘူးသူသေးတဲ့အခါထဲ့ဖို့ဖြစ်မှာပေါ့ဗျာစော်တီမကြေမနက်နဲ့ဝင်ပြောလိုက်တယ်မင်းရလဲကွာလူတစ်ပတ်သားကိုဒီလိုတော့မပြောပါနဲ့ဘာပဲဖြစ်ဖြစ် तू ကငါတို့ရဲ့အလုပ်ရှင်ပဲမဟုတ်လားမင်းစစ်စားကြည့်ကွာခေါင်းတလားကိုတခြားဘယ်နေရာမှာမှတုံးလို့ရမှာမဟုတ်လို့လဲငါပြောတာပဲတုံးရမှာပေါ့ဘာပဲပြောပြောငါကတော့ခေါင်းတလားကြီးကိုလိုက်ရှာရမှာကြောက်နေတယ်လို့ပဲအဲ့လိုပြောဆိုကစိတ်ကံပတ်ကိုဆင်လာခဲ့ကြလေတော့လမ်းတနေရာကိုရောက်တဲ့အခါမမျော်လင့်မဲဆော်မာလာနဲ့တွေ့ရတယ်။ဟာအခုပါလားဆော်မာလာမှာစက်လီပေါ်မှာနေမောင်ကိုညီပေးခဲ့ဘူးတဲ့မျိုးသမီးဖြစ်ပြီးနေမောင်ကိုလည်းကောင်းစွာမှတ်မိနေဟန်ရှိရဲ့ဘယ်ကပြန်လာတာလဲစိတ်ကံပတ်ကပြန်လာတာကိုအမေရတာအခုနဲ့တွေ့ချင်တယ်လို့ပြောနေတာအခုအလုပ်အားရင်အိမ်ကိုခဏလိုက်ခဲ့ပါလားပကိစားရှိလို့လေအိမ်ရောဘယ်နားမှာလဲအာသူကရက်ကွက်ထဲမှာပါမဝေးလာပါဘူးအဲ့လိုပြောတာကြောင့်ကြံလေးရောက်နောက်ကိုဆက်မလိုက်တော့ပဲစောမာလာခေါ်ရနောက်ကိုလိုက်ခဲလေတော့ရင်စောမာလာတို့သားမင်းယောက်နေတဲ့နေအိမ်ကတာမန်အိမ်ဟောင်းတစ်လုံးသားဖြစ်တယ်အိမ်ရောက်တော့မိခင်ဖြစ်သူဒေါ်စောငွေကြီးကိုပါတွေ့ရတယ်။အိုးမောင်နှမောင်မပါလာတာဟုတ်အေးကွယ်အတော်ကလည်းမင်းနဲ့တွေ့ချင်နေလားပြောဆိုပြီးနေမောင်တွင်နေရာထိုင်ခွင့်နေပေးတယ်ဆော်မာလာကလည်းတပိတ်ချံအိုးနဲ့ပကံတွေကိုပြင်ဆင်ပြီးတော့လာချပေးတယ်။ကျွန်တော်ကိုဘာတွေ့တွေ့ချင်တာလဲတော့ပြောစရာရှိလို့ပါကွယ်။ဟုတ်ကဲ့ပြောပါ။တခြားတော့မဟုတ်ပါဘူး။တနေ့ကဆက်လီမောင်းလာရင်နဲ့ပင်လယ်ထဲမှာမျောနေတဲ့ခေါင်းတလားကြီးကိုတွေ့ခဲ့ကြရတယ်မဟုတ်လား။နေမောင်အံ့ဩသွားရင်ဒီကနေ့တနေ့ထဲနဲ့အဲ့ဒီခေါင်းတလားကြီးတောင်းကိုကြားရတာနှစ်ကြိမ်ရှိပြီဖြစ်တာကြောင့်အံ့ဩနေမိခြင်းဖြစ်တယ်။ဟုတ်ဟုတ်ပါတယ်။အဲ့ဒီခေါင်းတလားကြီးကတာမန်ခေါင်းတလားကြီးမဟုတ်ဘူးကွ။ဗျာဘလို့ကြောင့်လဲ။ဒီခေါင်းတလားကြီးကယူရီးယားနေဘက်ကတင်ញိုင်းဟောင်းတစ်ခုအပြိုပြီးဒီဘက်ပင်လယ်ထဲကိုမျောပါလာတာဖြစ်မယ်။အတော်ကဒီအကြောင်းတွေကိုသိလို့လား။သိတဲ့တော့တော့သိပါရဲ့။ဟိုတနေ့ကဆက်လီဘောကလှမ်းကြည့်လိုက်တော့အဲ့ဒီခေါင်းတလားကြီးကိုတွေ့လိုက်ရတော့လေအတော်လေးအံ့ဩသွားတာ။သိကြပါရဲ့။အဲ့ဒီခေါင်းတလားကြီးကညစိမ့်ရောင်ဒေဝီရဲ့ခေါင်းတလားကြီးဖြစ်မှသိကြရဲ့။ဗျာညစိမ့်အောင်ဒီဝေးဟုတ်လားအဲ့ဒီကြောင့်တွေကိုသိရင်ကျွန်တော်ပြောပြပါလားဒီကြောင့်တွေကိုအတော်ထပ်ပိုးသီးရဲ့လူတယောက်ရှိရဲ့သူကအတော်ရဲ့အကိုဝမ်းကွဲတော်တယ်
तू हाँ शंकर भगा शिंजी मानी है तू ना मैं उस भी जो लोग करे मैं ऐ जाने को तीजे ना तू ने तो आते भी और मेरी ना मारे अरे वो साही भी ले पामे ऐ लोग जो या निमा मा अलों से वन साथ आए तो ते संसे मावे चनो वाले ही जाने उसे वन साथ आए ठीक है नहीं आ चनो रो तेरे या ऐ काम डला जी को लाइक शाखाई नहीं दिया है निमा उसका जा तेरे जय आओ मुझे तो आ दूगा तो सॉन्ग वे ये पे तू आ भाजा काम डला जी को लाइक शाखाई आ ले ठीक जाने को मिया ती ये लुट उपचे नहीं आता ला चने मिनु तेरे या योरिया बागा ला हो पाले कमिया ताजा उपचे में थे माए तबे मैं माउनी माउ रो को बोमा जेजुशी ये लुटिया उन्हें तेरी पे आऊं मैं हो के जो बात हो ठीक काम डला या चेंसा टाइ टाइ पे सीट कुबे तू ने जाम डाइ साइने लुए ने टुए अन्य ये जो इने जो टुए आमा रो अम्मा मैं बाहा मैं पे पे तेरी बुरी आने रो लोग बोगे ऐ लो मा जाए ना तो अन्य माले सो मना रो तामी को नो से पियो प्यां के ले ये मैंने बियां तक लो अमाउ ये टुए पाउला ने रे पला माउ नी दले सो ये श्वेपा वें जे काई गा जे ते या कांगो रा लेम मैं नहीं ला आ प्यां ने रो अच्छे ने पे पो ने बोंगा मचा मी लेनी जान तमा मो मौ नाई ताई खाई में अच्छे ने म्यो पे दे पेन ले बियामा ऐ लो अच्छे ने पे पो ने ये बदु मा पेन ले बियां को मठ ये जा रो बे अचा म्यो म्यो ने पेन ले बियां को जाओ नी बा गा ले नी सय या जों ने को जाओ आ ता जाए निमा का सले दिसिन पो मा शी ने बी तू याओ नी ये निया मा ले क्या म म्यान लम म्यान पेन ले बियां ते निया मा पे बे दे सले बो ब्यान जी लाई दो ले तू तियाओ का ल्वे लो तचा त उ तियाओ मा म तुई या बे मा बा जाओ म्या दी पेन ले बियां मा सले दिसिन ने तियाओ थे याओ निया ले निमा ट्वे ने मी ये तू का मचा के मौ नाई जा रो मे लो सई थे मा ले ट्वे ने रे तबे मे ले मौ नाई म जा रे पे पेन ले बियां ते निया मा अले याओ तकु पो ठ्वा ला गए ऐ लिन याओ का लिन याओ थी अले याओ म्यो मा बे बी सोंग दत दे ता पा नी दलो अमाउ दु दे मा सु शा सवा बो नी चें फे पे रे बी सोंग दत ता पा चें गा ल्वे या ते अपु छें पिन ने छें म्यो मा ता ट्वे या तबे मे अकु लो मो या ते छें म्यो मा का ट्वे या गए अकु बलो या म्यो पिय मले लो ट्वे दो नी से मा बे ऐ लिन याओ का तफे फे ने नी माउ शी या निया को छें का लाई नी माउ का सले बो मा यब बे ऐ लिन याओ शी या को जी ने से तफे फे ने अनी को या ला गए सले नी को याओ दे का अरे या का बी सोंग मा बे अले याओ ने ट्वे ने दे खौ डला जी तलों पिय मा ती या ले रे नी माउ दन ओ ने गों जी ने से खौ डला जी फों का तफे फे ने जा दत ला बी खना लाओ जा रो प्वन तो ले रे हे काउंटला ट्वे मा रो लाबा छो मोरे अम्यो तमी तियाओ शी नी रे न्यासी मैट था बी नैं तन ने बे मे ते सोंग नी तू तियाओ दो मा हो बे ची ने ये मा बे छे खने ने न्यासी प्वन ला बी छा लाए ऐ ना मा रो सले बो को तत लाए बे लो बे पों तत ला दले रो मती बे ची लाई दो नी माउ शी ओ याओ ने बी खम्या ते सोंग नी ये लु तियाओ मा हो बु ला जमा तके ते नी ये लु तियाओ मा हो बु चेंसा ते नी लो अकु लो बवा म्यो ने नी या रा बा ए ओ सिया बे ता ता खम्या बदू ले जमा ना मे या म्या सेंग लु खो बा ए အမားရောညစင်းရောင်တေဝီလို့ခေါ်ကြရဲ့ပါချံမြေအနောက်ဘက်ချမ်းမရှိရဲ့မောရဝရီရွာပါနေမောင်နေနဲ့အဲ့နမဲကိုသားချဖို့ပဲမဲရွာကိုတော့တခါမှမရောက်ဘူးပဲအခုဒီကိုဘာကြောင့်ရောက်လာတာလဲရှင့်ကိုအကူညီတောင်းစရာလည်းရှိရဲ့အတိပေးစရာလည်းရှိရဲ့ဘာများလဲကျမရဲ့ဝိညာဉ်ခိုးအောင်နေတဲ့ခေါင်းတလားကြီးရောမသက်ဆိုင်တဲ့သူတွေဖွင့်မရင်ဘေးအနေရဲ့ဆွေတွေနဲ့ကြုံရလိမ့်မယ်ဖွင့်ခွင့်ရှိရလို့ပဲဖွင့်လို့ရတယ်ဘလို့ကြောင့်လဲစင်စာတိုက်ထားတာကြောင့်မနောက်ပြီးအတွင်းထဲမှာလှည့်ဝှက်ချက်တွေလည်းရှိရဲ့ဒီမှာအဲ့ဒီအကြောင်းကိုစမမေရောပဲကျွန်တော်အကူညီတောင်းချင်တာတော့ဘာများလဲကျမကစင်စာတင့်နေရလို့ပါတကယ်တော့ဒီခေါင်းတလားထဲမှာဥခေါင်းတစ်လုံးပဲရှိပါရဲ့ခန္ဓာကိုယ်ဟာတခြားနေရာမှာပါဘယ်နေရာမှာလဲကျမခန္ဓာကိုယ်ရှိနေတဲ့နေရာကပါချံမြေနောက်ဖက်ချမ်းမှာရှိရဲ့မောရဝရီရွာဟောင်းကြီးရဲ့တနေရာမှာရှိပါတယ်ဒီတော့ကျွန်တော်ကဘယ်လိုကူညီပေးရမလဲကျမဥကောင်းပါတဲ့ခေါင်းတလားကြီးရောမူလနေရာဟောင်းရောက်အောင်တည်ယူသွားပေးပါအဲ့နေရာမှာလျှို့ဝှက်ပြီးမြုပ်နှံထားတဲ့ကိုခန္ဓာရှိပါတယ်ဥကောင်းနဲ့ကိုခန္ဓာကိုပြန်ဆက်ဆက်ပေးဖို့ပါပဲအဲ့လိုဆက်ပေးရင်ရောဘယ်လိုဖြစ်လာမှာလဲကျမဒီဝက်ကလွတ်ပြီးတခြားဘုံဘဝတစ်ခုခုကိုကန့်စရာတိုင်းသွားခွင့်ရမှာပါကောင်းတဲ့ကိုတခြားစီဖြစ်နေသည်များဝိကျွေးမကောင်းမချင်းဒီဘွားကလွတ်မှာမဟုတ်ပါဘူးနေမှာစေမကောင်းဖြစ်သွားမည်ရဲ့ပ
不露这么样，刚的唱过的唱呢，你老说我来不还没有要你啊那边？第一招你哦，先拿出第二把来没？阿哥，怎么我刚把的扛的垃圾也唱过，敌人的老弟也留的啊，下回不露你在？不太对留的啊，老百姓呢来下路对人嘞，警察对面别人也出来对咱也麻烦。可你要来唱过，就拿新闻上吧。但奶奶呀，过年别不来，谁过去吧？现在啊，现在那票钱都少了，怎么赚过年别人呢？现在差点呢，输了丢了也麻烦。扛着垃圾堆嘛，事业六万七丢了，对俺下回不么没办呢？哎，刘彪哥，这里那边嘛，毕竟刚来到，新年扛着垃圾给烂牛头皮，扛着垃圾碰个哈尼亚脏，阿天给烂米哎。说说个烂鸡生啊，阿里苗的没掉在新年六天妹妹，阿古的在烂鸡也看嘛了，中扛鸡的嘛，刚在鸡的老新年阿个米哎。我说说话记得我们对没吧？阿库嘛，提钢笔机啊，别你阿里不如要了嘞。阿对查我记得吗？阿里钢笔机嘛，都是要你阿苗的名片拿呢，这天阿里做你阿个按二百阿对阿哎。看那老早咯，我钢笔机个表大边呐，阿苗的名个哎这个表三大里哦哎。都转过要大边呐，看到啦碰几个嘞，这一年变白大哎。哎那么咯，十里尼嘛变过大边，阿为个要大里哦哎。照顾你的领养你嘞，这片片呢，明明表乖大了嘞。你妈，哎妈妈，咱都拿来钱个，不能把钱给要那边，都拿来了，我们这个哪要那个表嘞？这天啊，我如今个呢，本来出也没了，留点个表看来着。爸出来，我扛着垃圾来下不给晒嘞，这车十六六嘞，本来出开哪里留点钱？扛着垃圾追着，不留留也买嘞。十六号对面。高档呀，俺带游客呀，马包毛呀。你妈妈他们表示呗，谁开年代，本来边个十里脱不变三亚里了哎。哎，你个本来边呢，扛着两只狗来两下回了嘞，阿三拿两木堆在呀呗。那天你妈，你的外妈是也，江苏的是也，过来两下回了嘞木堆呀呗。那也苗在你妈了，木你外妈是你的，江苏江西呀嘛，阿外表的姑娘为人家你阿哥来年那张，哎，你阿哥十里忙大个嘞。哎，这个路门里也装着装皮的，门里门要得看嘛，准备嘛留条水泥阿哥来面哎。原来的老太嘛，阿会抬瑞这边会沿边的装皮的，把他妈了，本来的庙里，芒果的马里偏没路天那张，十里个一样么个也得呗。阿对查起了嘛，都说地砖里来都得把那阿哥买米阿张，米米都十里个，叫你个钱给他哎。阿你要得看嘛，准备嘛要你张都得给他查么呗，五天就要办呢。阿查芒果十里的什么老老的茶都来撇杯嘞，叔叔帮阿爷过对呀嘞，十里刚刚毕业卡阿爸过得拉茶哎，冲卡，明天你做嘛帮阿老的茶嘞，明天十里要不嘛嘞，我莫炒冰来着，不要帮你老怕着呀，十里的那边留下来第二月再讲价呗，哎，不留撇茶嘞，别来的别来对路啦，不好吧呀。这天啊，本来的嘛，苗把你也扛着垃圾过来下开摩托山呀嘛，俺你也那对比对公站啊。通卡速度个，这张公司偏标标里嘞。通卡路十里个，是哪里？马虎公公里的十里撇的，哎，十里个是阿刚咪正开摩刚的十里苗山撇的。是哪八个姑婆？刚撇时也塑造你也在嘛？本来边个穿个，一边妈妈一送一送苗你的扛着垃圾过来两下回不？五天早个谁开那张？马路前面呢，本来边个穿开呀真撇的，这个绕路呢呢，本来边个短了你咋都撇那张？扛着垃圾呢不得来得来那个，咋等得了咋咋也被撇的？他讲嘞，哎，老哥不都嘛马路前咋呗？这天个，昨天开谁家张的？马路前面呢，本来边个穿那咋真撇的？我如的嘞，阿老没事了，忙过十里嘛，阿老问老咋办？阿苦了，都把牙刷了咯，扛得啦啥的，老没有老没咋样的瓜？哎瓜！我如得天下来不露水姑呢，地老真的也没事，扛得垃圾有嘛来下看下来没对吧？哦，以前嘛苗里也扛得垃圾啊，阿多里有来也苗得露得天咋的？都等于太不明，啥看得啦嘛没对呀？哎，刘芊芊没见没那表内咋的？咋没没嘞？这天个谁看你老皮大张，没啥为嘞没得也咋呗？哎，刘来啥的也呢？你为了钱了嘛咯？就那做那嘛苗把你嘞扛得垃圾过来面咋样？哎，扛得垃圾个。也是早年本来转个苗把大的妹妹苗呗，哎，把文件的外码事业做你你妈的，得为奶奶需要哎。托卡路十里个，
Adik kau telah dimiapalai jenis yang aku udah mampai. Achenka, niwin dia achen, mangsa pula achen pula me, ye mian lebi mama lo, lain lain ni dah niya cang, adan dia poni dia kau telah jigo kau salam ye. Achenka, mami dan sa achenko yau kewi. Turuika, kau telah jigo ni ko kadabi yau de cha ji ye. Kau telah jiga, jodoh ni kain kain pula cara pula, ni bawa niya cang, bela sangai ye de tidur pula me, suami pula si jem pula me. Jadi mele, ye ni ye mori pang om niya cang. Aduan tak kurang memihabi. Apa malo, pilih kenang kau nak kiri dia, wain odua kalian si cai. Tetapi siapa na, di kau telah cipta macam mana? Mesti ule, pilih ni mami ni dah lor, di dalam masih ada. Papa cipta, dah ibu besar lepas setiap tahun yang boleh makan la. Dah masih apa? Tapi me, ngaruh dah ibu besar lepas setiap tahun yang mah, setiap mata mesti cipta ni. Papa macam ni mana gua? Jadi paham tu aje le, ngaruh apa pion ni oma, ngaruh alat zaman resor, tu kain ni time lalu ya mabe, ngaruh ni tiket sama sahul, pion ni le tu berkah ya mab, keke, acheng lem siau, seli boh sedih lagi caya, tuan kaka be usami seli ni bima kani le kau dalaji ko seli boh ko sedih mo cuci caya, turuika curi ni time cibi sedih mo cuci caro le nenek lima cuci malabi, amu mu cuci caro le meyabi. Pelu lekwa, di la ila. Di la ni ya, si dia macam cakap cakap la amu ya. Ayo biobi, nyomyo, jualan sweater cakap mele, kau dah lari ka? Si ama sweater dulu, nenek marang paham la bi. Nauso, sweater bawa ma sedih de semi, sedih jual ne sweater nol emi ya be, sayang curi la, tercampur tercampur biar tua kau ne. Si ama terkuku ne mian ni lulu, apa ngos sweater lo mian la? Ngos cica sama. Tiap kali orang cakap seli temari kita nabi guna uji cai, amau ye cuci bimale, wudu waram ye alir. Aje mabe seli temari awak, ye ni ye mori kani de, kau ni lagi nabi macam ye yang cukup cuci bimale. Dah yo sweater lo payah bamle, sweater lo mian ah, lembem meji ni wang sah tara mian jauh la. Aje lo orang cakap, alam wang ciri ye ka, kau ni lagi go wang sah tara lembem ciri go cuci cai, lembem ciri ka, taman le di teh pomo cibi. Ayo piang-piang cari ni, cini ye mabe, ayo nabi ma cama boleh kau ni ni nak cie, tapi pi ni pola ni lor eh, ha, benda hari le, ni nak cie ka, ayo kau ni dalam cibi, ame yau ni pi deh, ayo ni nak cie kau ni layar ka, seli boh malu ye ma, tinggal cama yau tak cabi, belu selu ya ma mesti ampi tak cai, ayo kau mabe, ye ni malam me cie ka, tapi pi ni cie tuan labi, seli ye li ni yang go sokai mi, ye ni go suan ni cari lor eh. Turu saya kain lalu yang muda, seli disen lama, lain bini dulu, seni tu lalu siapa ni oi? Haha, lupa bau, seli usai ni nabi. Lina kain thay ledu, dah nak kopi cai. Seli temari ka, sejak lupa ni pernah cak, dah yang ni lecak dah turu mahau ya, dah nak kapa ye ni nego cobi. Lina ko kain bini seli lalu ni le, lama ciri ko kopi cai ni oi. Tertutup ni, dah cakap, dia cakap dah ni lama ciri ka. Seli cemnya mama, ngasih dekang lo, tapi apa ni lo usah ni oi. Tapi mele aje ni kalau matu labi, tercang piu jatuh leka, nau tercang ka terdah labi. Seli go jiran ni angsur kain lo doi, nau semua lo, tungkaru seli ma, tapi go sami nimyo tak heli oi. Ayo nimyo tara ma, aje ni ka pemusu walai. Jiran ma terlalu le meci leka, jiran tara cah, jiran ma, ku ke tara ni tu leko, tiap bi tiap jiran tego usah ni tara cah le oi. Gu yin kai yin ne lu de chou ta zho mo gu yao ta bi a da bi ma lu miao ta ta li yoi. Seli ga ro, shui pin au gu de pi pi ne ni miu piao gui ta li yoi. Zheno rung a yao ta gan gao tao ma lu a da bi a ni ga lu miao kia ra. Tung ka su du ga, du du zong dui kia le pi pi dui gu ni mao ne umo to gu piao piao ni ni. Ae zang gu cha ye ka, tung ka ru lu kong ta la ji gu shao pi po tra la cha ye ni mao ne umo to ru ma diao miya na diao ji lai cha li yoi. นิมานุนี่เนี่ยก็รอนักกบยังเล็บมันเพี้ยตาจ้าเขาจะลาจีก็ไม่ได้ด้วยเอาไล่ชาบูตาชิยอยตัวสั่นเลยบ่มาและชีสั่นเลยเราจะมาเรียนท้องข้ารู้ง่ายอย่าบาดเจ็บดูลาลาจ้าอาชีเสียรอบเพี้ยเต้ที่ยันเนี่ยเราไอ้จุนี่ด้วยมาเล่นแล้วชาบูจ้ารอเลยยี่ส่งยี่เซมยอนี่เนี่ยเขาจะลาจีก็อาสานาเราไม่ได้ใจอย่าบีนิมานุก็รอสวยไม่ชอบเองไอ้เนี่ยด้วยมาเล่นเลยบีจุนี่จะมีเดชอง
ตอนนี้ยามีตอนนี้ยามเล่นเล่นชาร์ลอตเลยไม่ด้วยใจเอ้ยจงอาลืมมันได้จวนจีเดจวนเพื่อเดตอนนี้กองตาตาอยากช่วยนี่ได้ยาดิวดูเช่นนี้ก็ยันนี่ไปเชิงเราละมาโมยาชาลาบินลีเพียนนี่เล่ใจใครลาเลยร้อย เลี้ยงเชิงจ้าเป็นเลยยิ่งเนี่ยเป็นหมอมาหลายลงในจ้าจ้าไรจ้าจ้าลีกเว่ยมู้เก๋จวนนี่ก็เว่ยเอาโคจ้าอยากเจ็บเพียบไปเลยจนนับไปมาใส่กระทะไปไหมลีดามู้แต่นี่ก็ต้องวงวงเนี่ยสุญญาลีอาชีนี่เลยสิลีดมาเลยก็รอยันนี่จ้าก็พิจารณาสาตว์ไปนะอยากเชิงยาวเด็กค่ะที่เหตุหมอไอ้ใจนี่มามาตัวไอ้เด็กแค่ในยาวตีได้จะโดนในเอ็มเปียวไปชีเลยตัวด้วยเดี๋ยวมาเจ้าสามีเนี่ยจ้าก้องจะจ้ากูจะจ้าเพียบไปเลยอยากเซ็นสู
ตัวเจ้าเนี่ยเลยเสวนสาเสียไปงานเนี่ยปัตตานีแต่ละมันเตี้ยวไอ้ลูกจุ้ยจอยเองมีกันในในไอ้เปียวตายไอ้ลูกไอ้เปียวตายมีมาจ้ามีมาไปน้าเรามาขอแทนลูกสักห้าเปียวแทนลูกอาจารย์แต่ละกูจ่ายอะไรเลยกูนี่มาท่ารอท่ารอเลยจะมาเชิญลูกสั่งเลยนะพี่มาอย่างนี้ไปไอ้ลูกเปียวเรื่องแต่งกูจ่ายอะไรจ้างเปียโนไล่น้าเสวนจีไล่จ้าเดี๋ยวเปียโนแต่งกูมาจ่ายยาแก้เสกกูไล่ยาวยาแค่นี้เลยไล่ปวดแทนกูตาจ้าเนี่ย อันนี้เงาจะเอาหน้าเสวนจีจ้าสั่งเลยนะพี่กูแต่ส่งทุกคนในไลน์เอาที่นี่แต่ไม่มีใจอะไรจ้าเล่นเนี่ยมาท้าทายเลยเด้อ่ะพี่แม่กูทำอะไรก็สั่งเลยก็แบบมาเยี่ยบีเอากูเงาจีนี่เด้อุ้มมาทั้งคนเล่นเนี่ยจ้าไอ้เนี่ยกูชอบตัวเลยเด้ปัจจุบันเนี่ยเลยปะงั้นรู้ชาเนี่ยหายยาที่พี่มาอย่างนี้บีดีมากกว่าเงาจีเอค่ะสั่งเลยนะพี่มาอะไรอะไรเช่นกันนี่เด้คำเดียวจีกูจุยไอ้ปลุกเลยยอมเลยนี่มาตัวเปล่าเลยได้สั่ง
ตัวจ้าทงคารุพี่เดี๋ยวยี่เดียร์เล่เมจิเดียสเวทไทยไปไหนลงเลยทีเดียวเลยเช่นนี้จิโลจาระบอกไปยาไอ้ลูกพี่ตาชาตุเรโกบ้าไอ้ยามานูบิโอเข้าดาวจีโกอพอสเวทเดโมเปลี่ยนใจทงคารุเรียกันว่าอนาลาจีบีเนี่ยสิมีนาพยาคาเจ้าอยู่ในใจเซลินเบมายาวนี่เลยเข้าดาวจีโกตั้งโจรในสายมีอพอโกสเวทเนค่ะลูกเรโกบาลาบินาเซลีบอกโกชาวลาลีรอย แค่เสื้อเตียงยามไม่รู้เท่าจะไปไม่เลยอะคุณรู้ช่อช่อมมอเนสเลยบอกยาลาโกมีนอเลยแอนออนในใจจะโชว์กันเลยเสื้อเลยเนี่ยไปมาเล่เมจีเดียวเดียบอลาบีเสื้อเลยก็สวยนี่เลยมาลาโลสวยยิ่งเจ้าอยู่ในใจแต่ไปไม่เลยบ้ามันไม่ใช่ไปอะช่วยในการยิงแต่ในเลยอะคุณรู้เลยบ้ามันไม่ใช่บาลาทงค่ะแต่ออนในเปล่าเลยไอ้นามาโลเขาเล่าที่ก็เสื้อเลยบอมานี่อาชอบีนี่เรื่องเจ้าก็ต่างก็เพียงแค่จานเลยก็ต่างเสกันยาวเด็กค่ะอาชอบเสื้อเลยเนี
ဒီနေ့ကျွန်တော်တို့ရဲ့အစ်စတိုရီအန်တာတိန်မန့်ချန်နယ်ကနေပရိသတ်တွေကြားလိုက်ပါတယ်။ဦးထင်ကျော်ကလည်းတပည့်ချို့ကိုခေါ်ပြီးစိတ်ကံကိုလိုက်လာတယ်။စိတ်ကံရောက်တဲ့အခါထုံးခါကသူတို့ကြုံတွေ့ခဲ့ရတဲ့အကြောင်းတွေကိုပြောပြပေးမယ်။ဆက်လီပေါ်မှာတင်ထားတဲ့ခေါင်းတလားကြီးရှိရာကိုခတ်တော်တော်ဆင်းသွားတယ်။သူအနေနဲ့ဆက်လီတစ်စင်းနှစ်မြောက်ပြည့်စီသွားတာနဲ့အလုပ်သမားတွေတည်ကျပြည့
ရင်ကြီးတွေကိုဖယ်ရှားတယ်။အလုပ်သမားတွေကတော့ကြောက်ကြောက်ညံ့နေပဲရင်ကြီးရင်မော်တွေကိုဖယ်ရှားလိုက်တဲ့အခါကျွန်းတလာကြီးရဲ့ပုံမှန်သဏ္ဍာန်ကပေါ်လာခဲ့တယ်။နှစ်ပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်တာကြောင့်ကျွန်းသားရောင်မပေါ်တော့ပဲရင်ကြီးစိမ်းရောင်လေးနဲ့အမေရောင်လေးသာပေါ်နေရော။ပုံမှန်သဏ္ဍာန်ကနိုင်ငံခြားခရီးယန်တင်ဆိုင်တွေမှာအသုံးပြုတဲ့ဥကားပိုင်းကားပြီးအပြာရှူတဲ့ပုံသဏ္ဍာန်မျိုးဖြစ်တယ်။အဖုံးပေါ်မှာကျေးလက်ကင်ခွင့်တစ်ခုပါပြီးရိုးရရဘာသာနဲ့ရေးထားတဲ့စာတွေပါရှိရဲ့အဲ့စာတွေကတော့ညစိန်ရောင်ဒေးဝီအသက်25နှစ်1888ခုနှစ်ဇွန်လ25ရက်နေ့တွင်ကွယ်လွန်အနိစာရောက်ခဲ့တယ်။အခုက1988ခုနှစ်ရောက်ပြီမို့ညစိန်ရောင်ဒေးဝီဆိုတဲ့အမျိုးသမီးကွယ်လွန်ခဲ့တာကနှစ်ပေါင်း100ကျော်ခန့်ရှိပြီ။အဲ့စာတွေကိုတွေ့မြင်တော့ဦးထင်ကျော်ရဲ့မျက်နှာပေါ်မှာကြေနဲ့ဝမ်းသာတဲ့အမူအရာတွေရှက်သန်းသွားတော့တယ်။ကဲဟေးဒီတိတကြီးကိုကျစီရဲ့တူလောင်းတဲ့ကိုရောင်ရဲ့အနောက်ဘက်ခံကိုယူခဲ့ကြပါဘသူမှမမြင်အောင်လည်းခရီးဆိုင်ကြနော်ပြောဆိုပြီးခေါင်းတလားကြီးကိုပလတ်စတစ်အမဲကြီးရင်နဲ့ပတ်ပြီးကြိုးရည်နဲ့ချွေရဲနောက်တော့ကြိုးရည်နဲ့ဆိုင်ပြီးလူလေးယောက်ထံကကိုရောင်ရှိရာကိုယူသွားကြရဲကိုရောင်ကကဲနဲ့မဝေလှတဲ့နေရာမှာရှိပြီးအဲ့ဒီကိုရောင်တဝိုက်မှာတော့တခြားသူတွေမရှိသလောက်ရှင်နေတယ်ကိုရောင်တွင်ရောက်တဲ့ကဦးထင်တော်ကနေမောင်နဲ့ဦးမွန်ထော်တို့ကိုသာခေါ်ပြီးကြံဆက်လေးအလုပ်သမားတွေကိုပြန်လွှတ်လိုက်လေတယ်အဲ့ဒီအကြောင်းကိုလည်းဘသူမှမသိစေဖို့အတွက်တတိပေးလိုက်တယ်။အခန်းထဲမှာတော့ဦးထင်ကျော်သီရီကျော်တို့သားဖာနှစ်ယောက်ပြင်နေမောင်နဲ့ဦးမွန်ထော်တို့နှစ်ယောက်စုစုပေါင်း၄ယောက်သားရှိရယ်။အလုံးပြန်ထွက်သွားတဲ့အခါကိုရောင်နှကားကိုတေးချပေးပြီးတော့ခတ်ထားလိုက်တယ်။ပြီးမှဦးထင်ကျော်ကပြောတယ်။နေမောင်ဒီခေါင်းတလိုက်ရဲ့မှာဘာတွေရှိမယ်လို့မင်းထင်လဲ။ဒီလောက်နှစ်နေကြနေပြီဆိုတော့
อายุจานี่เล่าเล่าไม่ใช่แม่ทำไมนี่มาไอ้ลูกเจ้าไล่ไปไม่เลยดูเสียเทมาเทนี่เลยด้วยการเอาไอ้ลมเข้าไปไอ้คำลาละไอ้คำลามาไอ้แม่เทมาเนี่ยใจตายตายด้วยบูเบเลยคำลาจีเนี่ยเดี๋ยวผมจะเนี่ยดูเนี่ยจ้าไอ้เทมาอายุจานี่เลยทำมาเหรอปกติได้ผมจะไม่เชื่อในที่เดียวหูเก่าแบบลงตาชีเลยไม่รู้เทนี่อารมณ์การอ๋อไม่เชื่อตัวเวทเทนจ้ามาบ่ถ้าเราพูดอะไรมาแบบเชื่อตีมาเกะจ้าไป อุโมทอนเนี่ยมีเนี่ยคำนั้นเราพังก็เพื่อไรใจเอาอุเทนจอยแฮมมุยากะแต่จอมูชินี่เลยนี่มาเนี่ยอุโมทอนเรามาเลยทวีทูทูพี่แม่มีรอเบกูเราเนี่ยมาชี้เย่ทูซูซาแต่นุสาราเรโกชูบีคำลาจีพงก็เพื่อนบุพเพเนี่ยเด็ดดาพงเพื่อนบุเดชาจีออกมาโยโย่จวนนั้นเนี่ยพี่เราทาราเลยมั้งเขาเด็ดดาเจนสัตย์ทารีนี่อะไรมาแค่เด็กกูไอ้ยี่จูบีลาวเทตานาโกตัวยาเลยเลยเสร็จเลยมาเด็ดจัดคู่เนี่ยคู่จามาเฮโมย่า ปงเนี่ยดูเทตาเดิมอยู่เทตาเจมเชดีเคตาเลก้ายกบบอย่างนี้เชตาจ้ายกดีเจเนอมันยังไงนี่มาก้าสาวเนี่ยดูก็ต้องพิวินาเป็นมากันเนี่ยเคตาเลก้ายังควายคำนั้นจีพี่เราทายเชงก้าเนี่ยบริสยาจามยังแค่พิพิบเมจดเดตานเนี่ยเคตาเลมาเชนี่แบบยาชินีเซบีเคตาเลก้าสาวตานเนี่ยเคยขวาทูดออกมากว่าจ้าตัวลีลอยเจนเจสัตย์ทายเจ้าเนี่ยเลมาเคตาเลก้าจ้าตัวเลก้า อ่ะด้วยมาฉันนั้นจะมีทรายเต็มใจเนี่ยฉันนั้นจะมีเฉยขณะเราจ่ายค่ามาพังป่วยหน่อยพอพังกูสวยละลายเดียค่ะอ่ะพี่อยากคงไว้ทรายละจ้าอ่ะเราน่าสบายละเจนี่บางยาจ้าไปทรายจะจ่ายเราเดี๋ยวมาคงไว้เดียก้าอ่ะใส่เต็มใส่ในน่าจ้าตัวยาโก้สบายละจ้าเต็มเพียบเลยอันนี้เราจ่ายเรามามีคงไว้เนี่ยดูคงไว้เดียก้าเพียบเนี่ยเพียบเดียตัวเลยอ่ะไอ้มีคงไว้เนี่ยปลาอะไรยังไงก้า สู้ๆว่าอันนี้มีเผาไปเต็มใจในยันนี้มีอยู่เฉยมีคนนั่นนี่เปล่าตัวเรามาอนาคตที่เข้ามาอันนี้มาแค่ตาจะชี้ดีดาวกูตัวเราจะอันนั้นเอาตัวจ่าเลยได้ถ้าเจ้าเลยที่ได้ยาที่เราเลี้ยงเอาอุโมทอมาเฉยแค่ตาจะเช็คขนาดเราชีลมูหลงเพียบอันนี้มาชี้ยาเลมที่สีดาวบ่ไอ้นั่นมันนี่มาก็อันนี้มาขนาดแค่ตาจะเท่ากูสาวเนี่ยเช่าเช่าเปล่าเลยอ่ะอันนี้แค่ตาจะกว่าจ่าตัวเลย ไอ้เด็กแค่ตาจะกว่าจะตัวเลยค่ะมุ้ยใจในยันนี่ก็สู้ๆว่าปอลาเลยเลยนี่มองเทนทาร์ก้าไอ้เด็กแค่ตาจะกว่าตัวเองอ่ะด้วยมาอายุสุดทำมาเหรอแต่ส่งที่อาด้วยเลยไม่รู้เทนทาร์ไปไม่เลยแต่แค่นั้นด้วยอะไรก็ไอ้ลมเข้าไปสาวนั้นเป็นกันชี้ยัดแต่ทางไอ้จะลองกูตาด้วยไอ้ไอ้จะตาโก้ด้วยค่ะอู้เทนจอรู้ตาพันเนี่ยสโลมาอ๋อเจนเนี่ยตัวจะหันชี้ยัดอู้เทนจอก้าอนาคตลาบีไอ้จะตาโก้เล่นในมาอยู่เปียสเวบอเทน
ตัวรบบาดเจ็บนี่เราก็เสียมวยซาลาเบไอ้เด็ดตาด้วยมาปารีสิมาเลลูตาเสียมวยซาเนี่ยพูดอะไรยามลาตเทนี่นี่อาบ้าตาพ่อแม่ไอ้ลูกพี่อุ้งเท่งจ้ากันเด็ดตาเป็นเลยมาใช้ไปตลอดไปทาร์เคด้าเรโก้ตัวบ้าตาสาวตัวเนทัวกันนี่เองอันนี้ไงเราจ้ารอเคด้าเรียกว่าจ้าบีอัตวีมาเต็มใจในยันเนทรัลลาร์เองอพงกันเลยจ้าจ้าลาร์เองอุ้งเท่งจ้าเล่นเนทที่กันจะมีชีวะเบ ตู้โลโลจะพี่จอดแต่ละเจ้าพี่ไปเลยขณะเราจ้ารอพงอาพี่คะแนนเนี่ยเป็นไงอัตวีมารอลูกอุกังพี่จะลองชินเลยอันนี้อุกังพี่ก็มีเนี่ยค่ะอุ้งเท่งจอยตีรีจอบ้าเที่ยงตัวจ้าเห็นชีเลยนี่มาการอที่จะไงอัตวีมาอุกังพี่ก็มีเนี่ยค่ะตู้ไม่เคยได้เอามาเที่ยวมาด้วยอะไรอันนี้ต้องมีเดียวอย่างอุกังพี่จะโก้เชิดเชิญตีรียาเลยตาจ้าอนาคตก็ต้องเป็นงูจีเลยอุกังพี่ก็ อาจจะเชื่อในเรื่องเดียวก็เชื่อเชิงกับพี่ไปเที่ยวทั้งโลกปกติการได้ไม่เชื่อในเรื่องนั่นหมายถึงเรื่องอะไรสักเรื่องก็จะตัดตัวมาคุยไลน์เชื่อในเรื่องผิวเวเนตายเนี่ยนั่นหน้าเนี่ยท่าก็อาจจะเชื่อใจงาชอบมองลาบาร์เอ็มยูตมีจะอุปยมันตีตายนั่นหมายถึงเทเรียมยาเขาก็จะเนี่ยมีจะพิมพ์เสียงในหน้าเนี่ยนักการตายมาไอพี่เนี่ยมีจะมีอุตบมาโซบเจนิเซเบชื่อใหญ่ขณะเราจะรอไปเนี่ยมีจะลองการจะพิมพ์เนี่ยเป็นไร กูเราเนี่ยมาชินในใจเลี้ยงเจ้าเนี่ยเราเอามาเลี้ยงเลี้ยงไรนี่มองกันเนี่ยทำมาแค่งูจีนี่ตลอดไปไอ้เมื่อจะมีเนี่ยเราสองกันเลยนี่มองเนี่ยเรางูจีนี่เลยไอ้เราทำมาการดีไปจีนี่เสียมาไปเนี่ยทำก็จีนี่ก็จะพยายามเลี้ยงชาในเลยนี่มองเช่นนี้ก็มีเนาะอุทิศจากกับอนาคตลาบิงงูจีนี่ตัวจีนอะไรเช่นมาก็มีจีนเนี่ยเราเนี่ยเรางูพยายามเนี่ยพยายามไปตัวอะไรเลย อุทิศจอตัวลิจ้าเอางูจีนี่รอเลยอาเช่นนี่มาทุเรียขามากำเพียจีเทไทยจะทำฟงโกเปลี่ยนไปหลายเลยร้อยคำตลาดจีโกย่าชีเกบินนามาขี่ตัวโบเปลี่ยนเส้นใจ
ที่จะเข้าใจมาเกี่ยวกับเรื่องนี้ก็ต้องมาไม่กูเข้าใจแต่ไม่เป็นส่วนบุญเลยมั้งเว้ยที่จะเข้าใจแต่ที่อุจจารุตาพาบาลัยจามีย้อนหลังไปกันตัวจามีเขยิบเฉยไปเลยเขยิบเฉยไปเป็นเส้นเนื้อเฉยมาเป็นนิมังกาเอาทุกข์ยากมาในใจสมมาลาลุชยากุตัวเลยจามีไม่เลยไม่ตัวยาวไปไอ้นี่เจนก้าตัวเขยิบเฉยตัวอะไรเดี๋ยวจามีเพื่อเจ้าเนี่ยเป็นยากุตัวมาไม่ได้จามเปียกเปียกนะจามเปียกนะเก๋ นี่มาเสียเทมารอชินจีมาเนี่ยตัวสองวิญญาณมาเพื่อดูอุสบิวจอดทางกูตาจัตลาลุจิไลมีย์นอกจากนี้มารอเป็นเลยไม่ได้สลิบกูรู้ว่าเด็กเพื่อสี่เดือนส่งเลยเดินสามปีนักขี่สาเทนทว่าใจขี่เส้นการอไอ้ยังอุสบยันนางไปยาอากูจายามาเพื่อได้ยันนางไปกูตัวบูรู้ว่าเด็กสายอสระคนอยู่จัดดีกูสลิสีตาทว่าก็จูเทนพิลอทายบุลินซาเชงเลก้ายันนางไปกูกู้จีตันจีลงนี่เลยสลิเรียสัตว์นี่ก็เป็นเจ้าก้าสุญญ์นี่ย้อย กระโดดเลยเรื่องงานพันเลยยี่แก่เลยเดมังโกกูเรียกเลยเดส่งเลยไหลเจ้าหน้าบ้านเนี่ยกูจีตันจีตัวหลานเนี่ยสั่งเลยมาแต่ความปงเดนเอียดจะจอยอยู่ชีวีอู้จอมเป็ดชนเนี่ยอโมพันธ์ได้มีโอซาเพียบเลยสักคนเนี่ยเป็นเสียชีวีแค่ยันเนี่ยป้าดูมีโอซาเสียเลยเพียใจกระโดดเสียมาแล้วอวยมาจีเนี่ยเรื่องกูเล่นยังไงเนี่ยอันนี้อาจจะว่าสาเหตุเสียงนี่กูอันยาลายตัวเฉยไทย นี่มารู้ไล่บาลอะไรเป็นเลยไม่ได้สั่งเลยก็รอเสกมาสักเดือนทว่าความนี้นะมวยจนหลุดคอเลยป้าเย็นจนชี้ยาโก้ไอ้ยังอุจจาร์มองใจเลยยันเอาไปกูเมสั่งเลยได้ป้าเช่นนี้ไปกันกูพี่มึงกูเมไอ้จงโก้ไอ้ยังเว้นใจไอ้ป้าเย็นจอมาดูเหมือนจีจ่ายยังชีวีไอ้จอมาเว้นเอาสักกี่ปีอ่ะสายอ่ะสายนี้รู้เลยแต่สาวเนี่ยกงพี่สี่เด็กก็เสียใจขนาดไหนเสียใจยังอ่ะยิ่งสมาชีวีกงเกรียวใจชีวีว่ามา แต่ถ้าใจปองแสงสาวทะเลได้เสร็จสักกะเจ้าค่ะอาจารย์เซนเรื่องมือชีเจ็บอาจารย์เซนกงเกรียนลีกันนักคุยเราไทยเป็นเลยว่าที่จะได้ยันเนี่ยนี่ยันนี่อะไรมาชี้สาวนี่ก็สังเกตุเห็นขนาดเจ็บด้วยที่จะยันลูกเจ็บเนี่ยกงเกรียนเจ้าใจเสียเด็กก็ต้องพิวพิจารณาเราใจอาสาวเด็กก็ต้องพิวเนี่ยกงเกรียนเจ้าใจเนี่ยแต่แม้แต่ในการเรามาอยู่ระยะประกามาอาจจะมาบีอาจต้องพิวในเนี่ยเพื่อสิ่งเดียวเพื่อใด ก็ต้องก็ยามาบินในไม่ด้วยมาป้าไม่เลยอยู่ระยะเนี่ยป้าเช่นนี้ตาชาบีอันนี้ก็เดนยามาชี้ยี่นี่มองดูสิ่งในไล่ปลาอะไรเป็นเลยไม่ได้เสร็จมาแต่พี่เนี่ยป้าเช่นนี้ด้วยก็ยังชี้ก็เอเชียมันแม่ของมังเลียชีไปเลยป้าเช่นนี้เป็นแบบมาก็ตามอยู่ชี้ยาไปก็เล่นจริงยี่ก็จะเที่ยวเนี่ยสโลว์จนโลกาเป็นแบบมาจะทำให้ตัวเองกายยังไปทาร์ทเลวชีไปเลยเป็นเลยไม่ได้เป็นเนี่ยจีอุโมทว่า สิ่งก็จวนจนไปในสมองในร่างกายแต่พี่เนี่ยอยู่ที่ภายในดวงก็เช่นกับวิญญาณเคลื่อนไปอุโมทว่าเอ็งก็มองกูสิ่งมองเขียวบูราจ้าไอ้ขี้เลี้ยงก็จวนจนสมองในตัวพี่เด็กแต่พี่เนี่ยจะน้ำอยู่พันพลาสิ่งกันก็นี่แกลากันไปแล้วเว็บมามีปัญหาอีกหูชีวิตแล้วอยากไปจมมามาเราบูราอยู่บาราเดสุชีไอ้ถ้าอินุเลียพี่เด็กมาไกลชนชมช่วยยังตะวันวันเนี่ยอาบยามูดราเมตเตียกอบาเซนูราพี่เด็ก ไอ้เนี่ยมาลุนลาบีจะไปลูกเขาเลยอยู่ที่นี่ไม่ด้วยก็ยาวเด็กค่ะสิ่งมันเนี่ยวิญญาณเสียใจขนาดยังไงไทยรู้ว่ามุจิใจยังมาไอ้จะไปเนี่ยมาชีวิตไทยสิ่งเสียสักขนาดเลยยี่สิบนี่มาชีก็ชีดันเสียสาวมีสาวพี่เด้สักขนาดเสียไปมาแล้วสิ่งเสียยังสายบอกก็ไทยบาดาเอ็งเลยบาดาในยี่ไทยไอ้เนี่ยมาลุนเอก้าแกนเจ็ดชาวมาเยี่ยไทยสายบอกมันเนี่ยอยู่ที่ไทยบาดา เองเลยพาดารีเนี่ยชีตาอาจจะต้องพิจารณาเลยอันนี้เราจะเลยค่ะเป็นเลยไม่ได้เสร็จมาจะทำอยู่ยังเทียนชาเลยสิ่งนั้นคือเพื่อเดพันพลาสิ่งนั้นก็ยาวจ้าเลยเด้พันพลาสิ่งนั้นก็เสร็จเลยเว้นทรัมยาบีสิการเนียเพื่อเดสิ่งนั้นจะไว้มามากกว่าเสร็จเลยอาพันเสร็จเลยเพียงคิดแต่บุษบาปีนี้เสร็จเลยว่าแล้ววันนั้นลูกเขาเลยชีห้าวยาเลยเนี่ยปมตัวแทนตัวเสร็จเลยก็จะย้ายไอ้เดมอริกาสิ่งนี้เป็นมามาจะทำไปจะใช้อาจจะใช้สิ่งใด ไอ้ยามาโรยามาโรยี่ตาทายเลยจีเน่ยามาทายโลนั่นไงเงี้ยนั่นไม่ได้ด้วยทายเลยสั่งเลยเรื่อยๆเลยนี่มาโนเป็นเลยไม่ได้สั่งเลยก็พามลาสิกาเนี่ยนี่เองค่ะเสียเชิงโชว์เลยเจ้ไอ้ค่ะอุทเทนจอกับย้อยอุโมทอจุดดูสั่งเลยเดี๋ยวมาคำลาจีปาลาราสุรอสั่งเลยโชว์เดี๋ยวนี้มาเว้นกันรำเชื่อบุตรเน่ลูกเช่นนี้ยามาตายยัดทับอยู่ไอ้ลูกจอนาจ้าอุโมทอก็เสียเลยเว้นทรัมยานเนี่ยเนี่ย วิเดศกันตะคุมาเวียนยาวใส่กับปีละเจ้เสรีกับปีนี้อุทิศจอกาตีจอกบ้าเองขอบินาแกมองกูจะตัวเลยย้อยนิมานุดีตาเสรีเดมาจังเงยใจตัวนี้เนี่ยน่าเกรงยาบีพิจารณาอาซาตาวดีกูซาตาวบีอธิตินาจารีเลย
ตาเป็นแม่เลยประตูมาใส่ชาละจ้ามานายจ้าเป้ตัวใส่เทมาร์ล์สั่งเลี้ยวันเนี่ยมาเลี้ยวสวัสดิ์เทียมลาเลยเข้าตลาดจีโกตรียานี่จ้าเอ้อุทิศจารุเรามาอยากวันเช้าเดียที่จะมาลาจ้าเดบีไอเทมาร์สั่งเลี้ยวันก็เอาเดียมาตัวใหญ่แต่ตัวทุ่นแต่นี่ทว่าบอลลาเก้อาจารย์หนุ่ยจ้าเหรอมะก้าตัวทุ่นแต่เจ้าสั่งเลี้ยวเส้นลงตรงนี้เลยปัตมาร์ล์สั่งเลี้ยวตัวมาเดียโกตัวส่งตัวก็ทุ่ยยานี่เลี้ยวเทมีเอ้ ไอ้อาจารย์เสรีบอกมานานนี่ดูไอ้นี่ดูเรนูลาบีดูส่งตัวเรามาตัวเราเรียกมาเดี๋ยวอยากทุนเองมาเข้าตาโกตีใจอะไรด้วยจะจงดงเนี่ยลีวันเนี่ยพาดเลยเจ้าอยากก็ตะคุกูตูเนตูเนี่ยแต่ไม่พี่แม่งั้นดูเรื่องที่มาชี้เนี่ยไปไปดูลาทุนเนี่ยเลยไอ้สกัดเจ้าเดี๋ยวมีนาเดี๋ยวจีได้ใจไอ้ใครมาไปเสรีวันเนี่ยมาสู้ว่าอดันปวดทรมารย์เสรีวันก็เดี๋ยวมาพี่เนี่ยเจ้า ปลงประเทศชินีไปไม่เลยไอ้ออดังกูรอนี่มาป่าวยอาลูจ้าลายแกจะเบาเชนแกจะเบาจะมาเอาเชนแล้วแล้วเขาเนี่ยเทปิดตันนี่จ้าไว้แกไปจ้าเบาไอ้แต่จ้าเลยค่ะไอ้อมูเนี่ยดูมีอารมณ์อยู่ด้วยเสรีวันเนี่ยอ่อนเนี่ยแต่ไม่ซีจีจ้าเอาพี่บ้ามล่ะจะนอนเลยเดี๋ยวมาจะทำให้เกลี่ยมาบ้าเกล้าเอามาเข้าตลาดจีเวชีอาสุรอเตี้ยสาวดอกมันเช่นไหนอยู่ล่ะพอไปพี่เจ้าซีจีดอกมาพี่ตีอามาไป เจ้าสบีนิมาก็เวชีมาอุสังกาเสรีวันเดือนก็เซนจิจ้าเอ้นามาลุยกันเลยนิมาก็เวชีมาอุสังกาเสรีวันเดือนก็เซนจิจ้าเอ้นามาจะจ้างอยู่เนี่ยเซนไลลาจ้าเอ้ตัวเรศเสรีวันเดือนยาวเด็กค่ะอดแต่ยาจ้าเอ้เสรีวันก็เดือนมาอามาเวชีเนี่ยจ้างมีอย่างนี้ก็ต้องพิบิชาไปจีกามาเสรีวันเนี่ยมาจะส่งที่อามาเดียวเอ้ตาลับภาษาเรียนเนี่ยพ่ออุทาเร่เข้าตลาดจีตาชีเอ้นิมาก็อนาคตชาวตาบีพ่ออุทาเร่ ตาลับภาษาจีก็จีไรเด็กค่ะเข้าตลาดจีญี่ปุ่นเนี่ยมาแต่หนุ่ยในยายไปทานาโกตัวยาจ้าอ๋ออ๋อตัวจ้าเลยด้วยเข้าตลาดโกแต่ในยายไปตัวตุกะประตูเพียงเลสุรีเพียงกูรอมาตีจ้าไปเราจะนิมาโรชีบุดุนชีเอชินจีเอชียาเบโกคีซาโบเบียนจ้าเอ้เลวันเนี่ยมาแต่ยุลาเร่เข้าตลาดจีก้าตาลับภาษาจีเอเป็นโจเนชิก้ากาบอโกเจเน่อุโมทอนิมาโซทิงก็ไม่เอาโนเล่ไล่ใจยามาเพื่อเด้ อุทิศจอบยันลาเลยค่ะอาจารย์อาจจะจอบเยี่ยงกันชีเย่ยูเรียลูมิโอเนอูเลปาลาใจตัวเรามาแล้วในเส้นเนลไก่เน่ตั้งแต่ตัวเลปาลาใจเสรีบอกมาเขาจะลาจีป่าวเวลูอาจจะเปลี่ยนชีวิตและในโจบาเดนซามิยากาคีซาเดนว่าใจตัวอุติตอนเลคิกาเช่นเจนเนกอย่างยาวไปยุ่งยามาชีเย่มัวร์เราเรียนยูฮาวชียาโกเพื่อเด้เช่นเจนเนกองาเยบุดเวลูคอร์เย่เยบุซันนิมาชีเย่ป้าเชมเย่เชฟเบกามาดีชีบีไม่เนสเซจอกันกว่าเว่ เยบุสังกาเยอามาเยบุเรศเซนทรานีบีตบ่าวเยนุงเวดตะเพื่อพี่เนียจ้าไอเยโกชงเยยอกาเจ้าเกเนลอายุชีใจก็ตามประมาณเลยไม่รีวันโยฮามาเยบุสันนักุชีบีไอเยบุเดนักุมาป้าเชมเยเชนเอาตเนียจีชีบีเมเยจอดตะคูเดพี่เฮชีเยเยบุสามาทวนลายเยโกชีกันตะเพื่อพี่เราทับีเลมาอิงกรีเนจูเราทับีอ่ะเงาใจเนสายไทยดูเด็กกาไอใจเนี่ยบอมาเยนุงเวดแข็งใจ เอ็งเนี่ยก็ตัวต่างเอเยอวตารีกาลาจ้าเป็นผีสังขารตะคุตะเพื่อพี่นี่ย่อยป้าเวนเจนตะคุเราเต็มใจเด็กก็เอาสันในชีวีเอเจนได้เซมุชีเอ้อะคูเยบุสันตะคุชีวีมลีวันเยบุสันลุนนเมเนเทนชาเก้อะคูเยบุสันเนมนิมวยมาเช่นเจนสุเรเนียตะคุชีเอ้เช่นเจนมานักกอนตะคุเยนเมพี่บีเช่นเอาเยบุเดนป้าเวนจะมาชีเอ้นักกอนเนมาตามาเอ็งเงตลงตาเยแค่ชีวีท้ายเงินเจมุปงสันได้ เนี่ยตัวก็เป็นนี่แหละโมชนชนนี่แหละสร้างรถทางเช่นเช่นเองไอ้เนี่ยในมันนี่มวยมาแล้วเชฟบุรีสื่อสารนี่แหละสร้างจังตะคุชีเองไอ้สร้างจังก็จุดระดับตะคุเนี่ยเพื่อตัวไทยไอ้จุดระดับว่าจุ่ยเองเอาไปมาตัวเนี่ยสื่อนี่แหละสร้างจังก็มีไอ้อพอสิ่งก็จุ่ยเองสร้างจังเองเนี่ยเป็นเช่ามาจีมาเลยเจ้าดองจีเดสี่ยี่สิบนี่เองไอ้ยาวเส้นก็อันนี้ยาวเช่นเองเจ้าดองจีเดก็เพื่อตัวสื่อสารนี่แหละเชฟบุรีเล่าเช่ามุก้าจุดระดับว่ามาสี่จุ
ချို့မှာရေဘူးတွင်းကိုလာရောက်ကြတဲ့ဧည့်သည်တွေကိုအလေးနဲ့ရောင်းချခြင်းဖြစ်ပေတယ်။သူတို့ဆွန့်ပြစ်တဲ့ညစ်ကြေးတွေအမိုက်ဒရိုက်တွေကရေဘူးဆန်းတွင်းကိုကြောက်ရောက်သွားတာကြောင့်အလားပါကိုပျက်စီးနေသလိုရှိရယ်။မောရဝရီရွာကြီးပျက်စီးသွားခဲ့တာကနှစ်ပေါင်း100ကျော်ခန့်ကြာပြီဖြစ်ပေမယ့်အဲဒီရွာကြီးကောင်းစားစဉ်အခါကတိဆောက်သုံးပြုခဲ့တဲ့ရွှေဟောင်းမွေနှစ်တွေကအခုထပ်တိုင်းကျန်နေခြင်းဖြစ်တယ်။ကျောင်းပရဝန်နဲ့မင်းမွေနေရာမှာဇရဟောင်းထိုးလည်းရှိရယ်။အဲ့ဒီနေရာကိုလာရောက်တဲ့ဧည့်သည်တွေဝင်ရောက်နားနေနိုင်ဖို့အတွက်နေရာဖြစ်ပေတယ်။
สิ่งนี้มันไม่เอาเปลี่ยนแปลงในยามมาหรอกแต่บ่าวได้เปล่าในเด็กเป็นจริงเชื่อใจไอ้เด็กเป็นจริงเอาเข้ามาหรอกแต่บ่าวเจ้าตัวนี้เจ้าลอยก็ทุ่งเสบีเจ้าสบายดีเจ้าทั้งก็บุรีก็แต่บ่าวได้พิลาวไทยฉันเอาเยื่อบุตรเชียนยากาอาศัยยากาแต่มาไปทางเลยแต่บ่าวจะวางตัวมาชีเลยเด็กเป็นจริงเลยก็มาเข้ามาเลยยาเบแต่บ่าวได้ชีเนียจ้าในพิมพ์มาทุ่งเอาแต่ยาลาไปโตเด้โตเป็นในลาบานี่เลยชาวเมย์ในเป็นในมาเลยแต่บ่าวได้ ดูเด็กดูเป็นในลาบานี่เลยชาวเมย์ในเป็นในมาเลยแต่บ่าวได้ชีเนียเป็นเมย์ดูเด็กพิบิธาเดลล์ลาบานเดนเดนลาบีเอ้ยไอ้เนี่ยทวายมาชีเอ็มยี่ตาเลยก็นิยมยังในพิจารณาจ้าเส้นยี่ยาตีเย่ตีตัวเรนเน่ปนันเดนเดนลาบีเอ้ยไอ้เนี่ยถ้าไปมาแล้วชีก็มีจิตมีประมาณสิกาเคเรมัวร์วันนี้ว่าเฮาเนียจีชีเคเรเนียพิเดย์ไอ้เสียชีเนียก็ต่างคนเนี่ยมาจิตชาเลยลีกาจิตเนี่ยอบอกรอดตัวเอง ยูฮาวนี่ยังกูเช่าในนี้ลีกากาสังอาเจคันชีบีตั้งงดกูกดบ่าวได้ทวีตาเจ็บเชดเอ้ยอพอกูยังเย่โมราวรีมยูฮาวนี่ไม่ตัวกูเช่าในจามาเพียบเอ้ยไอเนี่ยกาตีจานี่ยังกูหลบเชนี่ยาเชนี่บ้ามยาสักกาลอนสันสิเกเรมยูฮาวตุกูชีเอเนียเพียบเอ้ยนี่มันนู่นเรื่อยไปลายมอดอกกากาโรกาเลมปอมาเบียทากเอ้ยกาบมาปลายเปียสีเน่เขาจะลาจีกูโรจอนเนเธอกูยาวเดทีจูเน่สังอาเจเลสีเตยูจารีเอ้ย ตัวเรก้าเช่นจีเอ็นเนี่ยก็เช่นเวนี้พี่มาเยี่ยมดูดวงกับมวยน้าเบย์ยูฮาวชีเอตอนนี้ดวงก็ชาวอัลตาจารีเลยนี่มันโดนนี่เนี่ยก็รออุทิศจารุนี่เนี่ยบ้าจังข้างตลาดจีก็ตะกุดก้าเอ็นเนี่ยอยากเอาเตยุลาลาโกมติอาเบย์เมอุทิศจารุดวงมาเดี๋ยวว่าจะตะกุกุชีนี่มากรอเชมิใจมัวร์เรียมยูฮาวก็อยากเด็กก้าเอี่ยงอุจารุดูเกมเนี่ยเชี่ยวเซียบจีจะสร้างมาเบย์วิญญาณน่าใจอุทิศจารุมา ไอ้หลัวต้องจับพี่นะอาจจะพาลาเรลุนยาวในใจไม่มีตัวเรียนก็เว้นตัวจ้าเลยตัวเราจะสาธิตเด็กก็แล้วทำไมก็สิแม่ชอบเจ้าเนี่ยจ้าเจนี่มันเนี่ยอุโมงค์ทรวงเนี่ยก็เสียเอาเส้นตัวไปเช่นยังได้ไม่ใจนี่มาตัวเราจีอะไรจ้าสิทุกคุชิเมชเน่ที่จ้าเราบอกไปที่เขาจะลาจีเนี่ยปัตตาเดจ้าสิเว็บเช่นมาบอกแต่เธอไม่ต้องหาเอ็มมาดอกยาเส้นสุดเลยมีแต่ไม่เดียวในตัวอย่างเราละเขาเดียบะ ไอ้เรื่องเดิมยังจะชาร์มเหรอบุอากูเข้าตลาดมาป้าอะไรเรื่องเดิมไปตัวไม่เนี่ยตัวอย่างพับยอดตาดีเลยมัวร์เราเรียนอยู่หามาตุกันนักก็เปลี่ยนเสบียบอากูยี่ตั้งตัวเลยไอ้สกัดจ้าเลยค่ะอุโมงค์ทอเนี่ยจะเอาเส้นสายนี้งั้นเทียบเจ้าใหญ่เนาะงั้นรู้เรื่องมาจากเขามาเส้นเจริญเพียบเจริญเนี่ยตัวใหญ่เลยอุโมงค์รู้เช่นเนี่ยไอ้รู้อุโมงค์ทอเราเปลี่ยนเส้นอุทิศจารุพัฒน์เปลี่ยนละใจเสียบอย่างเด็กค่ะอุทิศจารุก็อาลูจ
ราเรียนยูฮาวเนียเว่ทีมยูฮาวมาทุจริตเองฮาวจิตลงได้ชีเอยาเซียงเองจีโลคอเอไม่ได้พยายามเล่นนานเอ้ยเองจีกูไล่ชาจ่ายมาเอ้ยเองยาเป็นยามาชีอะไรตัวเททีมยูฮาวเดนยามาชีอะไรตีเอจะเป็นเมเป็นยามาชีเอสวรรค์มันตีเดียวถ้าจะไล่ชาจ่ายมาบ้าไอ้ลูกจอราจ้าพามาเทนเจมไปจาระเว่ยาวันเช้าเด็กค่ะคอนโดลาจิโก้ตาลบ้านสานเอปะบีอาจารย์นี่อะไรมาทับอีกลูกเด็กค่ะเสียพ่อมาจ่ายใจเสียเนี่ยมันยิ้มวันนี้ยามาวิบวงจีเรพอทับอีกเสียพ่อมาเนาะยินดีจีมีเองตลอดทั้งนายแต่หน้ากันถ้าดูเนี่ยก็เก่งสังเป็นนี่เลยจะลูกเด็กค่ะเนาะเสียชาละชาไอจ่าเลยเลยนี่มาค่ะเนาะไอ้ยาบอกยาวแต่ที่ตอนนี้เอ็มจะเป็นยาเส้นสุดเลยมีแต่มีกอดที่ยานเอ็มยัยไอ้ลูกเนี่ยยันไปเช่าเด็กค่ะตัวเองมาทุเรศจะคุยกับในยันใจไอ้น่าวตัวเสียจีเนี่ยมีมวยในอาชีพมาลูกแทนลูกแทนในใจไล่ไอ้แต่ในก็เก่งสาวในตัวนี้เอาเลยจ้าราจ้าตอนแรกสาวสิ่งเด็กก็เปลี่ยนชาบีแต่ในตัวก็เส้นเปลี่ยนก็แต่ในใจอยากไปก็เล่นจีไล่ใจไอ้ใครมาเว่ตัวเองมาในช่องไล่เช่นดันโชว์ก็ยันใจไอ้แต่เส้นเนี่ยเช่นโมแต่อยู่แต่เช่าเด็กบอกก็ในช่องไล่เช่นดันก็จ้าในยันเช่นพี่เด้มีเองมาเลี้ยงเอาชูชีพไปไหมอามาเย่ตันนี่จะโดนสิ่งกูร้องไม่เอาไหนไหมอันนี้เงี้ยเราจ้ารอเชื่อทางก้าโดนเสมาเยี่ยตัวเองมีบอกมาท้าวป้านี่จะมีเจ้าเด็กก้าเขาคนนี้ยิงจ้าตัวละเจ้าแต่เด็กกูไม่มีอะไรไอ้เช่นมาเบ้โดนเสตันนี่ยามาไม่เมื่อเดือนที่เอาชนะยาโก้เก่งสาวนี่ตุก้าเล่นยังไงตุก้าเล่นเทมาอันเป็นชีนี่เด้แล้วในทางมีเนี่ยเล่นโชว์ชีพก้าเจ้าตัวเองมีอย่างเปลี่ยนไปเลยเด็กก้าไม่เมื่อเดือนก้าเปลี่ยนบอลละเกยเราดูจะมีอย่างในทุกที่เป็นนอเล่พามาไม่ใช่ไหมถ้าเป็นเมล์เต้เป็นเต้กายนี่เราอย่างตัวเราก็รอตีนิพยูไม่ใช่งั้นเราเต้แค่ชาวนี้ยามยาละเข้าไม่ใช่เนี่ยถ้าสูบลุ่มเลยแต่นั่นเนี่ยเล่นเปลี่ยนกางมาละเต้สูระกางเทศยามยามเข้าได้
Tanah ni pelu bayar bamle. Ayo cincin jauh ni cakap mah, dosa macam lain cerita ngah tu pilih ni nilai. Di depan itu, lene mika mimle nabe. Tak kaya kau nara la, mizon tuan la ramte. Ayo kay mabe, amau ni mah web yang lain memetran kuka anak gua yang lain. Cilai dia Lewen ni ada juga terus juga pihak wilayah ni jemput deh. Kena mana juga sama pelakon ni yang juga cuci tanda asin ni je. Eh yang juga luti awak ni nasi juga pelak kali oi. Ah, susu awak ada di botol lada siapa mah ini turun lantai. Papi cakap leh, uten jalan lantai. Di mana pelakon ni mesti u? Jemput lada, lantai mana anda juga ubi agus sendai. Di mana lu le nama lada jai. Eh ni aku yau do, tiang malai jani deh. Minta pelak aku apa malai? Pelak doa mila mesti u. Pelu kau mula le. Kau pelak cilu be. Memel lalu ibu tu lai jalan tete. Uten jo, leh jani tu dia kau lene mina tu cila je. Tapi sahne ni dah leh jani bi, leh minta way ma tu dia tuan deh. Eh tu dia ka, jeci bauti si jani deh. Pelak le cila je kama, cuma pelayan yang gua kau tu caya le oi. ไอ้ลากาจะทำเอาสามเยลเลเวนต์ไว้มาตัวนี้ก็ถ้าเดี๋ยวเอาเงินไปจัดทรัพย์ยาจ้างเพื่อไปเลยไอ้เงินเด็กคนนี้เนาะดีมากเสียเท่ามาเขาจะลาด้วยมากางเพื่อจีโก้ที่ยาลายมีไอ้มาเท่ามาตัวมาจะตัวนี้ได้ไหมอันนี้เอริกาจะยาลากันเลยจีบีนั่นเองเนี่ยไปมาไม่อุทิศจ้ากันอาลงก็ขอบอยไม่ต้องที่อ่ะเพื่อไม่สวยเนาะที่เนี่ยเป็นก็ทุกคนลาเล็กขี้กันตามมันขี้กันมาหาบุงั้นเรามาเขาจะลาจีตลองปลาลาเขยอะไรไม่โน่เลยตีไป ทีนี้ด้วยมาอารมณ์อยู่แล้วเลยเข้าตลาดไปอาจจะเข้าตลาดตลาดเลยชีนี่ดีเอ้ยสกาจาร์เลยค่ะไอ้หัวตัวจ้าอย่างมึงก็เดี๋ยวมีนาเดียวจีเลยเจ้ยยังก็มัวเราเรียนอยู่หามายาเจียงลุ่นเนี่ยไม่ใช่เอ็งจีตลองชีเกเลยไอ้ที่เอ็งจีก็สนใจมุ่ยเลยยาจีชีเลยว่าจะดีเลยยาชีเลยอะคือไอ้ที่เอ็งอยากไปมาเลยตั้งทีลุงเอ็งเนี่ยเปล่าเดียวจะเล่ากันสุดหรอกอะคือเป็นยามาชีเมื่อสัปดาห์ปุ่มมาติดจามมึงเข้าไปเอาเดี๋ยวจะรอ
You ham your beer deal, Doria Pongland Dami Sura, a little good shallow dinner marom latte. Dinari machike sura, teja maro. Like shy and no let you am a bolly. Dear Tilo Lotame. Utin toga, do see mantara season ego pyopia, do see mantara ga, the taramo, Luzuri, a poor quabby, dancing out a haunty go like a sharp way of your day. Dim your haunty name Nimwima, do they need a yari, ain't she? Throne a dreary kamale, mimia tilo yanine. Ailo mazara da, the toga, the apple martin, I count the lati go sang your maps a day. I count the lati go up with the mamma sound in Tabby, Papillo Lesser, Gambia did the long shinny abje, the nigga, the toy and sama, and the Gambia did let her down the yarelo you sat her at Tampia Bay. Tata, the apple ma, count the latine, a chapia city go, some people, Darwin, you do ga, Utunzo, call her at Lunia Pierre, A Lunyaga, the Alga, so council do Pierre, send the Alga damn a time Pierre, Nelslo, Yuria, Lumuri Pierre. Through Garo, the Nadrilla Shiata, they be Sanya Jahan or Madube. Now by Maro, a quede, quebi, Dorego Tazaya, Nima no Pega Lea Pierre, Nima Umoto, sorting a mea no Pietae. Through Doma, the Nama Babe, Dane Lanita Bale. Marule, Lom Shilo, Sally Logo, when Lomi Bae. And the Adrian Semi de Lomia Pinimalam deu. Dara better than Mam Legua. A Locia Kaimarole, Locinle Loyamabe. That's it. Dinia Badrile, Miaburo, Benia Mashatama Lenima. Naro, a year the Conoca Yapure. Dinia Lima, Simon Sapo Gane, Gamia San and Niar Yajishe. Shinji ain't back in Dutch in Ogame. Shinji ain't Surabale. Nagon to Kubabe. Ain't Yago, the Saga Lare Lurile, Dreanine. Drogo Mimia Sonejaga, Aruti Tene, Delon Sarile Yanine. Ain't Lubjaya, tell Ludigaba the Wadu Tai. To get on him out in a shinji ain't bago, don't load it down she ain't. Godama, draw song we in it, some laro, damn me the twigs emma, shinji bama, through name. A go draw Saturday, who's a beautiful so do she yellow, pure like that, ain't yago, don't load him today. Tata, Nima Gabe Usanga, shinji ain't, she a bago, truck it ali or eh, shinji ain't sure waharaga, go down that it go up to be, the case on ye, yanam yosa, poboji and not go up to be eh. Shinji, nursing ye, leave a lidama, Nagayo, she ban nine, she be, Zalban or in a sight high,
ban la yang song ne ayang set thar ne si ban ne sa gu ban yang de ne ma san san pya pya shi la da cha yokka be da u yin chi ta pwe phet ne yoe pu so ta ga pyu lut de ne ya de ma lo nga pyo ya sain sain ne ko man ku kwat paw ga ro paw le nga ban yang song the bi ko naw ban naw bon ta ran pon pho tha lya shi ya ko twe ya ye ni ma lo ya twa de chain ma be shin chi yin ko la ya pu so pa da ne cha de lu chou shi ne cha ye တချို့ကနတ်တိုင်ကိုရွှေချနေကြတယ်။မိမတို့ကအဲ့ညာတဝက်ကိုလှဲ့လဲကြည့်ရှုနေစမှာတနေရာကိုရောက်တဲ့အခါမှာတော့နောက်ဘက်မှာခေါ်တယ်လို့ကြားရကြောင်းလှဲ့ကြည့်လိုက်တယ်။အခုဟင်မနေမွေနေရာမှာမျောလင်းသူကိုတွေ့ရတယ်။တခြားသူတော့မဟုတ်စောမလာဖြစ်ပေတယ်။စောမလာကမိမောင်ရှိရာကိုရှာလာပြီးမနေမွေတစ်ပင်ရဲ့အောက်မှာထိုင်နေတဲ့ဒေါ်စောငွေကြီးကိုလည်းတွေ့ရလေတယ်။မလာပါလား။ဘယ်တော့မှဒီရောက်နေရလဲ။ကျမတို့ရှင်ချင်းပဲရောက်နေရရှန်နေနေအောင်ခြာနေပြီ။လာကိုအမေနဲ့တွေ့ရအောင်။အဲ့လိုပြောပြီးစောမလာကပဲရှေးမှာဦးဆောင်ခေါ်သွားရကြောင်းနောက်မှလိုက်သွားရတယ်။ဒေါ်စောငွေကြီးကနေမကိုမြင်တဲ့အခါပြုံးပြီးတော့နှုတ်ဆက်တယ်။ရောက်လာကြပြီလား။အဲ့စကားကြောင့်အံ့ဩသွားပေမဲ့အလိုက်တင်မဲ့ကောင်းကြီးပြလိုက်တယ်။ဟုတ်ပါရဲ့တော့။ကျွန်တော်တော့ဒီဘက်ကံမကူခင်အတော်တို့အိမ်ကိုရောက်ခဲ့သေးရဲ့။ဟိုရောက်တော့မှခီးထွက်သွားမှသိရတာ။အတော်တော့ကဒီဘက်ကံကိုရောက်နေရရက်တော်ကြပြီခွဲ့မင်းတို့တခါပြောခဲ့ဘူးလည်းမဟုတ်လားရှင်ကြည့်ရင်ဘက်မှာအကိုတယောက်ရှိရဆိုတာလေဟုတ်ပါရဲ့မင်းတို့တွေပင်လယ်ထဲမှာမျောနေတဲ့ခေါင်းတလာကြီးကိုလိုက်ရှာပြီးဆိုတဲ့ကတနေ့ကျရင်ဒီကံကိုမဖြစ်မနေရောက်ကြတော့မယ်ဆိုတာကိုသိတယ်ဟင်အတော်ကကျွန်တော်တို့လာမယ်ဆိုတာကြိုသိနေတယ်ဟုတ်လားဒေါ်စောငွေကြီးကောင်းကြီးပြရဲ့ဘလို့ဆက်ဆက်ပြီးသိရလဲသိတာပေါ့ကွဲ့အတော်တော့ကဒီနေသားတွေပဲဟာမင်းတို့လိုက်ရှာနေတဲ့ခေါင်းတလာကြီးရဲ့အကြောင်းကိုသိတယ်လို့ညာစိမ့်အောင်ဒေဝီရဲ့အကြောင်းကိုလည်းကောင်းကောင်းသိရပဲဟင်ဒေါ်စောငွေကြီးစကားကြောင့်မိမောင်တို့မှအံ့ဩသွားကြတယ်။မြိတ်ကနေကော့တောင်ကိုဆက်လီနဲ့ပြန်လာကြတော့ပင်လယ်ထဲမှာမျောနေတဲ့ခေါင်းတလာကြီးကိုတွေ့တဲ့ဆိုတဲ့ကတနေ့ကျရင်အခုလိုဖြစ်လာမယ်ဆိုတာကြိုပြီးမျှော်လင့်ထားပြီးသားပါ။ဒါဖြင့်ကျွန်တော်တို့ဒီလိုမရောက်လာခင်တည်းကအတော့ဒီအကြောင်းကိုကြိုသိနေရပါတော့။မင်းတို့တွေမောရဝရီမြို့ဟောင်ကိုရောက်လာကြမယ်ဆိုတာကိုကြိုသိနေရဲ့။ဒါကြောင့်လေရှင်ကြည်ရင်ကနေလာစောင့်နေရပါကျွန်တော်တို့ ਨੇ ဘာကြောင့်တွေ့ဖို့စောင့်နေရလဲမိမိရဲ့မိကုံးကိုမဖြစ်ခင်အတော်ကမေးပါအောင်မယ်အခုရှင်ကြည်ရင်ဘက်ကိုဘာကြောင့်ရှိလို့လာကြတာလဲဟိုနေမောင်မပြောရခက်မပြောရခက်ဖြစ်နေရဲ့ဒေါ်စောငွေကြီးကတော့နေမောင်မူရကိုကြည့်ပြီးသဘောထားစွာပြုံးလိုက်တယ်မင်းမပြောလဲအတော်ကကြိုသိပြီးသားပါကွယ်ညာစိမ့်အောင်အင်ကြီးကိုရှာမလို့လာကြတာမဟုတ်လားဟုတ်ပါတယ်ညာစိမ့်အောင်အင်ကြီးကညာစိမ့်ဆိုတဲ့မင်းကလေးနဲ့ချိန်စာတင့်နေတဲ့အင်ဆိုတော့ဒီလိုလိုက်ရှာလို့တော့ဘယ်တွေ့ပါမလဲ။နောက်ပြီးတွေ့ထိုက်တဲ့လူမှတွေ့ခွင့်ရမှာလေ။ဒါဆိုဘယ်လိုလုပ်ရမလဲအတော်ရဲ့ပြောပြပါအောင်။မောင်နေမမင်းကတော့ဒီအကြောင်းနေနဲ့အဆက်ရှိရဲ့လူတယောက်လိုအတော်ယူဆရဲ။ဒါကြောင့်မင်းသိကျင်တဲ့အကြောင်းတွေကိုအတော်ကကူညီပေးပါမယ်။နောက်ပြီးမင်းနဲ့တွေ့ပြရမယ့်လူတယောက်လည်းရှိသေးတယ်။ဘသူများလဲတော့။တခြားလူမဟုတ်ပါဘူး။အတော်ရဲ့ကိုဦးစပြူကျော်ဆိုတဲ့လူပါပဲဒါပေမဲ့တခုတော့ရှိရဲ့မောင်နေမောင်အတော်တို့ပြောပြတာကိုမင်းတို့တထင်းတဲ့လူတွေတော့သိလို့မဖြစ်ဘူးစိတ်ချပါတော့ကျွန်တော်ဘာတို့ကမှမပြောပါဘူးအဲ့လိုဂရီပေးလိုက်ကြအဲ့နောက်မှာတော့ဒေါ်စောငွေတို့ကနေမောင်တို့လေးယောက်ကိုသူတို့နဲ့အတူခေါ်သွားလေတော့ရှင်နာမျိုးနဲ့ရှင်ကြီးရင်ကိုသွားတဲ့အဝေးပြေးလမ်းမှာဒီဘေးတစ်ပတ်တစ်ချက်မှာလူရည်နေထိုင်ကြတဲ့ရွာချိုးရှိရဲ့နောက်ဘက်မှာစိမ့်လန်းတဲ့တော်အုပ်တဲ့တော်တောင်ကြီးတွေကနောက်ခံထားလျက်ကျဲပြန့်နေလေခွင်ပြန်နေလဲရှိတယ်။အိမ်နေရတဲ့ကျောင်းမှာမျိုးနဲ့ဝေပေမဲ့အရင်စီကားခဲ့တဲ့မောရဝရီမျိုးဟောင်းနဲ့နေသားကြနေထိုင်သူတွေမှာတသက်ရရနေထိုင်ချဟန်ရှိပေးတယ်။ဒေါ်စောငွေကြီးခေါ်သွားတဲ့နေရာကအဝေးပြေးလမ်းဘက်ကိုသွားတဲ့နေရာမဟုတ်ဘဲပါချံမြေဖက်မှာအရှိဘက်ကိုခွဲတက်လာတဲ့မြစ်ပြားတစ်ခုမှရှိတဲ့တောဆက်တဲ့နေရာမှာတည်ထားတဲ့ရွာဟောင်းတစ်ခုစီကိုသွားခြင်းဖြစ်တယ်။ရှင်ကြီးရဲ့ရှိရဲ့နေရာမှာသုံးမိုင်ကြောကြောခန့်ဝေးတာကြောင့်တနအီကြောကြောနှစ်နာရီနေပါသွားကြရတယ်။ဒီမောင်တို့ကြီးဆိုရင်တော့အဲ့ထက်ပုံမြန်နိုင်မယ်မယ်စောမလာတို့သားမိပါလာတာကြောင့်သူတို့ကိုဆောင်ခေါ်နေရအဲ့လောက်ကြခြင်းဖြစ်ပေတယ်။အဲ့ဒီရွာရဲ့နာမည်ကမိုးမခါများရွာဖြစ်တယ်။တော့ဆက်မှာတည်ထားတဲ့ရွာဖြစ်ပေမဲ့တရွာလုံးဒူးရင်ပင်ပိနေပင်တရက်ကနဲ့ဆိုမယန်းစားတဲ့အပင်ကြီးတွေပြင်အုံးမင်းနဲ့ငှပြောပင်တွေကိုကြံကြင်ဆက်မြစိုက်ထားတာကြောင့်အဝေးမှလန့်ကြည့်လိုက်ရင်စိတ်ညိုလျက်ရှိနေတယ်။ပြားကျေကိုဝင်လိုက်ခဲကနေပြောင်မထိုးအောင်ရှိပြီးအိမ်စိမ်သွားတယ်။မိမောင်တို့စိတ်ထဲမှာတီးခြားနေရတဲ့ခုကိုရောက်သွားတယ်လို့ခံစားကြရတယ်။အများအပြားတော့တပင်ကြီးရဲ့ရှိရဲ့နေရာပြင်ငပြောတော်တွေကလည်းနေရာမလဲရှိနေရကြအိမ်လောက်အိပ်အဝါသာကောင်းနေခြင်းဖြစ်ပေတယ်။ရွာကမကြီးလာပေမဲ့
ก็แทนก็เว้นเนี่ยที่ดิฉันนั่นในทางใจไอ้ยามานี่จ้าตัวมีอาจูก้าอยู่ที่อารมณ์อยู่ในมีอาบีแต่ถ้าอารมณ์อยู่โฉลเลนในทางใจหันสีเลยต่อสองวิโยกมีเนี่ยค่ะแต่ช่วงก้าเดือนดีเว้นเอาเสียใจมุมข้ามยาอยู่ตัวมาเพียงชาวตัวจ้าบีน่าอาศัยเดนยาชีฉันเว้นเจดีแต่ฉันก็ยาวเทค่ะตัวก็เว้นตัวใจไอ้ฉันเว้นเลยละมารอยินดีที่ตัวทาราจ้าไม่ได้เองแต่ลองสีเลยไอ้ฉันเว้นเจดีมาเลยที่เป็นสาบินในเนี่ยเพียงเนบี อันนั้นเป็นมาเงาเปล่าเรื่อยๆนี่มานุเรียนวันละก็มีเนี่ยค่ะเอ็งเนี่ยมาลูจีเดียวเท่าไรอาจจะชอบเสวยเจียงเวียงกันชีวีอู้กางเทปออกมาเสพเป็นช่องทางเลยสองวิดีโอบาลาเอเดี๋ยวเลี้ยบาลาเราเก๋ๆเอ็งเนี่ยเว้นจ้าเอ็งลูกขอตัวไปเดี๋ยวแทงเงินไปเลยนี่มานุเรียนเลยแล้วเราชอบลงเป็นมาลาลาจ้าอามอบีอาเป็นเบียดตัวใจเอ็งลูจีก้าต้องยืนละเพื่อจะเชิญชวนที่ไหนในเอกันจุ้ยมือเดียค่ะ วันที่เอาซาเต้าใจไอ้ปีต่อมาดอสองวีก็ไม่เสพเลยไอ้ลูจีเนี่ยแม่ก็อุ้งสิบจ้าสอดูพี่บีดอสองวีเด็กข้าก็พี่บุเรตุยเอโกดอดูพี่บีเลยน่าดอสองวีก็ไปทุ่งเสนข้างตลาดจีจางกับพี่บีอาอุ้งสิบจ้ามาเอออันนี้เลยอันนี้ข้างตลาดจีอ๋อพี่ดูจ้าบีละพี่ดูจ้าบีไปลูดูจ้าอะไรเป็นยามาดูจ้าอะไรแต่เนี่ยไหลเป็นเลยพี่มามีอันนี้ร้องพี่ดูจ้าอะไรบ้างเว้ยอืมดอสองเจ้าบี ดอสองวีก้าไอ้ที่เขาตลาดจีเนี่ยปัตตาเดชจ้าวนี่ก็เปียบยาไรเจ้เฮ้ทับเช่อะคุยยีบูด้วยน่ารักจะยังหนีไปปะเข้าละเข้าเจ้ตุลุเตลาจ้าละตุลุสุรากาอู้เทียนจอรก็เปียบเจ้เปียบไปเลยที่ลู่ดีฮะยาเซียงเอาที่วิ่งจ้างกูตีเอ็ดดูดีไปเช่ามาปะป้าไปเปียบเลยมาด้านซ้ายเนี่ยลู่ดีสวยเนาะไปอันนี้เนี่ยด้วยจ้างมาหมดทามะ อุ้งสิบอยู่จ้าเสียงมันชันตาเลยมูยานเลยเยี่ยวเลยเจ้ไอ้หน้ามารอดอสองวีก้านี่มันรู้ที่รู้ได้พี่เบียดก็พี่เบียดใครน่าจ้าอุ้งสิบอยู่จ้าก้ายาเสียงยาวที่วิสุรเมกเลยจ้างก็พี่เบียดเลยเด็กแค่เราดีเมกเลยฮะเพราะว่าก็อันนั้นสู้แค่เมกเลยเดียวไปเว้ยยังบอกก้าพี่แค่เด็กแค่เนี่ยมาเก่งแค่เลยอะคือบ้ามาจงยาเลยพี่เบียดดูเลยมาเก่งแค่เลยพี่มาบอกเลยตู้อุ้งเลยด้วยบุล่ะไปด้วยบุมาเลยงาดูเย่ตู้ตีแค่ได้ไปเนี่
Tuh nama ya ulu mau lu kore. Ailo asa cika, acau yang rigo piao piali lor. Longgeng le ne bang dia jo cinga, mukha mian yua ji ye dang ban yuan yuan, ni ke ne meni mui ma, mora wali yua ji di shi ge le. Adi yua ga, jua lu da sobi me, yu ji dem yu bama si ga lai. Aje wen ma le, xun ji ene ye bu duan shi yan ne ya ti je wen li le. Mora wali yua ji, si ga ke cinga, aku miu pi ne ye yan ma, da man yua di yua da shi di le. Mora mili yua ji ga, ba chen mi le de kui. ป่าวยาวยาเพื่อจะเจ้าเล่ขี่ล้านสุดเต็มมือเสียมีตลอดกงเจ้ป่วยจารีเล่เอาเงินทวายชีจ่ายมัวร่าวันนี้ก็ช่วยเล่มาการมีเล่มาจานียาเพื่อเด็กเพื่อยิ้มยิ้มมาว่าก้าวมองหน้าจ้าตีเนี่ยใส่เขนี่เพื่อทวายมีเดียนี่ทันจ้าตุ้มยาไหลเอ็งเจ้ใจตาเปล่าลีอาจ้องอายาคันชีเอ๋มัวร่าวิมยูเย่อันน่าตั้งเป้ตั้งกงบ่มาหัวหน้าเดียร์จีเจ้าขนาดเอ็งจีตลองชีเอ๋แต่เอ็งล่ะเสียงยังไม่ตัวทาราจ้าอันนี้ก็ยาเสียงยังเอ็งจ
ဒီကနေ့ခါကအိုးရင်ချန်နယ်လဲမြေပေါင်းများများစွာပိုင်ဆိုင်သူဖြစ်ပြီးမြို့ရွာစင်စားချမ်းသာကြွယ်ဝသူတအုပ်ဖြစ်ပေတယ်။ဦးတိတ်ခါရဲ့ပထမဇနီးဖြစ်သူကတော်ရွှေကြီးဆိုသူဖြစ်တယ်။တော်ရွှေကြီးကတဘောမနောကောင်မီပါသားတရားလေးစားသူတအုပ်ဖြစ်တယ်။တော်ရွှေကြီးနဲ့ပေါင်းတဲ့နေထိုင်စဉ်ကာလအတွင်းတတိယသမီးတယောက်ထွန်ကားခဲ့။အဲ့ချိန်ကာလတွင်ညစင်းရောင်အင်ကြီးရဲ့ခြေနေကပုံမှန်
ตัวช่วยยี่มาอันนี้ก็เป็นชีสากระเกะอุดเข้ามาทุสันในเอ็มดักกุมยามาเดย์เอ็มดักเทม่าจำมาพยายามกังลาเลยตะโกนเสียงยาวในชีเดียบลูตะกาวยาวเลยบลูเย่จำมาพยายามกังในปมมันตระจังอุดเข้ามาอัลลอฮ์จำยอดจงเล่าตัวเลยเลยบลูตระเนตัวเดลูกาอุดเข้าอันนี้ยาวเดียค่ะแต่เพียบเอตัวเองยาวหน่อยค่ะขนาดเจ้ามาเป้ลาบาร์เอ็มกลีเดียวเพียตัวเลยเอ๊ะไม่เป็นไร จะมาอยากข้ามโยนเนี่ยเดียวปะทีมโยนเนี่ยมาวิ่งเนี่ยมาจะมาดูเนี่ยเนี่ยชีบาร์เอ้อะกูเดียวบาร์ลาลูกด่าเลยจะมาลู่หลอกกามันนี่วิ่งยาวไปเลยที่รอชิโนเนี่ยดูเนี่ยบุลาเปียร์ลาบะไอ้สกาจ่าเลยค่ะอุดเข้ามาอัลลอฮ์ดองเล่าตัวเอ้แบบเชื่อพูดเถอะเนี่ยลู่เนี่ยเป็นลู่เนี่ยดูเนี่ยลู่เนี่ยเด็กข้ายากกว่ามาบ่ที่เราเลยมาช่วยมันเนี่ยจะมาอยากข้ามโยนเนี่ยสูบไปไหมกูมีตาสูดเดียวรอเด็กข้ามาปีบ่าวโลกอ
ไอ้หลวงพี่ไม่เลยยองจีมุ่งมั่นชีวิตแต่ในใจไอ้ที่เมื่อกี้ก็มีมีดอกมีดอาสูรีเอามาดูข้าไปเลยไม่รู้อุดเอกาเสกเทมาเทนี่มีเองนอกจากนี้ไอ้ยามาโนเรค่ะไอ้ที่เอ็มแม่เนี่ยปัตตาเรจ้าวเนี่ยก็สนิทพี่ดูก็พี่อยากไล่เดย์ตัวช่วยก็รอเลยมาทาร์ลาไปเอ็มแม่ไม่ยองเนี่ยรอโกยเนี่ยเลยทายาเร่โกตาทำมีก็มาส่งเจนนายมาอูเสียสิบเจ้าก็เลยเสียมกูมาอูตัวช่วยพี่ยังจะยังอุดเอกาเลยมาพี่ดาร์ลาไป ไอ้ลูกเนี่ยล่าสุดลูกมีปากกันเยอะค่ะยาเสียงยังเอ็นจีมาทุ่มจ้ามือเดียดด้วยลายไอ้เอ็งบอกมาเอ็งเชื่อว่าตัวเนี่ยมาเยอะเสียงเอ็งก็จะมาพูดกันอะไรแต่ก็ลองเสียงยังจะไปในเรื่องตัวลายนี้ก็ตัวมีใจไอ้เจ้าเนี่ยก็แล้วทำไมก็อุดเอกาก็เปลี่ยนเปลี่ยนใจไอ้ใช่อะคุณตลอดเชื่อว่าเนี่ยมาเยอะเป็นวันจีนมาบ้างเป็นลูกเนี่ยดูเรื่องตัวเนี่ยไอ้แต่ขาดเลยเอ็งมองมาจะทำยังไงตัวไอ้แต่จะพูดกันหน้าไป ไอ้หลวงพี่ยาอุดเอกาเลยตัวเย่เอ็มจางก็เปลี่ยนตัวยามีเลยได้น้าไปมาแล้วเอ็มบอกมาตอนหลังเลิกชาเนี่ยได้เสียงอย่างรู้เรื่องตัวคนนั้นตัวลายอะไรค่ะมันนี่ยังจะปนเอาที่เด็กก็เอ็งก็เป็นมีไปยึดที่อะไรอยู่ค่ะมาเข้าสู่ภายในเท่าเลยได้จะเป็นแม่เลยไม่ยากไปผมจีเด็กเปลี่ยนจากตอนนั้นเนี่ยเสียงอย่างรู้เรื่องเอ็งบอกก็เปลี่ยนยามในเมียยามในใจน้าไปยันลาสีเด็กเข้ามาแล้วไม่เกลียดเด็กก็ไม่พอเลย วิกาสามาเบ้ไอ้เมื่อกี้ก็เจ๊กันแล้วเสียงอ่ะพอดีก็ตะโกนลงกันเนี่ยจ้าวันสุดท้ายก็เราไม่ยอมพูดด้วยใจไอ้เจ๊กันเนี่ยบ้าบีไอ้ยี่ปีแล้วเสียงอ่ะพี่ที่จะก้าตะโกนลงกับป้าทายเฮ้เป็นยังไงเลยวันสุดท้ายเราเล่นด้วยใจดาวมาไอ้เจ้าที่ก็เพลิดเพลินกับเรื่องอะไรดาบีวิกาสักเล็กก็วันนี้มาจุลบีมาจะมีมามีหลงพูดมีวันสุดท้ายก็เดี๋ยวเชิญไลจีเนียจ้าอารมณ์ที่เล่นจ้าเลยเลย เอาไปมาแล้วจะสร้างจะสร้างเนี่ยแต่เนี่ยคู่กับยานาลาเกย์เฮ้ยน่าเสียอย่างจริงมาปลุกมวยแต่เนี่ยจ้าบีบีละเฮ้ยอะไรเขาไปมวยลาแล้วตะโกนร้องเสียงเอาใจจีอาเป็ดทาระน้าบีแต่ชักเลยวิลุแล้วมึงหูจ้าเนี่ยมากระเดียวมวยเจียมยันร้องไปไหมรู้เรื่องก็เดียวเชิญไล่จีนี่ละเด้เฮ้ยที่รู้สวยน่าเจ้าเสียบ่จ้าเนี่ยภาษาเทมาโยตัวเรื่อยสวยดีป้าที่อะไรเอ้ยเราจะที่มาทำมิวเท่ากับว่าเว้ แต่แกทำรู้สวยเนาะตัวเองได้หรอเท่าไหร่ตัวเองเพ่ก้ามเลยจะเนี่ยรู้ไหมภาษาเยอรมันบ่ไอ้ลูกอันยมยมพี่น้องใจไอ้เด็กในใจเขาอุดได้ข้ามาอัลลอฮ์เซมิชามาตาพี่ใหญ่ทำไปไม่เลยก็ตาทำไม่สุรเลยเป็นลูกมาตาไหนเนาะไปไอ้กะลีกามวยซามาอาศัยอย่างเยียบยาที่พงธาราจ้าย่าเซิงลูกนั่นไม่ไปไทยย่าเซิงก็อันย่าเทนตลอดเป็นลูกเขามาเขามาตีใจยาไปไหมเงี้ยเซิงเล็กก็ตัวมากกว่าในเซอในเจนลูกเราไม่ยาไป แต่เองลงกาเลยเต็มเช็ดจ้าเว้ยทำไปไม่เลยตัวมากกว่าในเซอในเจนไลมียาเนี่ยไอ้รูปอยู่ตัวมาเป็นอันนี้สุรีเนี่ยจะเชิญจองด้วยไอ้ยาเซิงก็มวยลาบินาบ้าอุดได้ข้าอยากสิไว้ลงงานเนี่ยมาแต่ในเดชาโซยอบยาสีลาไรไอ้ข้าอามาทิพย์ดูกาตัวตาเนี่ยใจมาพยาสุรีเนี่ยโจกามาเว้ยเนี่ยยังลามาเว้ยอารมณ์มีตาสุรีอ่ะคุณรู้ทุกข์ใครเนี่ยจองยาเอ้เนี่ยตัดเจ็ดจ้าเว้ยอีเลยไอ้รูปอยู่ยา ย่าเซงก้าพามาเปลี่ยนมาเปลี่ยนไปสู้ชาเลยจีเนต้าจีเน่เราที่มาแล้วมาเชื่อตัวมาไอ้ยาเรามาไอ้เนี่ยเนี่ยเลี้ยบมาแล้วงาจางแต่ยาเนี่ยตีส่งตาเลยร้อยเราที่เอาการอ่ะกูเพี้ยดีอ่ะกูก็เลยย่าเซงก็จะเพี้ยบโจ้ใจเนี่ยไปตีส่งตายาเปลี่ยนเนี่ยเราไปเนาะย่าเซงก็มาเจอสิ่งใจเราไปตัวมาอยู่ยาวอะไรค่ะมีเกณฑ์เพี้ยดูท้อช่วยยีตีส่งตาเปลี่ยนเนี่ย อุตเอกาเลยยาเซงบอกมาตาตมีเดียวเพียงเล็กซะเช็คเห็นแต่มุมชิลาเวมีมีรู้มีตาจูก็เพียสิยาแต่ยาเพียสิเอมาเข้าสู่วัดกลางประมาณตัวทะเลเลยแต่เป็นเมล็ดตัวมากาอุตเอกาเหตุอุตเอตตมีโมอุตเอกามีชีวิตเอไปใส่ตมีเอาสาเพียสิเดโกสักขยามเอตัวโมเสวนสาตุโชเลชีเวเลยแต่โชกาเลยเอาสาเพียสิโกแม่มราชายาเซงก็ยาอยู่โบโจซาใจ ทำไปเมื่อไรตัวมากกว่ายาอยู่โบโจซาตัวได้เดี๋ยวไปเดี๋ยวตีใจเขาแล้วเธอไปตัวมาเสมากูเย่จ้าเราไปยาเซงอาจารย์เสพยาหนิกาอุดได้ปากกาตัวตีสุดเลยไม่มาเดียวเนี่ยละเท่าไรเดย์ตัวตีดีกาไม่มาเลยจะอุบจะไปอุดได้กาไปใส่เนี่ยเอาสาเปียสีเดโกโลจนาเจ้าเอาไปแต่เงี้ยเจมเชไปเดย์อุดได้กากาเราไม่ตีชาไปทำไปเมื่อไรตัวตีดีตัวอาตาสีตะคุกาเราชินเดย์ไอรากาจะทำเหรอยาเซงเชไปเดย์ ยาเซงชินีตัวเดียวอุดได้ก็ไปใส่เนื้อสาเปียสีเดียวตัวมาเดียวเทียมาลำเขาไอ้ตัวยาเซงก็ชินเลยพอลูกอันลาลีร้อยแต่เป็นแม่เจ้าหน้ามาเลี้ยจ้าไปยาเซงก็มาเข้าใจสิตัวได้อาทิตย์นี้ตีใจอะไรแต่เนี่ยก็เลยตัวรู้ที่ทาราจ้าอ่ะคุณกังกูตาสาวนี้ใจไอ้ลูกสาวนี้ยามาไปอ่ะส่วนเธอเดียวก็เสียเนี่ยแต่เป็นโชโกมวยไทย
Tay mà cha cái má bé, u đây khá đẹp, tay sống toàn lì rồi. Tụ tay sống toàn lì khá, tay đang xa nhà, u yên chạm như lì à nè, bài xa tìm nhà ốc xa phía xì đề gồm nhà dành gà sắc hẳn quên nhà lì rồi. Cho tí đi mà, khế lì tìm nhà tay hình ra phía mưu nè trong nhà rồi. Ta phía mê lê luôn luôn nè rồi, a xo bí mà hợp bê, a khuyên gà ngô sao nì nè. Ây nào bài bà lù phía tòa ra lì. U sắp dù cho, sắc khá của khăn này bì, lập phía chan tàu nè dân, đi mà huy mê lại chèm phía đế. Nào châu đôi vợ chồng phía trên u lùm máu sôi ra, mồm khai nhau mà, nên mấy chị lấy tấm áo xe đi theo bỏ, tôi xí cái thay lên xe cao này phía bên đùi áo là cái, ai lô sáu cái cổ biển sáu biển lì rồi, à trên khám hậu mồm cả chụp phơi phơi này vào đòn này, lại vào cái này mới suy ra, nhau vài trên phía này cái sao, bao nhiêu trên cổ lô, à mà đùi cái phong lên này ra, trên này bên này là áo xin này. Ai chơi mà, lát thằng má chơi thì u lùm mao cả. Trên này đã lâu đến chơi phía ta cha, nhà cha sao bị phe nhà cái này mà phe nhà vừa biểu phô yao này đấy. Ai khai mà, lát mà mao này lại, nhìn lại thấy nhà đang có khét đệ cha ấy. Tại phía này nhìn lại cả ní là bị, tôi anh sẽ yao đó nhà đang đói. U lùm mao cả, anh sẽ bắt gặp nhà thằng lão, nhìn lại bà má lưu điều xe lão có làm gì ấy. Ai nhìn nhìn này, mao cả anh như sẽ chỉ có vệ sinh thay bị, khi mà quan chỉ có sao thằng lão cha, bé thứ bé hoa mà nó mất đi ấy. Lát thằng má thì u lùm mao sửa phải là, học bài, bây giờ cả biết gì được cô, tiền sinh chén lô lạc khó ra ba, thì cái này rồi, chén lấy mì xíu lô, mình nên lấy mà về lạc khó ba lạc quê, chỗ đó cái sao, cho lấy ý chỉ nên lô lạc khó ra ba, xe hay tăng được là người lấy bê ba mày, người chỉ cho mình lấy chén nằm học bài ô, cho cả tài chỉ biết sửa, nhất là tài mà cao nó lô à, u lùm mao, anh nhóm nhau nhân sản bên mày lấy, số tiền khó ra cho, nào xong lại toàn bộ tập vào túi áo lấy rồi. Thì khi lô tù này này, sẽ bị nhận xe này này, số tiền khó mẹ bóng mưu gồm kê khám mẹ cháu, lại hạ chân lệ phía bê đấy. Lạ thầm áp dịch sĩ thế tích đạo bà, thầm áp dịch sĩ thế bà. Ê lô bà cháu, lạ thầm áp dịch đạo dù bì, tù khó yá nào gồm lại tòa đấy. Nhìn lệ gà, á lô bây thả rè bì rô lệ mưu phía đấy. Á thầy áo đó, nhận nào gồm á vinh nà đi nè sĩ thả rè, nào thầy lùn hiá gồm đuôi ái. Nhìn lệ thuật đó, á thầy mà lùn hiá gà, ủ lù mô yên nhận nào gồm á vinh nà nè bì sĩ thả lại cháy. U lùm mao xây thêm mà đó, nhìn lên toàn địa lan trang của khăm mặt đôi chân này đấy. Đặc biệt mấy lần ở trên trang là đó, mình mới yêu biết. Ở trên đó trang đó mà nhìn lên cả tên nhà mà sẽ tan đói. Lưu Đông Yêu đó mà, tiếu cả là tham ăn đa của yêu biết, chân tiếu cả u lùm mao có tập hợp được chân gì mà suy bị khó đó chứ. Từ từ đi tham gia cả đó, anh chỉ lâu đuổi nè của cháu đó bị, áo phao của lê cả để đuổi nè mình sẽ ra là của từ đi biểu mình đấy. Anh em nghe lâu trang đó mà, tiếu cả nhân nào bảo mà sinh ra ở với sao của phía bên đấy. Bất hạnh mà rồi nhớ lâu niệm giang này đấy, khi nào lâu giờ mà nhớ tới khi anh được truyền giao này ra cô tia lì rồi, nào đó cảm sáng lâu tuổi cả anh là biểu đấy, sai, họ hồ mà hiện giờ tuổi sinh này dù tha bài, cháu đồ của không được la trên thằng lâu bị bà, hả, hậu đệ, không được la nào mà yêu yêu không được la miêu mà lâu chơi, khi anh tin nhảy này mà tâm biểu đệ không được la bồng ra miêu lâu bị bà, cháu cả không sợ đệ tu ba nhà sao mà không hậu đó, bà phải phi phi lì. Cảm giác lù hoàn nhiên là tầm mà tìa học gần này ra rồi. Tôi đủ khách nào lâu bên này mà bà. Thì cái lù dùn nhiên này mẹ xuôi nó. Cảm giác tầm mà lâu xâm lâu này à. Lại đã phát xử lòng phép dạy mẹ. Ê lù bió ra cháu mà ta tạo ra bè. Tôi đủ xì khách này đang không là trên lâu gồm chú lâu bì ái. Chú lâu bì ái khá mà lê. Yên đeo mô đàn khá này mô đoà. Khe ta đi nè kai nhàn bì ái. À lâu bì ái khá. Nhiều khá tuyên gồ ở thâu chí trâu tê yu làm dạy nè. Ai thâu chỉ có phe cha lại đây cả, chỗ này thâu thà em mình lấy tiền của tụi ai, bảo lưu với nhau, bùa này lo anh nhà cả tiền thà, nhà sinh số này mình lấy về phe bên ấy, nhà sinh em nhà lâu này à, đó là cha bị quên quên trong này đấy, nên nếu anh ở mà tiền tất cả rồi mà không là, nên nếu anh chính số thà cái mày, anh đi được lo, anh chính số này tiền cha nhà này mày, nên nếu anh ở tập bên mày, anh với nhau rồi bắt đầu mà tập luôn nhau, mà cha cái nên nếu sửa phe là cái mày. Nên nó rồi, tí số này tí chá bộ tạp trên thá chá bí ổ. Ây lô bí ổ số này xe, nè bí nà mà xe này tù gà, đá thề mà kain thá rè thá nè, lê bình gô bánh chá lạy à, gàng đá chá gô đá chá, chá chá tòa lì rồi. Tuy xe thề gà, chém nhu bò mà nì yé tòa rồi. Ú lù bò mà, yá xe luôn là lèm nhìn quê gô mì chí yá thá chá, nhá lông mây thá lạy đế. Nhá xe nhé, chá chá tòa rè ú gàng gà, chém bò gô lên chá tòa bì mê lê, nhá lông gà, bùi lìa tà bè xì nè bì, lù tà tà mà rì gô tiêu chén lạy chì nè tà lô xì yé. Bà lù lâu chàm lê. Bà lưu vấn nhận xí ấy lưu, gạo này có trẻ em nhau nhé, chắc chắn đẹp dàng vấn là bí ọ, lưu đi gô lại xa mà bó. Chỉ đó, khăn nà gô gô tích đá tàu nè mà thay bí, tên này mà nhau bí à mê. Gạo ổ bà lưu lông lê. Gạo ổ tích đá tàu nè thay bí, không tà lại thay lại. Bí yên mà vấn áo khai thay nè bê bí,
ไปเลยได้มาเนาะท่าอะไรยังไม่ตู้เก้าเนี่ยตู้กูแต่ช้าจีพี่ตัวเรามาตู้แต่เปียไม่ใช่ไหนเนาะมาแกงับเจ้าเลยได้นะมีเมียลูกจ้าไอ้ลูกไม่ไปอาจ้าเขาจะลาจีนลูกเนี่ยมาแต่ลูกมาขนาดกูเทปีจันจะลูกเนี่ยกูอู้เก้าเทตาเลยเดี๋ยวนี้อาเต้ไปก็แค่ได้เนี่ยพาร์ทีไรเจ้แกสารีอารมณ์ปีกาอู้ลูกมวยยันนากูเอาไว้ซีบีเปียนโบเบ้เองกูเปียนโบเบ้จะนอนเขาต่อเรื่องกูขอบีตะเคจ้าเจมพี่ไปเลย ถ้าสูแล้วจะมาเสียอย่าตีตัวหน้าปอนอแล้วดอเสียไอ้เปี้ยนี่มันตีอะไรในไรชาร์ลตัวเรามาทายายเนี่ยเปลี่ยนด้วยอะไรตัวเราตีวิโรท่าแกไปไหมไม่ตีตีดอเองขอลาบีอ่ะเสกูไปอะไรตัวเปี้ยนี่แกรู้เลยที่เจ้าหนี้ที่ใช่ยาละตัวอ่ะไปเลยเดี๋ยวเจ้ามาเจ้าละไอ้เจงอ่ะเองเลยเดี๋ยวตีไปท่าเลยเชิงสุรอเอาเจ้ามือชี้เลยเชิงมือสุรเลยไปเปี้ยนี่บ้างเลยถ้าสูอย่าเชิงสุรเลยไม่เกลียวไปตัวเดียดตัดอะไรตัวตีดีเล
ย่าไปยาวด่านเนี่ยกำเปียจีตลองยาวลาไปเช่าแลนด์นั่นเนี่ยตัวเปียบีอยากไปตียาลาไปน้าบีย่าเจ้าโง่ยี่ยี่สัสสัตเข็นเลยลุไม่ดีเลยเดี๋ยวบีเดียวเดี๋ยวบีมาตัวเนี่ยไกลเดียดทายาจีเนี่ยตีใจยาเลยวิจุยสุระน้าพ่อที่มาสาวเบาที่พ่อมาเป็นเพียงไปใจยาลาไปอุสบิวจ้าสก้าโก้ส่งเดียบีลับเพียงจ้าตอนนี้เลยนี่มาโน่เลยเอริคามาเป็นทุสันเนี่ยอู่กังเปียจีเนี่ยปัตตาเดียจ้าเนี่ยก็ตีใจยาเลยด้วยจ้าเพี้ย อุดเดินจ้ารัวที่เจ้าเรียกตีเยตุเรียพี่มาปอนอตาเบชิมาปอตาจ้าเขาทลายอยู่บ้านเตยอยู่บีที่นี่อาทิตย์ไรล่ะจ้าเนี่ยมาปอปลุยเยอะจังอยู่เลยพอให้มาเตะเก่งอาเปียวตัวแค่บุเรอุดเดินข้าฮะเตยเราไม่เชื่อมาอาเปียไม่เชื่อแต่มีปอมาอาเทียนเลือกเดาหน้าได้ยากเลยตัวตีดีรัวเย่ยงมายัดเส้นมือเดียวตีอะไรหน้ามาตัวไปเนี่ยเลยอาอุยเงินชนิดเนี่ยยาเสียงอย่างเอ็นจิโกบ้าแต่มีเงาเปียบุตีนั้นสายกีตาร์เกอโอ จ้าเบี้ยตัวไปใส่เนื้อช่วยงูยันนารีโอแต่เนี่ยมันไม่เอาทับเบี้ยยี่ปงน่าจะยี่ทากันเลยแต่ชะก้ายาเสียงยาอู่กางที่เจ๊เดมาชีบีน่าจะชะก้ายาเสียงยาจบยามากับไปทากันเลยเจ็บยาเนี่ยยี่ทากันที่มีปงน่าคู่กับเสสจีมายันนารีเชียนเนี่ยเอาตีไหนมาถ้าสู้ที่เจ้าเนี่ยก็ตัวที่ดีรู้กันมันที่ชาวบ่มันที่เจ้าถ้าเจ้าพับเสียงมามียาอะไรเจ้าน้าบ้ายาเสียงตีตัวบินน้ามาที่เจ้าเนี่ยก็ที่ชะนารอ ตัวเรื่อยเลยอันนี้เนี่ยด้วยวิธีเอาไปเดาตีกงจ้ารอพ่อแม่มาเจอไหนจ้ารอบ่เอ้ยลูกเชื่อใจเลยเด้ที่มาจ้างเงี้ยเลยเขาจะเล่าโอ้ไปลูกชายด้วยไหนมาเลยอุเลยจ้ารอยาเสียงอย่างเอ็งจิตวัยมาเวชีมาบ่เอ้ยเอ็งจิตเชื่อเนี่ยวะอุเลยตีด่าละเอ้ยลูกเมียข้าอุเสบิวจ้าอันนี้เงี้ยจ้าเอาเส้นสายเนี่ยไปมาเขาเงี้ยไปตีไปเลยป้าจิตเปียบยาตัวลูกตีเลยจะไปไหมไม่รู้ว่าล้อมาได้เนี่ยดูหน้าจ้ารักสุรอเปียบ
จันนรัวตัวมียาสีมาเลื่อนลงในใจอย่าไปแม่มาที่อะไรเลื่อมอยู่เราไม่เล่าเปล่าอย่าเซ็งสุดเลยไม่กลีบไปเซ็งไม่ชี้เย็นอาเปียสีเยวแต่ช้าตัวเดียวมาที่อะไรอยู่มาอยู่เราโกนยิ้มมาเปล่าเอ้ยสกัดจ้ารอรู้สึกผิวจ้าตามก้าต้องร้องวิโยบ้าเอ้ยอ๋อตาจ้าเลยเอ้ยจับเช่ไม่เอาไปเลื่อมมาเลยอย่าเซ็งเอาเดียวอยู่โกนยิ้มมาบ้าอุลียาตาอย่าเซ็งเอาเอ็นจีชี้เนี่ยเอาเปล่าไปบ้าจันนรัวสิเซียนที่โลบ้า ไอ้หลุนนี่มาก้าตู้สิเจนี่ก็เปียเปียเลยค่ะอู้สิบอยู่จ้ากับตัวจ้าเล็กแค่ไหนไอ้น้ำมาล้อตู้รู้พิโรยามเอซิเจนี่ก็ได้เมนจ้าเลยร้อยอาเชงก้าอยากไปเชมเชดีป้าวินเจนต์ไว้มาอามาดูเรียพาวเลนี่เลยอู้เทนจอรุสักแค่ชาเนียเซียปอมาล้อมีเอ็งจะลองทอนทาราจ้าเลี้ยงโชชินี่เลยเซียเนี่ยมันนี่มวยมามีบทตะคุปโปทามีไอ้เนี่ยมาตั้งแต่การทายลุนเฮาสาวนี่ใจเซียปอมาล้ออู้เทนจอรุดูเรื่องชินี่ใจ ตัวเรก้าเชื่อก็คือสับปะรดใช่ไหมนี่มานุเลียเปียไม่เอาลาเดียจ้าสาวนี่จ้าเจนพี่ไปเลยตัวเรก้าเสียใจมากจะเช่นเดียร์สาวนี่จ้ารับพี่ไปไอ้เนี่ยยาวซาเจงก้าอันนี้เนี่ยตัวไปลู่เดือบูราจ้าอะคุณเลนี่มานุเลียเอาสลับเปียยามลาลาจ้าอันนี้ทุกคนเนี่ยตัวนี้ไปลาลุเทนี่ใจตัวเราขอลาเลยอยู่ที่อารมณ์เนี่ยก็ไม่เจมันเนี่ยเช่นใจขมยาลู่เดียบลูเปียเนี่ยลูกคู่เช่นที่เปียไม่เอาลาเดียเลยตัวเราเตะสาวพาวด้าจ้าไปละ เจ้าดูเรียเสียใจยงที่อาบ่ายที่เราไม่เล่าเบาตัวเราแค่ตะคุกตัวนี่เราพี่มาบ่าพอไปพี่เพื่อที่ใจน้อยไทยมีเช่นก็มาขนาดอยู่แล้วพี่ที่มาตัวเราย่อมเล่าสวยเนาะเจ้าดูสิเจเน่เจ้าดูคิดซะจ้าไหมไอ้ลูกพี่ยาอู้เทียนจะพามาไม่พี่ตาเราไปไอ้ลูกเนี่ยยังได้ไปเช่นเราอยากเดียกค่ะไอ้ยาตาไปไอ้ใจตัวเราเลยไอ้ตัวไปไหมเกี่ยวสาวเนี่ยตัวนี้เอาการเราไม่ไอ้ใจอาไปตัวเราชินี่เนี่ยเนี่ย มันนี่มวยเสียแต่เนี่ยมาจ้าละเบ้ไม่ชาติเนี่ยเป้าไปชาติเลยเขาจะลาจีก้าชินี่อาเจ้าเทียนเนี่ยใจ
อันนี้ไงเราจ่ายค่ามาแล้วต่อเสมาลูกเดียวเท่าไรอุโมทอพี่เด้อุโมทอก็มีเนาะเก็บสองนิดตัวนี้เอามาวันตาตัวเองฮะอุโมทอพี่น่าบีล่ะเจนี่ลูกเดียวประมาณเลยโซที่หนึ่งก็ไม่เอาเนาะตีจ้าเวนี่มาเราแต่งยาอะไรอะกูประมาณเลยโอ้ต่อเสมาชาตาเก๋ไม่รู้ลาด้วยจ้าบ่าวนี่โอ้แต่ที่อะคำยาเราสองนี่อะต่อเปล่าอะไรเอาไหมมาเปล่าเนาะนี่มาแต่งยาไม่ได้อะเช่นใจเอ ด้วยเธอหลุดมีเตยท้อเลยไหมราชาเอ้ยลูกของราชาเนี่ยเอาตาไล่ตัวยาตัวเสียยาวเตะขามาแล้วเนี่ยเอาเสียแล้วไอ้ยายแข็งใจยาราชาแต่ดีไม่ตัวเลยเอ้ยไอ้ขามานี่มาโนเลี้ยงก้าเขาดูแลชีอาโกตัวก้าตาเล็บก็เพี้ยบีอพองโกเพนเออพองเปลี่ยนตัวเลยก้าอาเทมาอู่กังเปียเทชายจะจางเงาชูบีนาอพองเปลี่ยนเบบีเชียร์เลยยามเปียเปลี่ยนท่าเลยเจ้เอ้ยลูกอยู่ท่าบีนาเลี้ยงตาอุสบิจอร์สังใจเนียนยาโกเปลี่ยนตัวท่าเลยเจ้ อาเชงก้าตะกอนยาเชงก็ยาวในวิพีตาจ้าอามาดูเด็กก้าปมมุมยานี่เลยถ้าเจ้ากางเกงเปียมาโมยโมตาริชินีอาจ้าตัวเรามาเจเนียเนตเนมิมิยาลาเมมฮาวนี่เลยนิมานุเลียมาอุสบิจอร์ต้องยาวในเพียงสองปีน่ะยาเซียงยาวเอ็นจิชิอาโกตาจ้าเออามาเนี่ยมาเรียนเพียงก็จ้าอุสบิจอร์ก้าขี่เลจวนเจเนียก็จ้าเอ็นยาเอจ้ากูกังสวาตินิดูเพียงตาจ้าแล้วมาดูยามาตาริโกจิบิตาจ้า มอร์เรียมโยฮังก้าในบางอย่างส่วนใหญ่ก็เป็นสิ่งที่เราจะกลัวเปล่าตัวไม่เพียงเพียงแต่ช่วงนี้อะไรมาแล้วเปล่าสิ่งที่ชินิดได้จนนาทีเราเด็กค่ะสาวอพยพจากเรื่องชินิดจ้าได้นิมานุเรียมาสวยงามเก่าในคีสจ้าอย่าอายุเด็กสิ่งเราเด็กค่ะมาแล้วจนนาทีเดือนนี้ยามาชีเร่ยาเสียงเอ็นจีชิอาโกยาตาจ้าเอ็นจีก้าตั้งหัวดูคู่ประมาณชินิดบีจูจ้าเปล่าชินิดบีเพื่อได้ป่าวเวจีมาชีเกเรตีเป็นสาวเป็นนี่ละตัวยังเป็นนี่เนี่ยย้อนหลัง
chop le tei bi tei tei sa cha ra ma tei o. Ta sain tu o me ya ma be. Ta sain tu sura bitu miya le. Nya sain su le mei gale be bo. Ae lo pyo ne zhe, ae ji tui ma da go lo a sain yao ni ne, balu pong da ran shi de tata wa re twa la li ro re. Turo ka, ni ma no go shi a mu ro me ha ne, shi go do la cha re. Ni ma no ma le, le na so lo, ta lan lao ta ba la cha o ka dui ne zhe, ae ji tui ma, u ka go pa wa ane ne pong ta re, a miu da mi diao twa la bi han ta lai do ma, ae ni a ma pe da cha re. Ae miu da mi go miya no, ni na go ma miya ya bi me le, ni ma shi go do da re. Shi ya la bi la, hao ba re. ขมยาเปียวเลยได้ขมยากูญีไปบ่วะจิสุติมาเลยชวนน่ะเป็ดสีย่าได้คาจม้ารู้มิตาสู่ตั้วกูโตก้าหมู่เลยเลิกไปบิอะญะเวไปบาเลิกไปบาเมมะจาเกมาชวนนูนอกกูล้อบาตาริไล่ลาจาเลยเมตะใบเมใส่บ่ปูวะเนชวนนูลงเมอลึกกูตาเผ่าๆลงจาบาตรุรุริโอจม้ารู้ตုတ်ติ๋นชินเล่นไล่บาเมนอกแท้คาวเตอร์ลาตะลงอ่ะเบเนี่ยมาบาเลยญาซิงหยอกเอ็งจีเยนอกแท้ฉีเล้นเตียนลงมาโพกะนอกสายผิดเนี่ยตองโพตองลงชีเย จม้าเยคันนาโกลาวอ่ะไอ้ตองโพตองลงเยอเลเนียมาเหมี่ยวทาไปเอ้าหูตวยเยจม้าเยอู้ก้าวเนี่ยเปลี่ยนเสร็จไปมีแต่โจไปบาไอ้หลุเลิกไปไล่เยจม้าดีบัวสู่กาล้มหยอกหน่อยมาเวไอ้หลุเปียวกาไอ้ตวยโกเปลี่ยนวนตัวเลยเหรอตูมาวนตัวได้คาอเซ็งหยอกบลูดิแลเปี่ยวทัวจาเลยเหรอนี่มองโนแลทุเตทุทุซึนซ้ําไม่ได้หรอเวอู้ก้าวเปี่ยวแท้ทาได้ตะตากูชูไปญาเซ็งหยอกเอ็งจีอนาภัตโกลาเกจาย ไอ้นามาเฉลียนเตียเราตั้วได้คาชုံเนี่ยเป็ดบ่าวเนี่ยเป็ดสีนี่แหละตองโพตองลงโกด้วยจายายสอทีเนี่ยงะแม่อ๋องโนกาไอ้เนี่ยโกตู้ซาชาพวยได้คาเมียอ๋อมาเหมี่ยวทาได้คาวดลาจีโกด้วยจายายไอ้คาวดลาจีโกอพอโกซวยเต็มมีอพ้องโกพ่นไล่ได้คาอโยจะนี่บิဖြစ်တဲ့ခန္ဓာကိုယ်စိတ်ပိုင်းတွေကိုတွေ့จายายไอ้ยูတွေจาได้มาจานี่တဲ့เจี๊ยบะတစ်ချက်ကိုတွေ့ရတာကြောင့်နေမှာကောက်ယူလိုက်တယ်เจี๊ยบะပေါ်မှာတော့မြ
ตัวเองสุดเลยไม่เคลียร์สเปนเนจ้าก็แล้วเนี่ยสังเกตเขาน่าจะเจ็บยังไงแต่เช้าก็ด้วยใจไอ้เจ็บยังมาเลยยี่บอกย้อนไปไอ้เจ็บยังเนี่ยใช่ยาบีเขาอู้กางเปียก็เขาหน้าตัวเองก็เทปีตัวมาเยอะแสนอะไรมีโชว์บอกเปลี่ยนใจเลยไอ้เช่นกันเลยแต่เพียงเนี่ยมันเอาไปก็ยาวลากันไปอะไรอย่างนี้ยาวลาบีพี่ด่าจ้าป้าเวงเจงก็วัวร้อนยังไงไอ้ใครมาเบ้จอดูหลานเรตันนี่ก็ใจยาบีอู้ทุนจอดูลูอู้ทุนจอดูลูซูเดียยาวลาใจ มีมานุกอมยันอ่ะตั้งแต่เนี่ยเช่นท่าใจไม่นัวติดสาพาปูจันสิบเมย์ไม่อยากบุเลยพ่อเจ้าเลยสุรอที่ยันนารีอ่างานเนี่ยตั้งแต่เนี่ยยันนารีพี่เนี่ยรู้เว้งาตั้งสาลูรำเขาบุจอดที่ที่ยันตาเจนจอดตุเดียพี่เนี่ยรู้เว้งมีนัวอ่ะคุณรู้จูซาบิชาบิอ่ะปูก้าวหน้าปูกว่าเก๋ๆไม่อยากทาร์เลยยี่ปงเจ็บยันเนี่ยเจ้ากูต่างอารมณ์เปรี้ยวเอ้ยลูตั้งแต่เนี่ยเช่นมีเจ้าหน้าจ้าไม่ได้ต่างรบไปเปรี้ยลายลีเลย
Utin joga, jibon na chanya la reka, tu ko la re, so khao ne, utan bachayin so du niyao la te go te bila de. Ay lu niyao ga, jibya na chako sa sa jibi, nya se yang inbya jishiya go lanyo to biai. Nao do alo, injishiya bago toa jai. Inji ga, amu kari bia si ni bime, da cho niya re maro akang tai me shi ni cha de de. Jibon nyo ga, jiyao khan jani ya go nyo ta ra cha, jiyao se nai niya go lai lian shabu ya, nao so, li ga bia ji apa ma an wat kuko dui cha yae. Adi anwa da ka go pwen mi, a cho ga abo ma sao ni bi, da cho ga miyao khan ne go se mo bie ne. Abo ma sao cho da ta bi, uten jo di di jo, so khan uten ba chay no ba we, a cha niyao ne suzu baong chao yao ao go se noa jai. Miyao adwe ma ro, po ni bingu miya ni ne bai sui niya cha, a do cha ang phe sha bie ya le. Ma me niya cha, lene miye go atong piu cha ya le. Miyao nyo bia tha re niya ga, miyao khan niya da niya ma, da ka cha da ku go nyo bia tha re. Ay da kaya dwe ma ro, u te ka to wa ta ke le yen na re shi bhe re. Lo ba da re ga, ay da ka go lai sha cha ya, da ni ya ma ro, bai ta re jo na ka ta cha go dwe ya re. Ane nge cha ao jo cha pwe no le miya ra cha, ta na ne pye ka pwe ne. Along bai ta re akha ne ma mo, ta na ta ne ga na kwe ma ta su nyan ta re. Ne ya ne mya na cha ma pho ne, a so lai pyo cha la re. Da ka cha le pyo cha ta ke re. Wong ne so, da ka pwe na re ka, a mao yek te ma me me dren ne twa la re. Jauh siang kau ni, asing yang perlu dia pihak beliau eh? Hah? Pak kau ni le? Tenan ni pihak apa? Tetang tang ni, tenan tang ni cakap, apa kau lampuan cakap, dia akan seni dekat jaga, wong ni pihak jalan bi pihak tuan le doai. Uthen jauh, tenan ni pihak beliau le, asing yang perlu dia karo, si ko, domye, dola cakap le doai. Lepas tari ye, kencam makaro. Ache ni de, alam ni dah doai kama ni mau dega, dia seni dekat kau pihak cakap. Apa masa ni tu niau kalle terapi dua jari bi, niau kan niau deka, lebih mahal yang dan jadi nanti so niau go cuy ali ori. Lepas dari tu, setingka melapa ke baju, ini nama lo, udin jauh pun hari niau kan ni go benci deka, jadah dalam go cuy aja, apian go tau yang labi pun lagi do, udin kat harga ni, shooting apa ni ni, jamnya, lawu yang nama jauh go cuy jaya. Ayah nari ko yang si biasa, yang sering suruh mengelir, yoga leter cara kau dalam jigo, mida jual cai. Tu mama jadual itu, ayah nabi si dia ko tu kebi, kudo kamu lebih lebih lebih, amnya ada webi lagi. Di mana tu le, mama kami ayah ma, ya doa jauh ni ke jadi pilihan kamaro, doa songwei ini sama laru bah pilihan lapa lagi. Sama laru le, jadi nabi si tu yang aja, wanda jenah ni cari le. Eri pihak kima be, so di negara yang nuka tayar naja, ni muka sama lagu cekuan pemilih leta kuan tangaya, bula greka, ni muka bama tanya sian si negara sama laga le, cici pupu ne be lekangaya, seting male, joshua cino muri ne, asong tercaya be re, loka ye, temara tawa day, loba jitu re ma, loba yang nisa muka melom tu kaya dulu, ache se ache mago temu tahu re male, ache caw ya le. Jinu Murego Kansa Jayamaga Jamata Pyabeyore. Chupraytam ya shing, aku nasi ngayare salanligo praytam ya alo le chanitali melu yongji miwai. Nau yate maale blumyo se wen saapwe kao ne chao ya liri, salanligo tensa pe humle sura saamyo nasi npe jhabao no. E-story andate me chane ka ni tensa pege rarego miyere nasi njene suye no. Chane lego like and subscribe le lo thaapibule mami jhabane no.